ချင်းနေအားလျော်စွာနေရာဒေသတို့ကာရကစိတ်ကိုချေလှယ်တဲ့သဘောဝါဒီအဲ့ဒါဒီအားလျော်စွာဘယ်လောက်ဖြစ်သွားလဲဆိုရင်89မျိုးအဲ့လိုရှင်းဆက်9မျိုးဖြစ်သွားပုံလေးကိုလည်းပဲပြောခဲ့ပြီးပြီဒီတော့ဒီစိတ်ရှင်းဆက်9မျိုးကိုဖြစ်ပေါ်စေတတ်တဲ့အရာတွေစိတ်ကိုတည်ခြင်းဆိုတဲ့သဘောတစ်ခုတည်းရနေရှင်းဆက်9မျိုးအထိဖြစ်သွားအောင်ဖွဲ့ကြားလိုက်တဲ့သဘောတရားတွေက ဘာသဘောတွေလဲဆိုတာအဲ့ဒါသိဖို့လိုလာတယ်စိတ်ကိုတည်ခြင်းဆိုတဲ့တမျိုးတည်းရနေရှင်းဆက်9မျိုးဖြစ်အောင်ဖွဲ့ကြားလိုက်တဲ့သဘောတွေကိုစေတသိက်လို့ခေါ်ပါတယ်စိတ်ကိုမှီပြီးတော့စိတ်ကိုပုံစံမျိုးမျိုးပြောင်းအောင်ဖွဲ့ကြားလိုက်တဲ့သဘာဝရှိလို့သူတို့ဘာလို့ခေါ်လဲဆိုရင်စေတသိက်ကပါဠိလိုစေတသိက်ကမြန်မာလိုစေတသိက်လို့ခေါ်တယ် အဲ့ဒါကိုပဲမြန်မာပြည့်နေရာဖြင့်ပါဠိကိုဖြတ်ပြီးတော့မြန်မာဟောတာနေရာဖြင့်စေတသိက်ဆိုပြီးခေါ်တာစေတသိက်ကစေတစိတ်မှာဤကမှီပြီးတော့ဖြစ်တာစိတ်ကိုမှီပြီးဖြစ်ပြီးတော့စိတ်ကိုချဲ့လေတယ်စိတ်ထဲမှာမိမိတို့ကြားဘူးနေတာရှိပါတယ်ကုသိုလ်စိတ်တို့အကုသိုလ်စိတ်တို့ဝိဘက်စိတ်တို့ကရိယာစိတ်တို့ကိုယ့်ရဲ့တဏ္ဍာမှာလည်းကုသိုလ်စိတ်ဆိုတာဖြစ်တယ်လို့ပြောကြ အကုသိုလ်စိတ်ဖြစ်တယ်လို့လည်းပြောကြတယ်အကုသိုလ်စိတ်ဖြစ်တယ်လို့လည်းပြောကြတယ်တကယ်တော့အဲ့ဒီလိုကုသိုလ်စိတ်အကုသိုလ်စိတ်ဖြစ်တာဒီစေတသိက်ဆိုတဲ့တရားတွေကပြုလုပ်တာစေတသိက်ဆိုတဲ့တရားတွေကစိတ်ကိုပြုပြင်ဖန်တီးလိုက်တဲ့အတွက်စိတ်ဟာတမျိုးတည်းဖြစ်ပေမဲ့ကုသိုလ်အကုသိုလ်ဆိုပြီးတော့အဲ့ဒီလိုအမြည်တွေကွဲပြားသွားတယ်ကုသိုလ်စိတ်27မျိုးအကုသိုလ်စိတ်7မျိုးဆိုတာဒါ
တ်ပါမိမိတို့ရဲ့မူရင်းစိတ်ဟာဖြူစင်တဲ့သဘာဝရှိတယ်ရေအေးလေးလိုပဲကြည်လင်စွာစီးဆင်းနေတဲ့ရေလိုပဲဖြူစင်တဲ့သဘာဝရှိတယ်အဲ့ဒီဖြူစင်တဲ့သဘာဝလေးကိုပုံစံမျိုးမျိုးပြောင်းအောင်အကောင်းဖြစ်လိုက်အဆိုးဖြစ်လိုက်ကြည်လင်တာကိုကြည်လင်တဲ့အတိုင်းဖြစ်အောင်ကြည်လင်တာကိုနောက်ကြည့်ရှုပ်ထွေးပြီးတော့အဲ့လိုဖြစ်သွားအောင်ဘာရီယာပြုလုပ်လဲစေတသိက်တရားပြုလုပ်အဲ့ဒီစေတသိက်တွေကြောင့်ပဲစိတ်တွေဟာဘာဖြစ်သွားလဲဆိုရင်ကုသိုလ်စိတ်အကုသိုလ်စိတ်ဆိုပြီးတော့ဖြစ်သွားတယ်ကုသိုလ်စိတ်က21မျိုးခြေလဲတာကစေတသိက်ကခြေလဲလိုက်တာပဲဒါပေမဲ့တီးနေရာဘုံအားလျော်စွာကာမဘုံမှာဖြစ်တဲ့စိတ်ကြတော့ကာမကုသိုလ်ဖြစ်သွားတယ်။ရုပ်ပိုင်းဆိုင်ရာတွေကိုလိုလားတောင်းတနှစ်သက်နေတဲ့ကာမဘုံမှာဖြစ်တဲ့စိတ်ကိုကာမကုသိုလ်ကာမစိတ်ပေါ့။နောက်တစ်ခါရုပ်ပိုင်းဆိုင်ရာတွေကိုနှစ်သက်မှုလည်းမရှိမကျေနပ်မှုလည်းမဖြစ်တဲ့အဲဒါလိုယုံနာနှစ်ပါးရှိပေမဲ့အဲဒါလိုနှစ်သက်မှုလည်းမရှိမကျေနပ်မှုလည်းမရှိတဲ့ဘုံကိုရူပဟုတ်အဲ့ဒီဘုံမှာဖြစ်တဲ့စိတ်ကြတော့ရူပစိတ်နောက်တခါရုပ်တဘာဝတွေမရှိဘဲနဲ့နံသဘောတရားတွေပဲရှိပြီးအဲ့ဒီမှာဖြစ်တဲ့စိတ်ကိုတော့အရူပစိတ်ဆိုပြီးဟိုတုန်းကဘုံအနေနဲ့ပြောခဲ့ကုသိုလ်ဟာလည်းပဲအခုစေတသိက်ဆိုတဲ့တရားတွေကနေပြီးတော့အကောင်းဖြစ်အောင်ဖန်တီးရဲ့ကုသိုလ်အဲ့ဒီကုသိုလ်ဟာခုနပြောခဲ့တဲ့ဘုံအနေနဲ့ပြန်ခွဲတော့ကာမဘုံမှာဖြစ်တဲ့ကုသိုလ်ကာမကုသိုလ်ရူပဘုံမှာဖြစ်တဲ့ကုသိုလ်ရူပကုသိုလ်ဆိုပြီးတော့အဲ့လိုသွားတယ်
အဲ့ဒီဟာတိတ်ပြီးတော့ဆိုလိုရင်းမဟုတ်ပါဘူးမိမိတို့သိရမှာကဒီလိုကုသိုလ်စိတ်လို့ဖြစ်အောင်ဘယ်သဘောတရားတွေဟာဖန်တီးတာလဲအကုသိုလ်စိတ်လို့ဖြစ်အောင်ဘယ်သဘောတရားတွေဟာဖန်တီးတာလဲဆိုတာအဲ့ဒါသိဖို့သိဖို့ရေးကြည့်ပါတယ်အဲ့ဒါကသိဖို့ကုသိုလ်နဲ့အကုသိုလ်မှာအဖြစ်များတာကအကုသိုလ်ကအဖြစ်များတယ်။သို့တော်လည်းပဲစိတ်အနေနဲ့ကြည့်ရင်ကုသိုလ်နဲ့အကုသိုလ်ဘယ်သူကများလဲ။ကုသိုလ်ကများတယ်။မိမိတို့တဏ္ဍာမှာဖြစ်ဖို့ကြတော့အကုသိုလ်ကများတယ်။အရေအတွက်နေရာဖြစ်တော့ကုသိုလ်ကများတယ်။ဒုနည်းတူသွားပဲ။ကုသိုလ်ကများတဲ့အတွက်ကုသိုလ်ဖြစ်ဖို့ဖန်တီးရတဲ့စေတသိက်တွေကလည်းပဲများကြ။အကုသိုလ်ဖြစ်ဖို့ဖန်တီးရတဲ့စေတသိက်တွေကနည်းကြ။ဒီတော့အကုသိုလ်အနည်းကိုယဉ်ကြည့်မယ်ဆိုရင်အကုသိုလ်စေတသိက်ဟာအကုသိုလ်စိတ်ရယ်လို့ဖြစ်ပေါ်လာအောင်ဖန်တီးတဲ့အကုသိုလ်စေတသိက်ဟာ14မျိုးရှိနေတာကိုတွေ့ရသဘောတရားဖြင့်14မျိုးရှိနေတာကိုတွေ့ရအဲ့ဒီ14မျိုးကဘာတွေလဲဆိုတော့အရေးကြီးတဲ့သဘောတရားအနေစပြီးပြထားတာတွေ့တယ်မောဟဆိုတဲ့စကားလုံးကစပြတယ်မောဟအဟိရိကအနုတ္တဗပါဠိလိုလေးအရင်ဆုံးနည်းနည်းမှတ်မှာဖြစ်မယ်မောဟဟိရိကအနုတ္တဗဥဒိသဒီစကလုံးနဲ့လေးလုံးတွဲလေးတစ်ခုတွေ့ရမောဟဆိုတာကအမှန်ကိုမသိမှုပေါ့မိုက်မဲတွေ့ဝေမှုလို့လည်းခေါ်တယ်မိုက်မဲတွေ့ဝေမှုထုံထိုင်းဖြင်းအာနာမှုဆိုလည်းရအဲ့ဒီသဘောတရားမိမိတို့စိတ်မှာဥပေါင်းလာပြီဆိုရင်အဲ့ဒီစိတ်ဟာဗာစိတ်ဖြစ်လာတော့မလဲအကုသိုလ်စိတ်မောဟဆိုတာကမိုက်မဲတွေဝေမှုမဆုံးဖြတ်နိုင်ဘူးဘာလဲမသိဘူးဆိုပြီးတော့အဲ့လိုမဆုံးဖြတ်နိုင်တဲ့သဘောတရားဒါမိုက်မဲတယ်ခေါ်တာပေါ့မိုက်မဲတွေဝေမှုဒီသဘောပဲထပ်ပြီးချက်မယ်ဆိုထုံထိုင်းဖြင်းအာနာတယ်ဆိုတဲ့အခြေအနေအဲ့ဒါဘာသဘောတရားလဲမောဟမောဟဆိုတဲ့သဘောတရားစိတ်မှာအဲ့ဒီသဘောကြီးရောက်လာပြီဆိုရင်အဲ့ဒီစိတ်ဟာဗာစိတ်ဖြစ်အကုသိုလ်စိတ်အဟိရိကဆိုတာကမရှက်တာမရှက်ဘူးဆိုတာကဒါလှုပ်လိုက်လို့ရှိရင်ဒီလိုအပြစ်မျိုးဖြစ်တယ်သိရဲ့သိရဲ့သားနဲ့လှုပ်ရဲတာနော်မိမိကိုယ်ကိုမိမိမရှက်တာကိုယ်ဘာသာကိုသိတယ်မကောင်းတာလှုပ်ရင်မကောင်းတာလှုပ်တာကိုမကောင်းမှန်သိရတာနဲ့လှုပ်ရတာဘာသဘောတရားလဲအာဟိရိကအချက်မရှိဘူးလို့ခေါ်တယ်အဲ့လိုအချက်မရှိတဲ့သဘောတရားဟာစိတ်ထဲဝင်ရောက်လာရင်အဲ့ဒီစိတ်ကိုဘာစိတ်လို့ခေါ်လဲအကုသိုလ်စိတ်သဘောတရားနှစ်ခုတွေ့သွားပြီအကုသိုလ်စိတ်ဆိုတာလကားတတက်ဖြစ်လာတာမဟုတ်ဘူးစိတ်ကတော့သိတယ်ဆိုတဲ့သဘာဝလေးပဲရှိတယ်အဲ့ဒီစိတ်ကိုမကောင်းတဲ့စိတ်ဖြစ်ဖို့အရေးဒီသဘောတွေပါဝင်ပေးရတယ်တဲ့ဒီသဘောတွေမရှိရင်အဲ့ဒီစိတ်ဟာအကုသိုလ်စိတ်ဆိုတဲ့မကောင်းတဲ့စိတ်မဟုတ်ပါဘူးထုံတိုင်းဖြင်းအားနာတယ်ဆိုတဲ့ပိုက်မဲတွေ့ဝေပြီးတော့အတိလိမ္မာဉာဏ်ပညာမရှိမှုဟာစိတ်ထဲဝင်ရောက်လာရင်ဒါအကုသိုလ်စိတ်လို့ခေါ်မယ်နောက်တစ်ခါမကောင်းမှုဒုစရိုက်တွေမကောင်းတာတွေကိုမကောင်းမှန်းသိရတာနဲ့လူများမသိဘဲနဲ့ကိုယ့်ဘာသာကိုသိတယ်အဲ့တော့ကိုမရှက်တာကိုအဟိရိကမရှိတဲ့သဘောတရားဝင်လာပြီဆိုရင်ဗာစိတ်ဖြစ်မလဲအကုသိုလ်စိတ်အနုတ္တဘဆိုတာကဩတ္တဘကထိတ်လန့်တာကြောက်ရွံ့တာမကြောက်ဘူးဖြစ်ချင်ရာဖြစ်ဆိုတဲ့အဲ့ဒါလို့သူတစ်ပါးကိုပဝန်းကျင်ကိုဂယုမစိုက်တဲ့မကြောက်မလန့်တဲ့သဘောတရားမျိုးစိတ်ထဲဝင်ရောက်လာရင်လည်းပဲအဲ့ဒါဗာစိတ်ဖြစ်မလဲအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကိုအဲ့ဒီလိုသဘောတရားကိုပါဠိလိုပြောတော့အနုတ္တဘဒီတော့မောဟကမိုက်မဲတွေ့ဝေတာအဟိရိကကမရှက်တာအနုတ္တဘကမကြောက်တာဥဒိသကြတော့ပြန်လွင်တာပြန်လွင်တယ်ဆိုတာစိတ်တွေဟိုပြေးဒီလွားဟိုရောက်ဒီရောက်အဲ့ဒါလို့စိတ်ဟာမတည်ငြိမ်ဘူးမတည်ငြိမ်တဲ့စိတ်မအေးချမ်းတဲ့စိတ်ဟာလည်းပဲအမှန်ကိုမမြင်နိုင်တဲ့အတွက်ကြောင့်ဘာစိတ်ဖြစ်သွားလဲအကုသိုလ်စိတ်ဆိုပြီးတော့အခုအကုသိုလ်ရဲ့သဘောတရားမိမိတို့စိတ်မှာအဲ့ဒီသဘောတရားတွေတစ်ခုခုရှိနေရင်ဘာဖြစ်နေတာလဲအကုသို့ဖြစ်အကုန်လုံးရှိမှမဟုတ်ပါဘူးတဲ့တခုခုရှိရင်အကုသို့ဖြစ်တယ်
ဒီတော့မကောင်းမှုဖြစ်တယ်ဆိုတော့သဘောတရားဟာ16မျိုးကအခု4မျိုးတွေ့သွားပြီ။နောက်ထပ်4မျိုးကအဲဒီ4မျိုးကလည်းတွေ့ထွက်တယ်။ဒါကအကုသိုလ်တိုင်းမှာပါတယ်။အကုသိုလ်စိတ်ရယ်လို့ဖြစ်တိုင်းမှာဒီ4မျိုးဟာပါပြီးသားပဲ။ပါလိမ့်လေ။မောဟအာဟိရိကအနုတ္တဘဥဒေသပါဠိလိုနားမလဲမြန်မာလိုကမိုက်မဲတွေ့ဝေတာမချက်တာမကြောက်တာစိတ်တွေပြန့်လွင့်နေတာ။ အဲ့ဒီသဘောဟာအကုသိုလ်စိတ်တိုင်းမှာပါပါတယ်။ကဲနောက်တစ်ခါကျတော့ဘယ်လိုသဘောတရားတွေဖြစ်လာရင်အကုသိုလ်စိတ်ဖြစ်တယ်လဲဆိုတော့ဒေါသ။ဒေါသကျတော့တင်းမာခက်ထန်တာ။ပြစ်မာတာလို့လည်းသုံးတယ်။ဒါပေမဲ့သဘောပေါအောင်ဆိုရင်တင်းမာခက်ထန်လား။တင်းမာတယ်ပဲဆိုကြပါစို့။ စိတ်ကတင်းမာတက်လာရင်မျက်နာတွေလည်းပြက်ပြီးတော့အဲ့ဒါဒေါသငကိုပြော့ပြောင်းနူးညံ့နေတဲ့စိတ်ကြီးလင်အေးချမ်းနေတဲ့စိတ်လေးဟာတင်းမာမှုသဘောတရားဖြစ်လာရင်ဒေါသနောက်တစ်ခါအိဒါဆိုတဲ့မျိုးစုမှုလို့ခေါ်ပါတယ်မျိုးစုတဲ့စကားကသူများကိုသူများကိုထက်တာနေတာကိုမကြိုက်တာအိဒါလို့ခေါ်တယ် ကိုယ်ထဲအခြေအနေတစ်ခုခုမှာသာနေတယ်ဆိုရင်မကြိုက်တာမျိုးစုမှုလို့သုံးတယ်။နောက်မြေစရိယဆိုတာကဝန်တိုမှုဝန်တိုတယ်ဆိုတာကကိုယ်ပိုင်ဆိုင်ထားတဲ့အရာတွေကိုမပြခြင်းမပြောခြင်းမသိစေခြင်းမရသွားစေခြင်းတာ။ကိုယ်စီမှာရှိနေတဲ့အရာတွေပေါ့လေ။ ဒီဇီယုတ်သာတော်၎င်းတပ္ပညာတော်၎င်းယာရုအာနာတော်၎င်းအခြေအနေရရက်ကိုသူတော်ဘာကိုမသိစေခြင်းမမြင်စေခြင်းမရစေခြင်းတာဝန်တုံမှုနောက်ဂုတ်ဂုတ်္စဆိုတဲ့ဟာပူပန်မှုပေါ့ဒါဂုတ်ဂုတ်္စလို့ဖတ်တယ်ရှေးဟာကကြီးတချောင်းဝင်ကတ္တကုတ်ဒီကကြီးတချောင်းဝင်စတ္တကုတ်ဂုတ်္စအဲ့ဒါကြတော့ပူပန်တာပေါ့ ဥပ္ပန္နေစရာကိုမဟုတ်တာလောက်ခဲ့ပြီးတော့စိတ်ထဲမှာအူးနေရတာအဲ့ဒါကိုကုတ်ကုတ်္စနောက်ထပ်ဝိပရိဒါဒဆိုတဲ့စကားလုံးနဲ့လည်းသုံးတယ်စိတ်နှလုံးမှာမချမ်းသာဖြစ်တာနောင်တရရတယ်ဆိုတဲ့သဘောဒီတော့ဒီသဘောတရားတွေစိတ်ကိုရောက်လာရင်လည်းပဲအဲ့ဒီစိတ်ဟာဘာစိတ်ဖြစ်လဲအာကုသိုလ်စိတ်အာကုသိုလ်ဖြစ်ဖို့ရေးဟာခုနပြောတဲ့သဘောတရား၄မျိုးတည်းကဓမျိုးမျိုးဖြစ်လဲပဲအာကုသိ
အတိညာတုံးပြီဆိုတာနဲ့တပြိုင်နဲ့မရှက်တော့ဘူးမကြောက်တော့ဘူးစိတ်တွေကမတည်ငြိမ်တော့ဘူးအခုတို့စိတ်တိုင်းမှာသူကပါတယ်မကောင်းတဲ့စိတ်ရဲ့လို့ဖြစ်လာတိုင်းအဲ့ဒီလေးမျိုးပါပြီးသားတဲ့နောက်တစ်ခါကျတော့ဒီလိုသဘောတရားတွေဟာလည်းပဲစိတ်ကိုဝင်ရောက်လာခဲ့ရင်အခုတို့ဖြစ်ပါတယ်မကောင်းတဲ့စိတ်ဖြစ်ပါတယ်ဘာတွေလဲဆိုတော့တင်းမာမှုတွေမြူစုစောင်းမြောင်းမှုတွေဝန်တော်နှမျောမှုတွ
ောင်းမြောင်းလို့သုံးပါတယ်ဝန်တို့တာနောက်တစ်မျိုးပြောရင်နှမျောတာဥပံနောင်ဓာတ်တွေရတာတွေဒီလိုပါပဲသဘောတရားဗမာစကားလုံးနည်းနည်းလေးပြောင်းသုံးပါလို့ဒါဒီသဘောနားမလဲရင်ဒီဘက်အဓိပ္ပာယ်နဲ့နားမလဲဟိုဘက်အဓိပ္ပာယ်နဲ့မှတ်ပေါ့အဲ့ဒါမျိုးစိတ်ထဲမှာဝင်ရောက်လာရင်အဲ့မှာအဲ့လိုသဘောတရားမျိုးလေးရှိနေရင်ဗာစိတ်ခေါ်လဲအကုသိုလ်စိတ်ဒီမျိုးရှစ်မျိုးရှိသွားပြီ။မောဟဟိရိကနှုတ်တပဥဒ္ဒိသဒေါသဣဒ္ဓမစ္စရိယကုတ်ကုသနောက်တစ်ခါလောဘတို့မာနတို့ဒိဋ္ဌိတို့ဆိုတာလဲကြားဘူးပြီးသားပါဒါကစိတ်တွေခက်ထန်တဲ့အုပ်စုကဒီ၄မျိုးထွက်တယ်။ဒေါသဣဒ္ဓမစ္စရိယကုတ်ကုသ။နောက်ပါရှိသေးလဲဆိုတော့လောဘလိုချင်မှုတတ်မှတ်မှုသာယာမှုနှိမ့်သက်မှုခြေနှက်မှုခြေနှက်တဲ့ဆိုတာပီတိဆိုတဲ့နှိမ့်သက်တဲ့သဘောနဲ့တော့မတူဘူးသူက။သူကကတ်တယ်ဟိုကောင်ကမကတ်ဘူး။ခရီးတော့လောဘဆိုတာလိုချင်မှုဆိုရင်အဲ့ဒီထဲပူပေါ်လင်းအောင်ကန့်ညှိမှုပေါ့
ဒီဟာဒီပေါ်မှာသွားကတ်နေပြီညှိတွဲနေပြီဆိုရင်ဒါလောဘပဲလိုချင်မှုလို့လည်းသုံးမယ်လောဘဒိဋ္ဌိအမြင်မှားပေါ့အမြင်မှားမှုတကယ်သဘောအဖြစ်အမှန်မဟုတ်တာကိုအမှန်လို့မြင်ပြီးတော့အဲ့ဒါလို့ထင်မှု မာနဆိုတာကမြင့်တက်တာအဲ့ဒီသဘောတရားတွေဟာလည်းစဉ်းစားကြည့်ကံကြီးမှုဆိုတဲ့သဘောရောက်လာပြီဆိုရင်စိတ်ဟာမကြည်လင်တော့ပါဘူးမဖြူစင်တော့ဘူးလိုချင်မှုသဘောတရားတွေရောက်လာရင်ပူပန်ပြီးလှုပ်ရှားလာပြီးနောက်ကြည့်ရှုပ်ထွေးလာပြီအဲ့ဒါဆိုရင်စိတ်ဒီဘာစိတ်ဖြစ်သွားလဲအကုသိုလ်စိတ် ဒိဋ္ဌိဆိုတဲ့အမြင်မှားဆိုတဲ့ပဲအမှားကိုအမှန်မမြင်ဘူးဆိုလို့ရှိရင်ဒါလည်းအကုသိုလ်စိတ်ပါပဲမာနဆိုတဲ့စိတ်တွေမြင့်တင်လိုက်တယ်ကိုယ်စိတ်ကိုခုနကဒေါသကတင်းမာတာမာနကမြင့်တင်လိုက်တာတင်းမာတဲ့သဘောမဟုတ်ဘူးစိတ်ကိုကိုယ်စိတ်ကိုမြင့်တင်လိုက်ရင်သူများထက်သာတယ်ဆိုပြီးအဲ့လိုမြင့်တင်လိုက်ရင်ထင်လိုက်ရင်အဲ့ဒါဘာစိတ်ခေါ်မလဲအကုသိုလ်စိတ်မာန နောက်တစ်ခါစိတ်တွေဟာစိတ်တွေရုပ်တွေဟာထိနာမိဋ္ဌာဆိုပြီးတော့နှစ်ခုထပ်လာတယ်ငိုက်တာပေါ့ငိုက်တော့စိတ်တွေဟာယော့ကျသွားတယ်ပြင်းတယ်လို့လည်းသုံးလို့ရတယ်စိတ်တွေကပြင်းသွားရင်ကြီးကြီးလင်းလင်းမရှိတော့ဘူးစိတ်ကပုံမှန်မှန်တမ်းလေးသွားနေရမှာယော့သွားတဲ့ကျိုးလိုပဲကျိုးကယော့သွားလို့ရှိရင်ခြိရာပဲဖြစ်ဖြစ် ဆွဲထားတာပဲဖြစ်ဖြစ်ယော့သွားရင်အသုံးမတည့်တော့အဲ့တော့အဲ့လိုငှိုက်သွားတယ်ပြင်းသွားတယ်ဆိုတော့ယော့သွားတယ်ဆိုတော့သဘောတရားမျိုးဟာစိတ်ထဲကိုဝင်ရောက်လာခဲ့ရင်အဲ့ဒီစိတ်ကိုဘာစိတ်လို့ခေါ်မလဲအကုသိုလ်စိတ်သူ့ရဲ့အမိရတော့ငှိုက်တာတွေပြင်းတာတွေကိုထိနာမိတ္တာလို့သုံးမယ်ထိနာမိတ္တာနှစ်ခုပေါ့ယောသုံးလိုက်တာ ခန္ဓာကိုယ်နဲ့ပတ်သက်လို့ယော့သွားရင်ထိနာစိတ်နဲ့ပတ်သက်လို့စေတသိက်ပိုင်းဆိုင်ရာပေါ့စိတ်ပိုင်းဆိုင်ရာနဲ့ယော့ယုတ်ပိုင်းဆိုင်ရာနဲ့ယော့စိတ်ကအဲ့ဒီမှာထိနာမိတ္တာဆိုပြီးတော့သူကယောသုံးပါတယ်နော်စိတ်တွေဟာယုတ်ပိုင်းဆိုင်ရာမှာမခန့်တာနဲ့စိတ်ပိုင်းဆိုင်ရာမှာမခန့်တာနဲ့စေတသိက်ပိုင်းဆိုင်ရာမှာမခန့်တာသူ့ဆိုင်ရာဆိုင်ရာစိတ်တွေစေတသိက်တွေဟာပုံမှန်အတိ
Say yo dwaye, ti na wo. Say today yo dwaye, mai da so bi lo a lo tou lai. Pa na long chi dwa bi le so. Ta na long chi dwa bi. Lobha ye, daiti ye, mana ye, ti na ye, mai da ye. Ha? Naw ta khu wi si kai sa so bi lo yau ma tan de ya phit da. Sai the ma na khwa phit da. Ko ha la di ha la so da.这样的苦的品里边买多罗多罗呢那块别多银哎呀把我们呢回去给他哎你的宝贝呀这么大比出银把这口呢阿古多谁阿罗蒙车里龙别多银把他们都雷古雷古谢古比那姑娘都谢古他东楼他的楼雷楼把老别多银ແລະເລກຸຊິຕົວບີດີກະນະຄຸນະຄຸດີຕະຄຸແລະດ້ວຍຖ້າລູຕູຫາຍໍຕົວລູອັນຫາຕູຫານະລົງເອດີດໍອົສຸດີແດມມາຄ້ວຍໄລລູຊິຫຍັງອາກຸໂຕໄດມາຜິດແດເສດຫາອາກຸໂຕໄດມາອາກຸໂຕເສດໄດມາປາແດຕະບໍດຍາຫາມະຕິດາແນ່ໄມ້ແມ່ດ້ວຍວີດາແນ່ອະເຊັມມະຊິດາແຍມະຈောက်ດາແຍເສດດີປ່ຽນລືນດາແຍອັນຫາອາກຸໂຕໄດມາປາແດတော်ပါဆိုတဲ့ကံကြီးမှုသဘောတရားဖြစ်လာရင်လည်းပဲမတိတာလည်းပါတယ်မရှက်တာလည်းပါတယ်မကြောက်တာလည်းပါတယ်စိတ်ပြန့်လွင့်တာလည်းပါတယ်ဒိဋ္ဌိဆိုတဲ့အမြင်မားတစ်ခုဖြစ်တိုင်းဖြစ်တိုင်းခုနလေးခုပါတယ်ဒေါသဆိုတဲ့မကျေနပ်မှုဖြစ်တိုင်းဖြစ်တိုင်းမှာလည်းပဲအင်းမာခက်ထန်မှုတွေဖြစ်တိုင်းဖြစ်တိုင်းမှာလည်းပဲမရှက်တာပါတယ်မကြောက်တာပါတယ်စိတ်ပြန့်လွင့်တာပါတယ်နောက်တစ်ခါအမှန်ကိုမတိတာပါတယ်လေးခု
အဲအားလုံးပေါင်းဆက်၄မျိုးသောသဘောတရားတွေဒီစိတ်ထဲမှာတစ်ခုခုတာဝင်ရောက်တစ်ခုတည်းတော့မဟုတ်ပါဘူးအနည်းဆုံး၅ခုလောက်တော့သွားမယ်ပုံမှန်အပြင်၄ခုကအမြဲတမ်းရှိနေတယ်နောက်ထပ်တစ်ခုထပ်ကမယ်ပေါင်းလိုက်တော့ဘယ်လောက်လဲ၅ခုအဲ့ဒါလို့စိတ်သဘောတရား၅ခုစိတ်ထဲဝင်ရောက်လာရင်မဖြစ်ဖြစ်လေအကုသိုလ်စိတ်ဘာဖြစ်လို့အကုသိုလ်လို့ပြောသလဲတဲ့ဘာဖြစ်လို့အကုသိုလ်လို့ပြောသလ
နာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသိုလ်ရဲ့သဘောကိုဘယ်လိုမှတ်တယ်လဲဆိုတော့အခုပြောတဲ့သဘာဝလေးအပြစ်လည်းရှိတယ်မကောင်းတဲ့အကျိုးကိုလည်းပေးတယ်အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးလို့ဘာလို့ခေါ်လဲအကုသိုလ်လို့ခေါ်တာအကုသိုလ်ဆိုတာအထူးတရားကြီးမဟုတ်ပါဘူးအခုပြောတဲ့သဘောတွေစိတ်ထဲဝင်ရောက်လာရင်အဲ့ဒါဘာဖြစ်တယ်လဲအကုသိုလ်ဖြစ်အဲ့ဒီအကုသိုလ်ကိုပဲတခါတည်းပြုလုပ်ပုံအမူအရာတွေအားလျော်စွာပြောကြဆိုကြတယ်အာလူတတ်မှုတို့ဓမြမှုတို့စာရီပြင်မော်ခိုးမှုဝဲမှုလိန်မှုကောက်မှုစာရှိတီပြင်ပြောကြတယ်တတ်တယ်ဆိုတဲ့ကလိုချင်လို့တတ်တာလည်းရှိတယ်မချင်တတ်လို့တတ်တာလည်းရှိလိုချင်လို့တတ်လည်းပဲသူ့ရဲ့စိတ်ထဲမှာဘာတွေပါနေလဲမိုက်မဲတွေ့ဝေမှုတွေမရှက်မှုတွေမကြောက်မှုတွေစိတ်ပြန့်လွင့်မှုတွေလိုချင်မှုတွေပါနေလိုချင်မှုပါတော့အဲ့ဒီပေါင်းလိုက်တဲ့သူ့စိတ်မှာအဲ့ဓာတွေသွားပေါင်းပြီးတော့မတိတယ်မတိရောတတ်တော့တာပဲဘယ်သူပဲဖြစ်ဖြစ်တတ်မယ်ရဖို့ရေးကြည့်တယ်ဆိုပြီးဒီတော့သတ်မှုကိုပဲဘာနာတိပါဒကိုပဲအကုသိုလ်စိတ်လို့ပြောတယ်တကယ်တော့အကုသိုလ်စိတ်ဖြစ်ခြင်းဟာနောက်ွယ်မှာသဘောတရားအနေအပြင်ဘာတွေတွေ့ရလဲခုနပြောတဲ့သဘောတရားဖြစ်စီဥစ္စာတစ်ခုလိုချင်လို့ခိုးတယ်လိုချင်တယ်ဆိုရရစိတ်ဟာအဲ့ဒီဝိထုအပေါ်မှာကံ့ညီးမှုဖြစ်သလားမဖြစ်ဘူးလားဖြစ်တယ်စိတ်ဟာတန်တန်းဆွဲနေတာအဲ့လိုကံ့ညီးမှုဖြစ်တဲ့အတွက်ကြောင့် तू ဟာအမှားအမှန်သိသေးလားမသိတော့ဘူးကိုရှက်ရအောင်မှန်ဝတည်ရလားဆိုတော့မရှက်ပါဘူးဒါမကောင်းတဲ့လုပ်ငန်းကြီးပဲလို့ရှက်သေးလားဆိုတော့မရှက်ဘူးကိုကိုလည်းမငဲ့ဘူးဒီလိုလုပ်ရင်ဒုက္ခရောက်မယ်ပတ်ဝန်းကျင်ကနေအပြစ်ပေးမယ်ဆိုတော့ तू ကြောက်သေးလားမကြောက်တော့စိတ်ထဲမှာအဲ့ဓာတွေပါသွားတယ်စိတ်တွေဟာတည်ငြိမ်မှုမရှိပါဘူးအဲ့မှာလုံနေရတဲ့အခါမှာပူလောင်နေတဲ့အတွက်ကြောင့်စိတ်တွေဟာပြေလွှာပြီးတော့ဥဒ္ဒေသာဆိုစိတ်တွေပြန့်လွင့်အဲ့ဒီသဘောတရားတွေစိတ်ထဲရောက်လာရင်ခုနပြောတဲ့ခိုးမှုဆိုတာလည်းဖြစ်လာတယ်၊လိမ်မှုကောက်မှုဆိုတာလည်းဖြစ်လာတယ်။အဲ့လိုခိုးမှုတွေ၊တတ်မှုတွေ၊လိမ်မှုတွေဖြစ်တာကိုဘာစိတ်ခေါ်လဲ။အကုသိုလ်စိတ်။ဘာဖြစ်လို့အကုသိုလ်လို့ပြောလဲ။အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးလို့။အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးလို့။ရလာမဲ့အကျိုးဟာမကောင်းကျိုးတဲ့။မုတ်ချရမှာဒါကအပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးတယ်။ဘာဖြစ်လို့အပြစ်လို့ပြောလဲဆိုတော့တတ်လို့ဘသူမှမခိုင်းရအောင်မိဘဘိုးဘွားတွေကတတ်ဖို့အတွက်သင်သလားဆိုရင်မသင်ပါဘူး။ခိုးဖို့အတွက်သင်လားဆိုလည်းမသင်ကြပါဘူး။ကောင်းလို့လားမကောင်းလို့လားဆိုတော့မကောင်းလို့အပြစ်ရှိလို့လားမရှိလို့လားအပြစ်ရှိလို့အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးတယ်။ဒီတော့ဒီနေရာမှာမေခွန်းလေးထွက်လာတယ်တချို့ကတတ်ခိုးပြီးကြီးပွားနေတာကားကောလို့မေးခွန်းထွက်တယ်။ဟာတတ်ခိုးပြီးကြီးပွားနေတာသူ့ရဲ့မုတ်ချအကျိုးမဟုတ်ဘူးတဲ့။နာနတ္တလို့ခေါ်ပါတယ်။တီးကြဖြစ်တဲ့သဘာဝလေးအကျိုးမှ2မျိုးရှိတယ်။နောက်ဆုံးပိတ်အမှန်တရားကမုတ်ချမုတ်ချဆိုတာလုံးဝမလွဲတာ။နောက်ဆုံးပိတ်အမှန်တရားမုတ်ချနာနတ္တဆိုတာတီးကြတိကျဆိုတော့ဘလို့တိကျလဲဒီမုတ်ချအကျိုးကြီးမရောက်ခင်ရှေ့ပိုင်းမှာဒါနဲ့ခြားနာတဲ့သဘာဝလေးတစ်ခုရနေတာเนาะခိုးပြီးတော့ချမ်းသာနေတယ်အဲ့ဒါမကောင်းကောင်းတဲ့အကျိုးရတာမဟုတ်ပါဘူးမကောင်းမှုရဲ့အကျိုးမဟုတ်သေးပါဘူးဘာအကျိုးလဲဆိုရင်နာနတ္တရှေ့ပိုင်းမှာတိကျနေရာဖြင့်ဝင်လာတာမုတ်ချအပြင်ပါကျိုးရလဲမကောင်းကျိုးရမှာအပြင်နဲ့တကွာမကောင်းကျိုးဟာလာဟုလာမှာအဲ့ဒါပူစရာမရှိဘူးသူ့ဘာသာသူ့ကိုတေချာပေါက်လာတယ်အဲ့ဒါပေမဲ့အဲ့ဒီအကျိုးမလာခင်ဘာလေးလာလဲပြီးကြဆိုတဲ့သဘာဝလေးတခုမုတ်ချအကျိုးနဲ့ခြားနာနေတဲ့သဘာဝလေးတခုရလူသားဓမြတိုက်ပြီးတော့ချမ်းသာကြွယ်ဝနေတယ်အဲ့ဒါလူသားဓမြတိုက်တာတတ်တာနော်ချမ်းသာကြွယ်ဝတာတတ်ချမ်းသာကြွယ်ဝမှုဆိုတာပြည့်စုံဥစ္စာနေရာဖြင့်အဲ့တော့အဲ့လိုတီးကြဖြစ်နေတာကိုဘာအကျိုးခေါ်လဲနာနတ္တအကျိုးမုတ်ချအကျိုးကတော့တတ်တယ်ခိုးတယ်ဆိုရင်ဘာအကျိုးရမလဲမကောင်းတာအပြစ်နဲ့တကွာမကောင်းတဲ့အကျိုးရဝရမယ်
ကြပါစို့သူဟာလိမ်ပြီးတော့ជីပွားနေတဲ့သူတယောက်လူတွေကတိတယ်တော်တော်လည်းပဲသူជីပွားနေတော့သူ့ကိုအေးယူလို့ရလားမရဘူးဘလို့စေအေးယူလို့မရဘူးဒါပေမဲ့တိနေကြတယ်တိနေတဲ့အတွက်သူဟာဘာအကျိုးခံစားနေရမကောင်းကျိုးသူ့ကိုကောင်းကြောင်းပြောမလားမကောင်းကြောင်းပြောမလားချမ်းသာနေပေမဲ့အကောင်းပြောမခံအောင်သူကသူ့ကိုယ်သူလည်းသူတိတယ်လားမတိဘူးလားသူ့ကိုယ်သူတိတော့သူရော သူများတော့တဲ့သွားပေမဲ့တွန့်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 တော့ဖြစ်နေကြပဲအဲ့ဒါကောင်းတဲ့အကျိုးလားမကောင်းတဲ့အကျိုးလားလူတွေကလည်းသူ့ကိုမလေးစားကြဘူးသူကလည်းလူတွေကိုကြောက်ဘာအကျိုးရမကောင်းတဲ့အကျိုးပတ်စံတော်ရှိသလားမရှိဘူးလားရှိတယ်ခေါ်ရင်လည်းပဲဟန်ဆောင်ပန်ဆောင်ပဲခေါ်မယ်အဲ့ဒါပြီးရာအကျိုးခေါ်တယ်မဟုတ်ချအကျိုးကြတော့မကောင်းမှုပြုလုပ်မိပြီဆိုရင်ခုနပြောတဲ့စိတ်ထဲမှာမကောင်းတဲ့စိတ်
กายกรรมဆိုတဲ့မကောင်းတဲ့အမှုဝစီကรรมဆိုတဲ့မကောင်းတဲ့အမှုမျိုးဖြစ်ပြီဆိုရင်အကျိုးကတော့အပြင်းနဲ့တကမကောင်းသောအကျိုးမုတ်ချရမယ်တဲ့ဘယ်တော့မှပြေးမလို့ဘူးဘာနဲ့ဥမာပေးလဲဆိုတော့လဲသွားတဲ့အခါမှာနွားချီရနောက်ကိုလဲဘင်းကလိုက်ကျိတ်တယ်လို့ပဲနွားဆိုတာကချီရနေပြီးတော့သွားတယ်နွားဆိုတာချီရသွားလဲဘင်းကနွားနောက်ကနေလိုက်တယ်လဲမှာတဘိုးနဲ့တက်ပြီးနွားမောင်းသွားတဲ့အခါအဲ့ဒီနွားချီရနောက်ကိုလဲဘင်းကပါပဲလဲလိုက်ကျိတ်နောက်ပြီးတော့ဒီမှာဘုဒ္ဓတဖြစ်ပေါ်ရာပေါ့အကုသိုလ်ရဲ့အကျိုးပေးဟာနိနိညာညာသူမဆာယုံသူကအကုသိုလ်ရဲ့အကျိုးပေးဟာနွားချီရနောက်ကိုလဲဘိန်လိုက်ရဆိုတော့မှောင်မှောင်လင်းလင်းလိုက်တလားမလိုက်ဘူးလားလိုက်တယ်အဲ့ဒီတစ်ချက်သတိထားပဲမှောင်မှောင်လင်းလင်းလိုက်တယ်အကုသိုလ်ရဲ့အကျိုးလေးထူးဆန်းပုံလေးဒါလေးရောတစ်ခုမှတ်ထားအကုသိုလ်ရဲ့အကျိုးပေးဟာချီရနွားသွားလဲဘိန်ရနောက်ကဤနွားချီရလိုက်ကျိတ်တယ်လို့ပဲသိပင်အောင်သွားလဲသူကြိတ်တာပဲနော်ကမှုပေါ်သွားလဲသူကြိတ်တာပဲမှောင်နေသွားလဲကြိတ်တာပဲလင်းနေလဲကြိတ်တာပဲအဲဒီတော့ဒါလေးမှတ်ထားဖို့စိတ်ဟာတမျိုးတည်းဖြစ်ပေမဲ့တဘာဝအားဖြင့်စိတ်ဟာဘာအပြစ်မှလည်းမရှိဘူးအကောင်းလည်းမဟုတ်ဘူးကြည့်မယ်ဆိုတော့ကြည်လင်ပြီးတော့ဖြူစင်ပြီးအယောင်တလက်လက်ထွက်နေတဲ့ရေလေးနဲ့တူပါတယ်အဲ့ဒါလေးကိုပဲမဲညစ်နောက်ကြည့်သွားအောင်အကုသိုလ်ဆိုတဲ့စိတ်ကိုခြေလဲတဲ့သဘောတရားတွေကဖန်ပြီးကြဒါကြောင့်စိတ်ဟာအကုသိုလ်စိတ်ဆိုပြီးဖြစ်သွားနောက်တစ်ခါကုသိုလ်ဆိုပြီးတော့တစ်ခါပြန်လာကုသိုလ်ဆိုတော့အကုသိုလ်နဲ့ပြောင်းပြန်ပေါ့ခုနကတော့အပြစ်နဲ့တကွမကောင်းသောအကျိုးကိုပေးတယ်သူကြတော့အပြစ်မရှိကောင်းသောအကျိုးကိုပေးတယ်နှစ်ချက်ပြောင်းပြန်လှည့်သွားတယ်အပြစ်မရှိကောင်းသောအကျိုးကိုပေးတယ်အကုသိုလ်နဲ့ကုသိုလ်ဘယ်ကများတယ်လို့မေးရင်အရေးတွက်အပြင်ကုသိုလ်ကများတယ်အကုသိုလ်ဖြစ်တယ်ဆိုတဲ့စိတ်ဟာ12မျိုးပဲရှိပါတယ်အကုသိုလ်စိတ်12ပါကုသိုလ်စိတ်ကြတော့ဘယ်လောက်တောင်ဖြစ်နေလဲ21မျိုးထိုနည်းတူစွာပဲဘာဖြစ်လို့ကုသိုလ်စိတ်ကဒီလောက်တောင်များနေရတယ်လဲဆိုတော့ကုသိုလ်ကိုဖြစ်ပေါ်စေတဲ့စိတ်စေတသိက်ကပိုများတယ်အကုသိုလ်ကိုဖြစ်ပေါ်စေတဲ့စေတသိက်က22မျိုးတည်းရှိတယ်24မျိုးတည်းရှိတယ်သူကလည်းကြတော့25မျိုးတော့ကုသိုလ်ဟာအားကောင်းတယ်တကယ်ရှင်းလာရင်ကုသိုလ်ဟာနိုင်တယ်ဘာဥပမာနဲ့သိရလဲဆိုရင်လေတွေသင်္ဘောတွေမြစ်ထဲမှာသွားတော့ရေပေါ်ပေါ်သလားမပေါ်ဘူးလားပေါ်တယ်ကုသိုလ်ဟာအဲ့လိုပဲအပေါ်ကနေသွားတယ်ရေထဲကိုမမြုပ်တတ်တဲ့သဘာဝရှိကြောက်ခဲတလဲကြတော့ဘလောက်သေးသေးရေထဲမြုပ်သလားမမြုပ်လားသဲလေးတွေဆိုအမုံလေးတွေကြောက်ခဲတလဲတွေကြတော့ရေထဲမြုပ်တယ်အကုသိုလ်ရဲ့သဘာဝကြတော့အပေါ်မတက်ဘူးအောက်ပဲဆင်းတယ်စိတ်ဓာတ်ရေးရာဝပုံစံနေထားဝအကုန်အောက်ကိုယူပဲဆွဲချတယ်သူကကုသိုလ်ကြတော့အပေါ်မှာပဲတင်တယ်အောက်ကိုမဆင်းဘူးအပေါ်ပဲတက်ဒီတော့ကုသိုလ်နဲ့အကုသိုလ်မှာတို့အကုသိုလ်တွေရှိတယ်ကြောက်ခဲတဲ့လဲနဲ့တူတဲ့အကုသိုလ်တွေရှိတယ်။အဲ့ဒီအကုသိုလ်တွေကိုလေနဲ့တူတဲ့ကုသိုလ်ကြောက်ခဲတဲ့လဲတွေကိုလေပေါ်တင်ပြီးဟိုဘက်ဒီဘက်ကူးရင်ရသလားမရဘူးလား။ရေထဲမြုပ်တာမမြုပ်ဘူး။သိများလုံးအားကြည့်ရင်တော့လေတော့ခံနိုင်ပါမလား။မခံနိုင်ဘူး။သို့တော်လည်းပဲသဘာဝအားဖြင့်ကြည့်ရင်ကြောယုံတန်ယုံအကုသိုလ်တွေဆိုရင်ဒီလိုတောင်းတန်ယုံအကုသိုလ်လို့ခေါ်တဲ့ကြောက်ခဲတဲ့လဲတွေကို
นามังกุโดโลขอได้เลยฮะเตยตัวไหนปะตัวอาจีเลยส่วนกุโดว่าอาจีเดอกุโดก็อาเนเดแล้วตะบาวะอภิญญ์ที่อุปมาลีเนี่ยပြောပြတာပါအကုဒုကိုကုဒုကကယ်လို့ရကုဒုကဖြတ်ချရင်အကုဒုဆိုတာလုံးဝပျောက်တယ်ဆိုတဲ့သဘောကိုပြောခြင်းလို့ဘာဥပမာနဲ့ကြည့်ရလဲဆိုတော့ဘုရားယဟန္တာတွေဟာအမြင့်ဆုံးသောကုဒုရသွားတယ် အမြင့်ဆုံးသောကုသိုလ်ဆိုတာရတ္တမဉ္ဇဉ်လို့ခေါ်တယ်။သိတယ်စိတ်ပေါ့။အဲ့ဒီရတ္တမဉ္ဇဉ်ဆိုတဲ့သိတဲ့စိတ်ရသွားတဲ့အတွက်သူတို့မှာရှိသမျှသောဘဝတန္တရာဆက်ဆက်ကအကုသိုလ်တွေသည်ဒီဘဝရထားတဲ့ခန္ဓာကိုယ်ပဲလိုက်ကျိုးပေးနိုင်တယ်။နောက်ထပ်တစ်ဖန်ကျိုးပေးခွင့်မရတော့ဘူး။အကုသိုလ်ကံအလုံးပါဖြစ်သွားလဲ။ပြည့်စည်သွားတယ်။အဟောတိကံလို့ခေါ်တယ်။ဘာမှကျိုးပေးခွင
တယ်ဒါပေမဲ့အဖြစ်များတာကြတော့တစ်မျိုးပြန်ဖြစ်သွားတယ်လူတွေမှာကုသိုလ်နဲ့အကုသိုလ်ဘယ်ဟာအဖြစ်များလဲဆိုတော့အကုသိုလ်ဟာအဖြစ်များတယ်နည်းနည်းလေးပဲမဲ့သူကကြောက်စရာကောင်းတယ်အရေးတွက်နည်းပေမဲ့အဖြစ်ကြတော့သူကဘာဖြစ်လဲများတယ်ဟိုကအရေးတွက်များတယ်အင်းအားကောင်းတယ်သို့သောအဖြစ်ကြတော့နည်းတယ်အဲ့ဒါဆိုရင်အပြစ်မရှိကောင်းသောအကျိုးကိုပေးတယ်အဲ့ဒါလိုကုသိုလ်စိတ်မျိုးဖြစ်ဖို့အရေးဘာတွေများပူပေါင်းပါဝင်ပေးရလဲဆိုတော့တတ္တာဆိုတဲ့ယုံကြည်မှုသဘောတရားဘာတွေပေါ်ယုံကြည်လဲကံဆိုတဲ့ပြုလုပ်ချက်တွေကံဤအကျိုးပေါ်ကောင်းတာလုပ်ရင်ကောင်းကျိုးမကောင်းတာလုပ်ရင်မကောင်းကျိုးဆိုတာတွေနောက်တခါဘုရားတရားသံဃာဆိုတဲ့အမှန်တွေကိုအဲ့ဒါတွေကိုယုံကြည်တဲ့သဘောတရားအဲ့ဒါကိုဘာလို့ခေါ်လဲတတ္တာအဲ့ဒီတတ္တာဆိုတဲ့ယုံကြည်မှုစိတ်ထဲရောက်လာရင်ကုသိုလ်ဖြစ်ပြီတဲ့ယုံကြည်တယ်ဆိုတဲ့သက္ကလုံလေးမှာနှလုံးအဓိပ္ပာယ်သိရှိတာယုံလဲယုံတယ်ကြည်လဲကြည်လင်တယ်နှစ်ပိုင်းရှိတယ်တခါတည်းရန်လူတွေကယုံတာမှန်သမျှကိုတတ္တာလို့ထင်ကြတယ်သမီးသားချင်းချင်းယုံတာအဲ့ဒါတတ္တာမဟုတ်ဘူးယုံတော့ယုံတယ်ဒါပေမဲ့ကြည်ကြည်လင်လင်ရှိလားဆိုတော့မရှိပါဘူးတို့မှာနောက်တခါဘာသာကြားရေးယုံလာရှိတယ်ယုံပြီးတော့ကြည်လင်လားဆိုတော့မကြည်လင်ပါဘူးဘာကြောင့်လဲဆိုတာပြောပြသူတို့ဒီဆိုင်ရဆိုင်ရသူတို့ဖျားကိုယုံတယ်ဘာဖြစ်လို့ယုံလဲသူတို့ဖျားကကောင်းကင်ကိုတင်မယ်ငရဲကိုချမယ်ယုံသလားမယုံလားကောင်းကင်ကိုတင်မယ်ဆိုတော့အားကိုးတယ်ကောင်းကင်ကိုတင်မယ်ဆိုတော့ငရဲကိုချမယ်ဆိုတော့ကြောက်တယ်အဲ့ဒါယုံကိုနဲ့ယုံပြီးအားကိုးတာနဲ့ယုံပြီးကြောက်တာပဲရှိတယ်။ယုံပြီးကြည်လင်တာဟုတ်လား။မဟုတ်ဘူး။သူတို့ကတခိတ်တိတ်နဲ့ကြောက်နေရ။သူတို့ဖျားသူတို့ကြောက်နေရ။ငါတို့ချော်သွားရင်တော့ငါတို့ဒုက္ခပေးမှာပဲ။အဲငါတို့သူ့ကြိုက်လိုက်နေမှသူ့ကြိုက်လိုက်နေမှသူ့အားကိုးရမှာပဲဆိုတော့ယုံပြီးတော့ဘာဖြစ်လဲ။ယုံကြောက်တာနဲ့ယုံပြီးအားကိုးတာဖြစ်။နော်။အားကိုးတယ်ဆိုတာသကလုံးပြောင်းသုံးလိုက်ရင်ယုံပြီးတော့မျှော်တာ။ဩသူကကဲနိုးကဲနိုးနဲ့ကဲမှာပဲလို့မျောလင်းချက်ထားတယ်အဲ့တော့ယုံကြည်တာလားယုံမျောလားယုံကြောက်လားဆိုရင်ယုံမျောနဲ့ယုံကြောက်အဲ့ဒါကြတော့သူတို့ကြတော့မိစ္ဆာဒီမောက်ခလို့ခေါ်တယ်မှားယွင်းစွာဆုံးဖြတ်ချက်ချမိတာသေသေးချာချာမသိတဲ့အတွက်ကိုယ်စိတ်ထဲကိုဘယ်လိုသဘောတရားရှိတယ်ဆိုတာမသိတဲ့အတွက်မိစ္ဆာဒီမောက်ခပေါ့ဘုရားဘာသာကြတော့အဲ့လိုမဟုတ်ဘူးဘုရားကိုယုံတယ်စိတ်ထဲမှာဘုရားဂုံသိရင်ကြည်လင်တယ်အဲတကယ်လို့ဘုရားဘာသာစစ်စစ်ဖြစ်စေကမူဘုရားကိုယုံပြီးတော့ပန်းရေချမ်းစီမီတိတိတွေကပ်ပြီးအကျိုးတွေရလိမ့်နိုးနိုးရလိမ့်နိုးနိုးဆိုရင်အဲ့ဒါတတ္ထာအစ်စ်မဟုတ်ဘူး။အရာတရားအစ်စ်မဟုတ်ဘူး။မိယောခလာဗုဒ္ဓဘာသာလို့ပဲခေါ်တယ်။ဘုရားအာယုံပြုလိုက်ရင်စိတ်ထဲမှာကြည်လင်သွားတယ်ဆိုရင်ဘာဖြစ်ပြီလဲ။တတ္ထာဖြစ်ပြီ။ကြည်လင်တာမဟုတ်ဘဲနဲ့ဘုရားဆွမ်းကရေချမ်းကတိတိကငါတို့တော့အကျိုးတွေအများကြီးရမှာပဲလို့ယုံထားရင်အဲ့ဒါကယုံပြီးတော့ခုနဟိုဘက်ကပုံကွေတွေလို့ပဲယုံပြီးတော့မျောတာနဲ့တို့ဘုရားသွန်းတော်မကမြင်ဒီနေ့တော့ငရဲကြီးมาပဲလို့ကြောက်တာအဲ့ဒါလို့ယုံယုံပြီးတော့ဘာဖြစ်သွားလဲကြောက်တာတတ္တာဟုတ်ရဲ့လားတတ္တာမဟုတ်ရင်ကုသိုလ်ဖြစ်ပါမလားမဖြစ်ဘူးကြည်တော်ရမယ်ကိုကိုကိုကုသိုလ်လို့ထင်တာကုသိုလ်ရဲ့သဘာဝဖြစ်ပုံကတိတ်လေးနဲ့တာအားကောင်းတယ်ဖြစ်ဖို့လဲခဲရင်တယ်ဒါပေမဲ့အပြည့်အဝမဖြစ်ပေမဲ့ခုနအကုသိုလ်သဘောတည်းမပါရင်တော့ကုသိုလ်ပဲရောက်သလားမရောက်ဘူးလားကုသိုလ်ပဲတော့ရောက်တယ်ဒါပေမဲ့ပြေးဝတဲ့ပုံစံတော့မဟုတ်ပါဘူးဒါလေးပုသုတပြည့်တေချာမှတ်ထားမိမိတို့ဟာယူဆွဲတွေတိတ်များတာအမားကိုအမှန်ထင်နေတာဘာလို့ခေါ်လဲဒိဋ္ဌိခုနကတည်းကအကုသိုလ်ထဲမှာပါသလားမပါဘူးလား
အဲဒိဋ္ဌိဥစည်းတဲ့ကုသိုလ်တွေအာကြီးတတိယနေပြီးတော့တပည့်ပန်းခက်လေးဖျားမှလူရင်အောင်မြင်လိမ့်မယ်ညွန်ကြားလိုက်တယ်ဘယ်သူတွေအောင်မြင်မှာလဲငါတို့အောင်မြင်မှာညွန်ကြားလိုက်တော့ဟိုဘက်ကအယူမှာဒီဘက်ကယုံတယ်မျောတယ်တတ္တာအစ်ဟုတ်ရဲ့လားဟိုဘက်ကအကုသိုလ်ကတချမ်းပါနေတယ်ဒီဘက်ကဘုရားတော့ဘုရားရဲ့လို့တတ်မှတ်ထားချက်အရအနည်းငယ်များသောကုသိုလ်တော့ဖြစ်တယ် ကုသိုလ်နဲ့အကုသိုလ်နဲ့ရောလားမရောဘူးလားအကုသိုလ်လက်တွင်ကကုသိုလ်လို့ခေါ်တယ်အကုသိုလ်ကနေချုပ်ကင်ထားတဲ့ကုသိုလ်နော်သူ့လက်ခုပ်ထဲကရေသူ့မောက်ရှင်မောက်လန်းချင်းလန်းပြုတ်လို့လို့ရတယ်အကုသိုလ်လက်တွင်ကကုသိုလ်ဟာအကုသိုလ်ကဦးစီးပြီးတော့အကျိုးပေးတာပဲအဲ့တော့မိမိတို့လူဘဝရလာတယ်ကုသိုလ်ကံစစ်စစ်နဲ့ရလာရင်လူပီပီသသဖြစ်ရမှာအကုသိုလ်တွေရောနေတော့လူပီပီသသမဟုတ်တော့ဘူးငါတို့
따다 보다 뭐 바로 왜네 나도 안 가보고 저 위로 그나 별에 아구들이야 라이라오 나대 별에 고래 레인에 저 위로 드레이산 봉산이 피고 디마 별에 비바비 루피베메 나신에 세이 봉니인 루라 드레이산라 드레이산 루하 바장 피다래 구도간 장 피다 구도간에 내인 루 구도래마 아구도리네 러우네인 드레이산 피다라 신대리 제티리하 나가오니오 판비사야 ဘာဖြစ်လဲသတိသံဖြစ်တာဟုတ်ဘာဖြစ်လို့တတိသံဖြစ်လဲအကုသိုလ်ကြောင့်တတိသံဖြစ်တာအကုသိုလ်ကြောင့်တတိသံဖြစ်တော့သူကအကုသိုလ်ကံနဲ့ပဲသူတို့ဟာရှင်းတန်းနေကြအကုသိုလ်နဲ့ပြီးပြင်းပြင်းဟိုသူကတတိသံဘဝပုံဖော်တယ်အကုသိုလ်ကံကြောင့်တတိသံဖြစ်သူတို့စိတ်ထဲမှာလဲဘာစိတ်ရှိအကုသိုလ်စိတ်မောဟဉာဏ်မရှိပဲတတိသံဘာဉာဏ်မရှိပဲတတိသံမှာအဲ့ဒါလို့ဉာဏ်မရှိတဲ့အတွက်ကြီးနိ
အသက်ရှင်နေတာလူကကုသိုလ်ကံကြောင့်လူဖြစ်တာကုသိုလ်ကံကြောင့်လူဖြစ်တာဖြစ်တော့ကတော့လူပဲသို့တော့အကုသိုလ်တွေလုပ်နေရင်သူ့ရဲ့အသက်ဟာကုသိုလ်သက်မဟုတ်တော့ဘာအသက်ဖြစ်သွားအကုသိုလ်သက်ဆိုတော့လူဝေမဲ့ဘယ်စင်းနဲ့ဝင်မသေးခင်တည်းကတိရစ္ဆာန်ရှင်ဝင်တာအဲ့ဒါအသက်တည်ရှိတယ်ဘုရားလက်ထက်ကတခါဟွာရီရှိပါတယ်ဒေနိယတို့ပုံနာတို့ဆိုတာအဲ့ဒီလိုဒေနိယတို့ပုံနာတို့ဟာသူတို့အတွေ့အမှားတာနွားတို့ခွေးတို့ပုံနာသူကနွားကိုကြည့်ပြီးနွားတွေကမျက်စာရည်တော့ဘာအကုသိုလ်မှမရှိဘူးအပြစ်မရှိဘူးထင်ပြီးတော့သူကနွားလို့ကျင့်ဂျိုတုရှာဂျိုတက်အမိတက်ပြီးလို့ရှိရင်နွားလိုပဲရည်တော့မျက်စာပေါ့အဲ့လိုသဘောမျိုးသူကပြုတ်လုတယ်လက်ရှင်းတော့ဒေနိယဆိုတဲ့ပုံကိုကြတော့သူကခွေးကြည့်ပြီးတော့ခွေးကတခင်ပေါ်သစ္စာရှိတယ်အတော်ကောင်းတဲ့ကောင်နော်ဒီတော့ခွေးလည်းပဲအကုသိုလ်မရှိဘူးထင်ပြီးတော့ခွေးလို့သူကကျင့်တယ်သူကတငယ်ချင်းတွေသူ့တွေနဲ့သူကျင့်ကြခွေးလို့ကျင့်တော့ခွေးလို့ပဲစားတယ်လက်နဲ့ဘယ်တော့မှမစားဘူးပါးစပ်နဲ့သမင်းတုံးနေမြေကြီးခဲပေါ်ပြစ်ချတော့မှအဲ့တော့မှဟတ်စားတယ်သူကအဲ့လိုနေကြရင်နေသွားရင်လာရင်ဘုရားစီရောက်လာရောက်လာတော့မေးရောမေးတော့ကိုယ်ကိစ္စကိုမမေးဘူးလူတွေရဲ့တဘာဝကိုလောက်တာကိုမပြောဘူးသူများဟာပဲပြောတယ်ဒေနိယဘုံနာကိုပြောတယ်ဘုံနာကြောင့်ဘုရားကိုပြောပြတယ်ညစွာဘုရားဒီဘုံနာဆိုတဲ့ကောင်ကနွားလို့ကျင့်တယ်အဲ့တော့နွားလို့ကျင့်တော့သူသိရင်ဘာဖြစ်မလဲမေးတယ်ဘုရားမပြေဘုရားစီနဲ့မကောင်းလို့မပြေဘုရားစီနဲ့ဆိုတော့မဟုတ်ဘူးပြောပါတစ်ချိန်မေးလဲမပြောဘူးဘုရားနှစ်ချိန်မေးလဲမပြောဘူးလေးနဲ့အောင်လဲထားတာပါတယ်သုံးချိန်မြောက်မေးတော့မှဘုရားပြောပြတယ်ဒီကွာတဲ့သေးငရဲကြမှာပေါ့နွားလိုကျင့်တဲ့အတွက်နွားပဲဖြစ်မှာပေါ့ကွာတဲ့ငရေကလွတ်လာရင်အထုံပါဝါလို့တဲ့ဘာပါလို့လဲထုံပါဝါလို့တရိษံလိုကျင့်ရင်ဘာဖြစ်လဲတရိษံလိုပဲဖြစ်တာအလေးအကျင့်ဖြစ်သွားတာအထုံအစွဲပါသွားတော့အဲ့ဒီဘဝစိတ်ဆွဲပြီးအဲ့ဒီဘဝရောက်မှာတဲ့ဆိုတော့အဲ့လိုမှမြည်ကြဒီတော့ဟိုဘက်တယောက်ကလည်းပြန်မေးတယ်နော်ဟိုဘက်ကကောင်လည်းခွေးလိုကျင့်တယ်ကျင့်တော့ဘလို့ဖြစ်လဲဆိုတော့ဘုရားအဲ့တိုင်းပဲညင်းပါတယ်ညင်းပြီးတော့ခွေးကျင့်တဲ့ကောင်ငရေတော့ပထမအဆုံးကြအောင်မယ်ယူမားတဲ့အတွက်ကြောင့်เนาะဆင်းရဲတဲ့ပုံဘဝရောက်အောင်မယ်အဲ့ဒီကမှမနပြန်ကုတ်ဖက်တက်လာလို့အပေါ်လေးများရောက်မယ်ကြံရင်လည်းပဲအကျင့်ကပါနေတော့ဘယ်ဘဝရောက်ခွေးဘဝရောက်တယ်အဲ့ဒါမိမိတို့သတိထားကိုလှုပ်တဲ့အခါမှာယူမားနဲ့ကိုယ့်အကိုထင်နဲ့ချနေရင်လွဲပါတယ်ဒါတွေသိပြီးတော့မှတည်တည်ချာချာလုံနိုင်ရင်တော့တော်တော်လေးကျေပြန်ပြီးစိတ်ကိုဖြောင်းထားနိုင်ရင်အဲအဲ့ဒီဖြောင်းတိုင်းသွားမယ်
ဇေယျဖြောင်းတာတော့မှမရသေးဘူးဖြောင်းပြီးတော့ဘာဖြစ်ရသေးလဲအလေးချင်းဖြစ်အောင်လုပ်ရအလေးချင်းဖြစ်ပါများတော့မှဆိုင်ရဆိုင်ရပုံမှန်ပေါ်တာအခုကြည့်ပေါ့လူဟာအကုသိုလ်စိတ်နဲ့နေရင်အဲ့ဒီလူဟာဘာဖြစ်လဲတိရစ္ဆာန်ဖြစ်တာပဲတကယ်လို့အကုသိုလ်စိတ်ကယင်ထဲမှာသိပ်ပြင်းထန်ပြီးတော့ပူလောင်ပြီးတော့ဒေါသတွေသိပ်ဖြစ်နေတယ်မာနတွေသိပ်ဖြစ်နေတယ်ပူလောင်ပြီးတော့ဘာမှမမြင်တော့ဘူးဆိုရင်ယင်ထဲဓာတ်ပူတော့အဲ့ဒါလူတွေကြောက်ကြောက်နေတယ်ငရဲကြီးတယ်ဆိုတာအဲ့ဒါပဲဘာကြီးတာလဲငရဲဟာဘာကံကြောင့်ဖြစ်တာအဲအဲ့ဒါအရှင်လတ်လတ်အဲ့ဒါငရဲရောက်တာယင်ထဲပူနေတာနေလို့တော့မရဘူးလူလိမ်ချွတ်မြဲတွေကျပြီးတချို့တက်ပြီးတော့မျက်ပြူတွေလန်လို့တချို့အသက်တောင်ထွက်တာရှိသလားမရှိဘူးလဲအဲ့ဒါဘာခံရတာကုသိုလ်ဆိုတာအဲ့လိုမဟုတ်ပါဘူးအပြစ်မရှိကောင်းသောအကျိုးကိုပေးတယ်ဟိုမှာအပြစ်နဲ့တကွမကောင်းသောအကျိုးကိုပေးတာယင်ထဲဝင်လာတဲ့ဟောသူမျိုးမနာလိုစိတ်တွေသိပ်များလာရင်နေလို့စားလို့ရသေးလားဝန်တို့စိတ်ဆိုတာကိုယ့်ပစ္စည်းကိုသမျောပြီးတော့မပေးရမကမ်းရလူများမြင်ပါဆိုလို့ဖွင့်ဖွဲ့ရင်းနဲ့စိတ်ထဲဆင်းရဲလာချမ်းသာလာအိပ်ပြင်းထန်လာရင်ဘာဖြစ်လဲငရဲအပြင်းထန်ဆုံးကငရဲသေးတယ်မှာအခါအခက်ဆုံးကပြင်းထန်ဆုံးဖြစ်ရင်အဲ့ဒါငရဲရောက်နေတာနဲ့အတူတူပဲတိရစ္ဆာန်ဆိုတာမက်ဖို့တို့မှကန့်လန့်ဖြစ်လို့တိရစ္ဆာနလို့ခေါ်တာဘယ်လေးပါးဆိုတာကြားဘူးနေကြတယ်ဘလို့ဖြစ်လို့ဖြစ်မှန်းသေးချာတိတ်မသိကြဘူးတိရစ္ဆာနတိအိဆာနအလိုသုံးခုပဲရှိတယ်သူတို့ကစားမယ်အိပ်မယ်မေထုံမီဝဲမယ်ဆိုတဲ့အလိုဆန္ဒသုံးခုပဲရှိလို့တိရစ္ဆာန်သူထဲဆင့်နည်းနည်းမြင်တာပြိတ်တာလူနဲ့နည်းနည်းပိုနီးစပ်လာတယ်လူလူအသိဉာဏ်နည်းနည်းပိုရှိနည်းနည်းရှိလာနောက်ဆုံးပိုရှိတာကအတုရကာယဆိုတဲ့အတုရကဲအဲ့ဒါကနည်းနည်းလေးပိုပြီးတော့အသိဉာဏ်ရှိတယ်နေဆံညခံဆိုတဲ့သဘောမျိုးနေခင်ဘက်မှာကုသကံသဘောလေးတဝက်ပါလို့သူကကောင်းကောင်းမွန်မွန်လေးနေရညဘက်ကျတော့အကုသိုလ်တန်ခံရတယ်အတုရကာယငရဲဆိုတာအပြင်းထန်ဆုံးပဲအကုသိုလ်တွေမှာအဲ့ဒါဆိုရင်မိမိတို့စိတ်ထဲမှာအပူအပြင်းထန်ဆုံးဖြစ်ရင်ပဲရောက်သွားလေအပူတော့သိမ့်မပြင်းထန်ဘူးဝေတေတေဝါဒတာနဲ့ဗာတိညာမမရှိဘဲနဲ့သဖြတ်လိန်ကိုဆိုရင်တရိษံအဲအဲ့တော့တရိษံတော့နည်းနည်းတာတယ်ညံလေးတော့နည်းနည်းရှိတယ်ဒါပေမဲ့လိုက်လေလိုက်လေငါမပြေပဲဆိုရင်ဘာဖြစ်လဲပြိတ်တာလူဘဝမှာပြိတ်တာတွေရှိတယ်နော်လိုက်လို့မဆုံးနိုင်ဘူးတထောင်ရှိတထောင်ပြည့်အောင်လိုက်တထောင်ရှိတသိန်းပြည့်အောင်လိုက်တသိန်းရှိဆယ်သိန်းပြည့်အောင်လိုက်တယ်သူတို့အလိုပြည့်လားပြိတ္တာဆိုတာစားမဲ့တော့မဲ့လို့ကြားတယ်မလားစားမဲ့တော့မဲ့ဆိုတော့စားဖို့နေရေးအတွက်မျောသလားမမျောဘူးလားပါးစပ်လေးဟာပြီးတော့တမျောမျောနဲ့ရေများတော့မလားထမင်းများစားမလားအခုလည်းပဲကိုကအဲ့လိုထမင်းတို့ရေတို့လို့ခေါ်တဲ့စားဖို့နေရေးအတွက်တမျောမျောနဲ့ဆိုရင်မရှင်းနဲ့ရောက်ပြိတ္တာရှင်းနဲ့ရောက်တယ်ကုသိုလ်လားအကုသိုလ်လားဆိုတော့အခုတို့ပြည်စည်းဥက္ကဋ္ဌရှားနေတချို့တော်တော်ရှားကြတယ်ရှိရသားနဲ့ဟိုကြကုတ်ကြဲနဲ့တော်တော်ရှားတယ်သိရင်ထားခဲ့ရမှလည်းသိတယ်သိရသားနဲ့တော့သိရသားနဲ့တော့ရှားသလားမရှားဘူးလားအသက်၄၅၈၀ရှိနေပြီလောဘမျက်လုံးကပြူတုံးရှိသေးတယ်အဲ့တော့ဘာဖြစ်လဲပြိတ္တာအငတ်ပြေလာပြောတော့တာလူလို့ပြောပေမဲ့လူပီသားဘဝတော်တော်ခဲရင်တာဒီမှာယုံကြည်ချက်လေးတစ်ခုတော့မှဟိုဖြောင်းဖြောင်းတန်တန်မရှိကြဘူးဒီယုံကြည်ချက်နဲ့ကုသိုလ်ဟာတည်ဆောက်ရတာပထမဦးဆုံးစလာအကုသိုလ်ဖြစ်ဖို့ရေးတော့တော်တော်ဝေးကြတယ်ကုသိုလ်ဖြစ်ဖို့ဝေးရင်ဘယ်တည်းရောက်လာအကုသိုလ်ဘက်ကိုရောက်ဒါကြောင့်ကုသိုလ်နဲ့အကုသိုလ်ဘယ်ဟာဖြစ်များဘုရားဟောထားတဲ့လူတွေသေလို့ခွာတဲ့လူတသိန်းနဲ့တသိန်းသေလို့သူဂတိဘုံပြန်ရောက်တာရှားပါတယ်တဲ့နော်အဲရောက်ပြန်ရောက်ဖို့ခဲရင်းတယ်ဆိုတာအဲ့ဒါကိုပြောတာနောက်တစ်ခါတွေ့သေးတယ်သူတို့ကပြောအာလူတွေကဘာမှလူရဲ့သန်းနဲ့ချီပြီးတရုတ်ပြည်မှာသန်းတစ်ထောင်ကျော်နေပြီကျော်နေပေမဲ့မွေးလာတော့ရတာကုသိုလ်ကံကြောင့်မွေးလာတာအဲ့ကောင်ကလူပိသလာလို့မေးကြည့်မပိသဘူးအကုသိုလ်တွေနဲ့ယူပဲသွားနေတော့အမီရတော့လူပဲသိရင်ပဲပြန်ရောက်မလဲငရဲတိရိစ္ဆာန်ပြိတ္တာသူတကယ်ဒီနိုင်ငံမှာလည်းမရှိဘူးမပြောနဲ့ဒီနိုင်ငံမှာစားစရာတောက်စရာတွေတော်တော်ပေါ်တယ်သေတော့အိမ်ဆွဲနဲ့ဘာနဲ့သေးတာတွေရှိသလားမရှိဘူးတရေတော်တော်ခြောက်တယ်ပြောတယ်တရေတော်တော်ခြောက်တယ်ဆိုတာအဲ့ဒါပြိတ္တာစီးရင်လည်းရောက်သွားတာစွဲပြီးတော့အဲ့ဒီမှာအဲအဲ့တော့ဒါဘုသူတာပြည့်ပြောတာပါယုံကြည်မှုတစ်ခုထဲမှာနေတော်တော်လေးလေးနက်နက်ကြည့်ရင်တော်တော်ချေချေပြန့်ပြန့်ရှိတယ်အဲ့ဒါဘာသဘောတရားလဲဆိုရင်အဘိဓမ္မာသဘောတရားဒါမှမဟုတ်အဘိဓမ္မာမတတ်လို့ရှိရင်တော်တော်လေးကိုခက်ခဲတယ်ကိုလုံးနေတဲ့လမ်းကြောင်းဟာဖြောက်မှန်းမသိမဖြောက်မှန်းမသိအဲ့တော့ထင်းနေတာပဲကိုကတော့ကုသိုလ်ကောင်းမှုလုပ်တိုင်းမှန်နေထင်းတာကုသိုလ်ကောင်းမှုလုပ်တဲ့အခါမှာတတ္တာဆိုတဲ့ယုံကြည်မှုဖြစ်ဖို့အတွက်တကယ်ယုံလဲယုံရတယ်စိတ်ထဲလဲကြည်လင်ရတယ်ဘယ်နှချက်ပေါင်းလဲ
နှစ်ချက်ယုံပြီးတော့ငါအတွက်ငါဖို့ဆိုရင်ဘာဝင်လာလဲဒိဋ္ဌိဝင်လာဒိဋ္ဌိဝင်လာရင်ငါတို့ကတော့ရမှာပဲဟဲ့ဆိုရင်မျှော်လင့်ချက်ကြီးပါလာတယ်တဏှာလောဘအဲ့ဒါလိုပုံစံနဲ့လုပ်ရင်အဲ့ဒီကုသိုလ်ဟာကုသိုလ်မဟုတ်ဘူးလားဆိုတော့ဝိုင်းထားတာကြည့်တယ်ယုံတယ်ဆိုတဲ့ကုသိုလ်လေးကတည်တည်လေးဘေးကနေပြီးတော့အယူမားနဲ့လိုချင်မှုနဲ့ပြန်ပိတ်ထားလိုက်တယ်ပိတ်ထားလိုက်တ
ကျေးဇူးတင်ပါတယ်ဟုတ်ပါပြီဒီတယ်ဒါကြောင့်ပြောတာတတိယခွာယူမအုပ်ဖယ်ဖယ်ပြီးတော့ယူမဖယ်လိုက်တဲ့နေ့တပိုင်းနဲ့ငါတို့ငါဖို့မဟုတ်တော့ရင်ပြုလို့လိုက်လိမ့်မိလိမ့်မယ်ကုသိုလ်ကောင်းမှုတွေကဲဒါလိုအပ်လို့လိုစလို့လူလိုက်ပါတယ်ဆိုကိစ္စပြီးသွားပြီငါတို့ငါဖို့ပြန်ရဖို့မမျှော်လင့်ဘူးဆိုရင်အဲ့ဒါနိဗ္ဗာန်ဘက်ကိုလဲတာအဲ့ဒါကုသိုလ်ရှိပဲဝတ်ထဲကိုမလ
ပါဠိလိုစာကတခု ပရိဘောဂ တခု ယတနာ တခု 3ခု လမ်းကြောင်း 3ကြောင်း ကနေ ကို ရှာထားတယ် လीကုန် စာက ဆိုတဲ့ စွန့်ကျင်ပေးကမ်း လူတန်းလိုက်တယ် စွန့်ကျင်ပေးကမ်း လူတန်းရင်လည်း ပြည့်စည် ကုန်လား မကုန်လား ကုန်တယ် ဘာနဲ့ စွန့်ကျင်ရလဲ ဆိုတော့ ယုံလို့တာ စွန့်ကျတာ တတ္တာ အဲ့ဒီ တတ္တာ ကလည်း ဆွဲတာ ရှိတယ် ပြည့်စည် ဥစ္စာ ကုန်အောင် ရာတရားရှိတဲ့လူဟာသူ့မှာပြည့်စုံဥစ္စာများများရှိလားတိတ်မရှိတော့ဘူးရှိတာတွေလူပြည့်လူပြည့်လူပြည့်နဲ့နော်ဘာလို့တာလဲစာကစွန့်ကျဲပေးကမ်းလူတန်းတာဘုံကြီးမှမဟုတ်ဘူးလူချင်းချင်းလဲပေးတာပဲလူချင်းချင်းမှမဟုတ်ဘူးတိရိစ္ဆာန်တွေလဲကျွေးတာပဲအဲ့ဒါဘာဆွဲပါတာလဲတတ္တာဆိုတဲ့ယုံကြည်မှုသူစိတ်ထဲမှာယုံလဲယုံနဲ့ကြည်လင်အေးချမ်းနေတဲ့တရားတရားရှိရင်ပြည့်စုံဥစ္စာတွေကိုကုန်အောင်အ
ပရိဘောဂဆိုတာစားပလိုက်တာဝိုးပလိုက်တာနှုံးပလိုက်တာအဲ့တော့ပရိဘောဂဟာသုံးဆောင်နေဆိုတော့ဇာဝနေရေးပေါ့ဇာဝနေအတွက်ကိုပြည့်စုံစရာတွေကုန်သလားမကုန်ဘူးလားကုန်တာပေါ့ကိုရှိတဲ့ပတ်စံလေးဇာဝနေရေးနဲ့ကိုလက်ထက်ကပတ်စံကိုပတ်စံမှာမဟုတ်ပဲသာသီရသွားဝယ်ရင်ဆိုင်ဦးပြန်ရောက်သွားတာဝိုးစရာသွားဝယ်ဆိုင်ပြန်ရောက်သွားတာလူတွေကထင်နေတာပတ်စံရရင်ငါပိုင်ငါဆိုင်ထင်းနေတယ်အဲ
ยาตนาสระเยไต้ซาตัวราโรมีหลองตัวราโรเลไต้ขันไล่ราโรหมုံไนเนี่ยป่าตัวราโรยาตนาสระเป็ดสีตัวราเนาะยาตนามายาตนาเตีย5บาพอ5บาตาทาเออแล้วเป็ดสีตัวได้สรบิบิสยุษาเป็ดสีโพเยบิสยุษากုံโพเยဒီมาบายาตนาเนี่ยโดเลยสรยันตุโย5บาสรจาปุနေจาเดเยมีเมนโคตุ မချင်းမနေတတ်တဲ့အမွေခံဆိုးကိုသာသမီဆိုးတွေပေါ့အဲ့တော့ရေတဲ့ရေတိုက်စားသွားရင်လည်းပြည့်စီရပါတာပဲမီးလောင်ရင်လည်းပဲကုန်တာပဲမင်းဆိုတဲ့အာနာပိုင်ဘွဲ့စီရသိန်းသွားရင်လည်းပါတာပဲတခိုးကမသွားရင်လည်းပါတာပဲနောက်ဆုံးအတွင်းတခိုးကအတွင်းတခိုးဆိုတာကိုယ့်ရဲ့အမွေခံဆိုးပေါ့သာသမီဆိုးပေါ့သာသမီဆိုးလို့ခေါ်တဲ့အတွင်းတခိုးသူကအဲ့ဒါမှရင်လည်းကုန်တာပဲ အဲ့တော့ဘာလို့ခေါ်လဲယတနာပျက်စီးသွားတာဣဇိယောဇာတွေအကုန်လုံးလမ်းကြောင်းမနေကြောင်းရှိလဲ၃ကြောင်းဒီတော့ဒီ၃ကြောင်းမှာဟုတ်ပြီကုန်နာခြင်းအတူတူရလက်ကဘယ်လိုရှိလာသလဲရှင်နေဘယ်လိုခံစားသလဲဆိုတော့ဒါကရန်သူလေရန်သူဆွဲတော့ရင်ထဲမှာပူတယ်ရန်သူဆွဲတော့ရင်ထဲမှာပူတယ်ဒါကစားဝတ်နေရကြတော့စားကျင်တောက်ချင်းနေချင်းဝှချင်းဆိုတော့တဏှာနဲ့ဆွဲတာဘာနဲ့ဆွဲတာလဲ ตาจีนโลเวเรกว่าตาจีนโลวุชินโลเวเรกว่าณีเสียปุ๊ดเวเรกว่าสรบาเน่ซวยเลยตนาเน่ซวยดาตนาซวยเดจากายันดูซวยเดดากะรอตระเดียะซวยดาเอ้อดี3คู่เดมาพะย่ารอดีนี้หากาวซงเมะลุรอตูอ่ะเปียวเดเนาะดีเทมมากาวซงบาเปิโลกาวเลยสรยัดละมะตูรอยันดูซวยรอยีนเน่อ่ะปุ๊ดเดยันดูซวยเอ็งบาเปิเล
ยันดูซวยหมูยินแหนปู่ยินแหนปู่จังเกะตะโคโคตัวเลยชวยเรงวยเลยยินแหนปู่ดล่ะบ่ปู่ล่ะยินแหนปู่ไล่ดาแม่อีดิจะโลยีไต้ซาตัวเลยยินแหนปู่ล่ะมีหลองตัวเลยปู่ดาเวดูเมียก็บ่เตียตึงตัวเลยยินแหนมาปู่ดล่ะบ่ปู่ล่ะยันดูซวยรอยินแหนปู่จังเกะเดปั่วๆสู่บี้จังเกะดาตะนาซื่อแต่ซาวนี่ยะซวยบี้ตะนาซื่อแต่ซาวนี่ยะซวยรอไอ้ด้วยเวซาวนี่ซวยรอ ลบาซื่อเลยตนาเนี่ยตีหินตัวซาโลมวะวูโลมวะนี่โลมวะซื่อรอคุณน่ะบ่ซินเนี่ยหยอกเป้ยดาตวาลั้นฉ่อเลยตะคาลีกูปิสิกูเปลี่ยนซ่องเนี่ยอุษาซ่องตระจ้าวุเดมะล่ะเออไอ้ห่าอุษาซ่องเปลี่ยนผิดดาโหลไม่จุไม่ลุเป้เปลี่ยนผิดดาโหลซื่อรานกูว่าหลูตีแลตีวอหลูก็นี่บ่ผิดดาเลยตวาเป้ยดาซื่อเลยบวชหยอกตวาเลยกูหากูเปลี่ยนซ่องเออตวาลั้นห่าบ่ผิดดาเลยฉ่อตวาเลย เออตั้วลั้นฉ่อตั้วเลยตนาซวยรอตั้วลั้นฉ่อเลยยันดูซวยรอยินแหนปู่เลยปั่วๆสู่บี้จังเกเรตนาซวยรอตั้วลั้นฉ่อพี่รอตัวอะชုံးบ่เลยอีตระเตียซวยได้ขาจ่อรออะหม่าลั้นมันเนี่ยบ่ผิดลุเลยปิสิเลยสิเดจ้องตั้วหลุเลยใส่แท้ช้านตาตระบ่ช้านตาอูล่ะตะโกโกกันเนี่ยปิสิเนี่ยตั้วหลุเลยปิสิตู้ล่ะไม่ตู้กูตะโกโกรอยินแหนอ่ะแม่เอจ่ะบ้องยองตั้วหลุบี้แม่เอจ่ะดาสิล่ะ นอกมาเปลี่ยนด้วยวิจารณ์เราชื่อสิมั้ยเนาะเปลี่ยนด้วยวิจารณ์เราก็จะไม่พูดตัวถ้าน้อมมาจ่าดาถ้าน้อมมาจ่าได้สรุปตู่นําเหยาะต้นโหลได้อกุโตสิทธิ์ဝင်ลาโลจ่าดาไอ้တော့ตระเตียสรุปยงจีเจ็ดเนี่ยตัวให้เปาะน่ะแม่นน่ะเลยอ่ะเนเนเลอยู่เองหนองจ่ายล่ะไม่จ่ายผู้ซ้นตัวกัดได้สรุปရှင်กูจ้วยได้หาแม้ๆซ้าเลยตบอจ่ายเลยบาเนี่ยตัวได้ปิสิกုံล่ะไม่กုံล่ะ ကုံမိမဲ့တမှာပျော်နေတယ်တွေ့လားဓမ္မပစ္စည်းကုံနာခြင်းတူတူဒီဟာတော့ကလည်းပဲလောဘနဲ့ဆိုတော့သိဝမ်းမသနိုင်ပါဘူးပြီးရင်သူကရလက်မှာသွားလန်းချော်ဦးမယ်ခဲအဲ့တော့ဒါဘုသူဒ္ဓပြပြောပြတာပါတရားဆိုတာသိရေးကြီးတယ်တရားဆိုတော့ယုံကြည်မှုဟာအခုယုံပြီးတော့ကိုယ်ယောကာယတွေဖြစ်နေတာရှိသလားမရှိဘူးလားကြည်လင်မှုမရဘူးယုံပြီးတော့ခုနပြောတဲ့လူပြီးတော့တခါတည်းမာပြီဆိုတာ ကြည်လင်မှုမရှိလို့ပေါ်စားတယ်ကကြည်လင်မှုရှိရင်အဲ့ဒါမျိုးလာပါမလားဒါတွေကမျောကိုးနေတာကိုမျောကိုးနေတာအာဒီနာဒီနေရာဒီနေရာဒီလိုလူရင်ဒီလိုကြိုးပြီးတော့ကြီးကြီးရမှာပဲယုံပြီးတော့မျောတယ်လေဘာလို့ငါညာလို့ငါလှုပ်တယ်ဆိုတာအဲ့လိုလှုပ်ရင်လည်းပဲကဒီလိုရမှာပဲဆိုရင်အဲ့ဒါတတ်တာအစ်မဟုတ်အဲ့ဒါဆိုရင်တတ်တာလုံးနေတဲ့တွင်မဲ့ရှေ့မရောက်တော့ကဲကုသိုလ်စိတ်ဖြစ်ဖို့ရေးတတ
ိတ်ကတ်တာကတ်တာကောင်းမှုကုသိုလ်မှာစိတ်ကတ်တာကိုဘာလို့ခေါ်လဲတတိတတိရတယ်အောင်းမိတယ်ဆိုတာစိတ်ကကောင်းမှုကုသိုလ်မှာသွားကတ်တာပါအောင်းမိတယ်လို့လည်းသုံးတယ်လောကီပစ္စည်းဥစ္စာတွေအောင်းမိတာကိုလည်းပဲတတိလို့ခေါ်တယ်သို့တော်လည်းပဲအဲ့ဒါတတိအစ်စ်မဟုတ်ဘူးတတိအစ်စ်ကကုသိုလ်ကောင်းမှုမှာတတိရတာအောင်းမိတာကတ်သွားတာစိတ်ကကောင်းမှုကုသိုလ်မှာဒါအဲကောင်းတဲ့အလုပ်ပဲလို့စိတ်ကတတိယသွားရင်ကပ်ရောက်သွားရင်အဲ့ဒါတတိအဲ့ဒီသဘောတရားစိတ်ထဲရောက်လာရင်လည်းဘာဖြစ်တယ်လဲကုသိုလ်ဖြစ်တယ်အဲ့ဒါတတိဆိုတော့အကုသိုလ်နဲ့ပြောင်းပြန်ဟီရီဆိုတဲ့မကောင်းမှုကရှက်ရင်လည်းဘာဖြစ်လဲကောင်းမှုဖြစ်တယ်ကုသိုလ်ဖြစ်တယ်ဟီရီဩတ္တပမကောင်းမှုကနေလန့်အဲ့ဒါတွေဟာကုသိုလ်ဖြစ်ဖို့သဘောတရားတွေကြီးပဲအဲ့ဒါတတိဟီရီဩတ္တပနောက်တစ်ခါလီလီယူရှုတာလို့ခေါ်တယ်တတရမြစ္ဆာတတချိန်ဝင်ရှာလို့ပဲချိန်ဝင်ရှာလို့ပဲအညီမြထားတာအဲဒီတော့အညီမြထားတဲ့သဘောတရားဟာဘာဖြစ်လဲကုသိုလ်ဖြစ်တယ်ဘယ်မလိုက်ဘူးသူကတတရမြစ္ဆာတတတတရထိုးထိုးအာယုန်တွေမှာအစင်းလာလာအသံလာလာငောင်းလည်းမဟုတ်ဆိုးလည်းမဟုတ်ဘူးဘာမြေုံမြပဲဆိုတဲ့အညီမြထားရင်ဘာလို့ခေါ်လဲတတရမြေဇတ်တတအဲ့ဒါဒီလည်းပဲအဲ့ဒီသဘောတရားရင်ထဲရောက်လာရင်လည်းပဲကုသိုလ်ဖြစ်တယ်ကောင်းမှုဖြစ်တယ်အပြည့်မရှိဘူးကောင်းသောအကျိုးကိုပေးမယ်တဲ့ကုသိုလ်ကိုချိန်ရင်သဘောတရားတွေဘာနဲ့ချိန်ရလဲအပြည့်မရှိကောင်းသောအကျိုးကိုပေးရင်အဲ့ဒါကုသိုလ်ဖြစ်တယ်လို့မှတ်ရမယ်ခုဘယ်နှမျိုးရှိသွားလဲ၅မျိုးတတတတိဟိရိဩတ္တပံနောက်တစ်ခါကာယပတ္တိစိတ်တပတ္တိမရေတော့ဘူးအဲ့ဒီအတွဲကများတယ်များတော့ကိုချမ်းသာစိတ်ချမ်းသာသဘောတရားလေးကိုလည်းချမ်းသာတယ်စိတ်လည်းချမ်းသာတယ်သဘောတရား
ပတ္တတိဆိုကြည်လင်တာပေါ့ကိုယ်လည်းကြည်လင်စိတ်လည်းကြည်လင်တဲ့သဘောတရားကိုဘာလို့ခေါ်လဲအဲ့အဲ့ဒါဖြစ်လာရင်စိတ်လည်းဖြစ်လာရင်ကုသိုလ်ဖြစ်တယ်အဲ့တော့ကြည်လင်တယ်ဆိုတာခုနယုံကြည်တာနဲ့မတူဘူးကာယပတ္တတိစိတ္တပတ္တတိကြည်လင်မှုကာလဟုတာစိတ္တလဟုတာပေါ့ပါကာမှုဒုတာစိတ္တမှုဒုတာနုညံကာယကမြညာတာစိတ္တကမြညာတာကိစ္စအတွက်သိလျော်လာတယ်အမှုမှခန့်နေခေါ်တာပေါ့ အမှုလို့ဘိုးအတွက်ခန့်နေသိလျော်လာတယ်ကာဘဝညတာစိတ်ဓာတ်ဘဝညတာအဲခုနနုညံ့တာနဲ့သိလျော်တာလျော်ကန်တာနဲ့သိမြတ်တာနှစ်ခုခွဲလိုက်ကာဘဝညတာသူကသဘောသားလေးတွေကသိမကွာကြဘူးလျော်ကန်သိမြတ်နောက်ကာယုစုကတာစိတ်တုစုကတာဖြောက်ပါတယ်အဲအဲ့ဒီစလုံးလေးတွေလောက်တာမှတ်ထားပါဠိတွေကရှုပ်နေမှာဆိုလို့ အဲ့တော့စိတ်ထဲမှာကြည်လင်အေးချမ်းတယ်ပေါ့ပါတယ်နူးညံ့တယ်သိလျော်တယ်ဖြောင်းလာပြီဆိုရင်ဘာလို့ခေါ်လဲကုသိုလ်အဲ့ဒီသဘောတရားတွေပါဝင်တဲ့စိတ်ကိုပါစိတ်ခေါ်လဲကုသိုလ်စိတ်ကြည်လင်တယ်ပေါ့ပါတယ်နူးညံ့တယ်လျော်ကန်တယ်သိမြတ်တယ်ဖြောင့်မတ်တယ်ဆိုရင်အဲ့ဒါဒီကုသိုလ်စိတ်ဆိုပြီးတော့ဖြစ်လာလိမ့်မယ်အဲ့ဒီသဘောတရားတွေစိတ်ထဲမှာကကုသိုလ်ဖြစ်တယ်ခုန
อโลภะจารอโลภะยะสังจิญเปอโทสะจารอโทสะยะสังจิญเปอโมหะจารอโมหะยะสังจิญเปอโลภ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 ะจารอโมหะยะสังจิญเปอ
ဒီဘောတော်အတူတူပါပဲပေါင်းပြီးတော့အမိလေးတွေဒါကွဲသွားတာအမောဟစရာကတော့တိမြင်ပြီးတော့မှန်တိပေါ့ဒီတဲ့စရာဒါမှန်တိမဟုတ်ဘဲနဲ့အမှန်တိမမိုက်မဲမတွေ့ဝေတော့ဘူးမှန်တိဆိုတော့ထုံထိုင်ဖြင်းအာနာမှုကနေလွတ်သွားတယ်သူကဒါတွေဟာလည်းပဲဒီသဘောတရားတွေဟာလည်းပဲစိတ်မှာဝင်လာရင်ဘာလို့ခေါ်လဲကုသိုလ်ဆိုပြီးတော့ဖြစ်ပါတယ်ကုသိုလ်စိတ် ခုနပြောတဲ့သဘောတရားတွေလည်းသိပြီ။နောက်ဘာတွေပြန်သေးလဲဆိုတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့သုံးခုအမှန်တိုင်းပြောတယ်။အမှန်တိုင်းမှန်တာတွေပြုလုပ်တယ်။အသက်မွေးဝါမှုအသက်ရှင်သန်မှုမှန်ကန်တယ်။ပါဠိလိုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝမမကန်ကန်ပြောဆိုတယ်။ခုနမုသားနဲ့ပြောင်းပြန်သောက်ထိုးသမ္မာဝါစာသမ္မာကမ္မန္တတိုင်းညွန့်လေရာ ကိုယ်ကိုယ်သွယ်မှုအပြစ်ကင်းမှုအလုံးစုလုံးမှုမင်္ဂလာဆိုတဲ့အတိုင်းပဲကိုယ်ဆိုင်ရာဆိုင်ရာပုံမှန်ပေါ့အများကကောင်းတယ်လို့သတ်မှတ်ထားတဲ့လုပ်ငန်းတွေလုပ်ခြင်းဟာသမ္မာကမ္မန္တသမ္မာအာဇီဝနိဗ္ဗာန်အတွက်ကြတော့အဲ့ဒီထက်ပိုပြီးတော့လေးနက်တယ်သူတို့ရဲ့သဘောတရားဟာနိဗ္ဗာန်မဟုတ်ခင်မှာတော့နိဗ္ဗာန်ဆိုတဲ့ငြင်းရဲမှုကိုအာရုံမပြုနိုင်ခင်မှာတော့သမ္မာဝါစာစရာမ
จานาเนี่ยสึกาฤมะเปียวอูโหตองเซยเยเมยด้วยกะยาชิตองนี่ตองชอบพี่มะเปียวอูဆိုရင်ตัมมาวาสาပဲตัมมากัมมันตะสึกากายญွန်းเลยากงโกตวยมุอภิเกณฑ์มุอလုံးสุလုံးมุมင်္ဂလာဆိုတဲ့အတိုင်းပဲโหอภิเกณฑ์เนี่ยလုံးပေါ်ယုံတဲ့လက္ခဏာကိုလုံငန်းကိုကြည်အောင်ဆောင်ရွက်လက္ခဏာဒါအภิเกณฑ์เนี่ยအဲ့မှာယုံမှာမခိုးမဝဲလက်မစားဘူးဆိုရင်အဲ့ဒါတัมมากัมมันตะပဲเนาะဈေးရောက်နေကောင် တကြက်နဲ့ရင်းပြီးငါးမှတ်နဲ့ရောင်းနဲ့တမချဲရရောင်းရင်ဒါတမကမန္တမဟုတ်တော့ဘူးเนาะအဲ့ဒါမျိုးလည်းရှိတယ်တဲ့တမအာဇီဝဆိုတာကအဲ့လိုအပြောမှအလုံးမှရင်သူ့ရဲ့အသက်ရှင်တာမှုကမှန်နေလို့တမအာဇီဝဖြစ်ပြီးသားပဲသူရှူရတဲ့လေဟာတန်ရှင်တယ်သူစားရတဲ့ဓမ္မရဖြူစင်တယ်ဒါကြောင့်မလို့အဲ့ဒါတမအာဇီဝအဲအဲ့ဒီသဘောတရားတွေဟာစိတ်ထဲမှာရောက်နေပြီဆိုရင်အဲ့ဒီသဘောတရားတွေနဲ့စိ
ဒီကဘာသာရေးစိတ်ဓာတ်ပဒတိတရွဲကာလူဒစိတ်ဓာတ်လူဒကာမူဒစိတ်ဓာတ်မူဒကာဂမ္မရစိတ်ဓာတ်ဂမ္မညတာကာဘဝညတာစိတ်ဓာတ်ဘဝညတာအရာ၁၀ရွဲ၁၀ခုရဲ့
ဒီဟိရိဥဒ္ဒဘာဘယ်နှခုလဲ၄ခုတာသရမေတ္တာတရငါးခုဆက်ငါးခုအလောဘအရောဒအမောဟ၃ခုဆက်ရှိခုအခုသမောဇာသမဂမဏသမဇီဝ၃ခုဘယ်လောက်လဲဆက်ရှိနဲ့၃ခုနှစ်ဆက်နဲ့၁နှစ်ဆက်၅ဖြစ်ဖို့အရေးနှစ်ဆက်၁ကရလားမကောက်ဘူးတဲ့လေနောက်တော့မှပြန်တွေ့ပြမယ်ကရုဏာနဲ့မုရိဒာနှခုတဲ့အော်မေတ္တာကရုဏာမုရိဒာ၃ခု မေတ္တာကရုဏာမုရိဒာ၃ခုဒါပေမဲ့ကရုဏာနဲ့မုရိဒာပဲထားမေတ္တာထဲလို့မရဘူးမေတ္တာဒီကအာရောဒတဲ့မှာပါသွားပြီကရုဏာငဲ့ညာတာနဲ့မုရိဒာခုံယူတာဝမ်းမြောက်ဝမ်းသာရှိတာမေတ္တာဖယ်ထားမေတ္တာအာရောဒတဲ့ပါသွားပြီသူများကိုမပြစ်မာဘူးဆိုတဲ့က သူများကိုချမ်းသာစေခြင်းလဲဆိုတဲ့မေတ္တာပါပါပြီကရုဏာနဲ့မုရိဒာဘယ်နှခုလဲနှစ်ခုကရုဏာဆိုတာကတဏှာတယ်လို့လဲသုံးလို့တယ်သုံးလို့ရတယ်ငဲ့ညာတယ်ဆိုတာလဲရတယ်ကိုယ်ထဲနှိမ်မာတဲ့သူကိုတဏှာတာငဲ့ညာတာအဲ့ဒီသဘောတရားကလဲကုသိုလ်ပဲတဲ့စိတ်ထဲမှာတဏှာစိတ်လေးငဲ့ညာစိတ်လေးပါလာရင်အဲ့ဒါကရုဏာပါမုရိဒာဆိုတာကဝမ်းမြောက်တယ်လဲသုံးလို့ရတယ်ဂုံယူတယ်လဲသုံးလို့ရတယ် သာသမီတွေပတ်စံရလာရင်မိဘကျင့်တတ်လားမကျင့်တတ်ဘူးလားအဲသာသမီလာကကောင်းကောင်းရရင်မိဘကြွားတယ်အာငါသာသမီဆိုပြီးတော့အဲ့ဒါဂုံယူတာမဟုတ်လားအဲမုရိဒာဆိုတာအဲ့လိုဂုံယူတာရတယ်ခုနပြောတဲ့သူများသာဝါလို့ရှိရင်မကျင့်တတ်ဘူးဆိုတာမုရိဒာရဲ့ဆန့်ကျင်ဘက်အိဒါမဲ့ရွက်ပြီးပြောတယ်ဒါလာတော့ဘာဂိူးဆရာမှလဲဆိုတာလေဂုံယူရမယ်စားဘယ်လိုဖြစ်သွားလဲနှိမ်ချတယ်အဲ့ဒါမုရိဒာမဖြစ်တာက
ကရုဏာတကယ်အစ်ဖြစ်တာ။ သူများတွေကပြောတယ်ဟာမတုခရအောင်တနာပါတယ်ကွာဘာသာကပြောတယ်အဲ့ဒါတကယ်တနာတာဟုတ်ရဲ့လားတနာတယ်ဆိုတာကိုယ်နဲ့ဒန်းသူဖြစ်အောင်ဆွဲတင်လိုက်တာကိုစားနိုင်တယ်လို့သူကမစားနိုင်ဘူးမစားနိုင်တဲ့ခါကျတော့စိတ်ထဲကတကယ်တနာတနာရင်သွားကြွေးသလားမကြွေးဘူးလားအဲ့ဒါတော့မှပါဖြစ်တယ်လေကရုဏာဖြစ်တာဘာသာကတနာလို့တော့ကရုဏာအစ်ဟုတ်ရဲ့လားမဟုတ်ဘူးအဲ့ဒါတနာတယ်ဆိုတာကိုယ်နဲ့ဒန်းသူ
အပေါ်ရောက်နေတဲ့ကောင်ကိုဂုံယူတာကမုရိဒာဝမ်းမြောက်တာအခုသူများကလူနိုင်တဲ့ကိုကမလူနိုင်ဘူးမလူနိုင်တဲ့အခါသူ့အစားကိုကဝမ်းသာတယ်ဒီကောင်ရှိလို့ပေါ့ကွာအဲ့ဒါဘာဖြစ်တာလဲမုရိဒာဂုံယူတာပြီးတော့ချီကျူးသေးတယ်နော်အာဒီဘုကဝတ်တိတ်တော်တာပဲဆိုတာအဲ့ဒါဘာဖြစ်တာလဲမုရိဒာချီကျူးတာသူများဂုံယူတာအဲ့ဒါအဲ့ဒီမုရိဒာဖြစ်ဖို့ကတော့ခက်တယ် မူရီဒာကတော့ဒရိုကတဲ့သူများသားနေရင်ပါလာတယ်မနာလိုတာကြီးပဲလာတယ်နော်သူများနှိမ့်ကြသွားရင်ဝမ်းသာသူများဆင်းရဲရင်အားရအဲသူများကိုထက်သာသွားရင်ဟုတ်တာမဖြစ်ပါဘူးမူရီဒာဖြစ်ဖို့ဆိုတာတော်တော်ခဲရင်းတယ်ကြီးတော်တာမဲဝမ်းမြောက်ပါဝမ်းမြောက်ပါပြောတာလူတွေကုသိုလ်ကောင်းမှုလုပ်ပြီးတဲ့ကအမြတမ်းပေးဝေးတယ်မလားအမြတမ်းပေးဝေးတဲ့ကကိုကပါခေါ်လဲသာဓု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 ဆိုတာပါပြောတာလေ ကောင်းတယ်ဆိုတာဝမ်းသာတာအဲ့ဒီသာဓုကလေးသံပဲရှိတယ်တကယ်ကြတော့တကယ်ဝမ်းသာသလားဆိုရင်ရောရောင်ပေါ်ရောင်ခေါ်လိုက်တာပဲရှိတယ်နော်အဲ့ဒီလုံးတဲ့ပုံကိုယ်ကိုတကယ်ဝမ်းသာတယ်ဆိုရင်အဲ့ဒီတော့မှပါဖြစ်လဲမုရိဒာအဲ့ဒီသာဓုဆိုတာမုရိဒာဖြစ်ဖို့အတွက်သာဓုခေါ်ခိုင်းတာလွယ်သလားဆိုတော့မလွယ်ပါဘူးငါတော်တော်လေးကိုရှားတယ်ဘာဖြစ်လို့လဲဆိုရင်လူတိုင်းလူတိုင်းရဲ့သဘ
ဒီနေ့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 ဒ
ကုနာကာပတ္တိစိတ္တပတ္တိ10ခုနဲ့ဆိုတော့80ခုဖြစ်သွားပြီဝိရတိ3ပါးနဲ့ပေါင်းတော့20ခုဖြစ်သွားပြီ23ခုဖြစ်သွားပြီ24ခုဖြစ်သွားပြီနဲ့ဆက်တစ်ခုဖြစ်သွားပြီတော့ကရုဏာမုရိဒါဆိုတော့20နဲ့20တုံးနှစ်ခုကျန်နေတယ်အပမညာ4ပါးထဲလိုက်မေတ္တာနဲ့ဥပေက္ခပါးတစ်ခါထက် တဒရာမြေသာတဒရဲမှာဥပေက္ခဘာတော့ပါသွားပြီဒါပေမဲ့ဥပေက္ခသဘောဟာနည်းနည်းသူ့မှာခွဲခြားရတယ်ရှိလို့ဥပေက္ခဆိုတဲ့လျှို့ရှုတယ်နောက်တစ်ခါမေတ္တာဆိုတဲ့စကားလုံးသူကအာဒေါသနဲ့တော့တူပါတယ်အဲ့တော့တူပေမဲ့လည်းပဲသူ့မှာနည်းနည်းလေးကွဲနေတာရှိတယ်အာဒေါသဆိုတာကဒေါသမထွက်ဘူးဆိုတာကအကုန်လုံးကိုသူအာယုံပြုတယ်လူကိုလည်းပဲသူကဒေါသမထွက်တာပါတယ်သစ်ပင်တောတောင်ရေမြေတွေကိုလည်းပဲဒေါသမ
ဒီနေ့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 ဒ
ကိုယ်ထက်ပိုသိတော့ကိုယ်ထက်ပိုစားအောင်ကိုယ်ထက်ပိုဝှောအောင်အဲ့လိုလုပ်လို့ရှိရင်မေတ္တာမိဘနဲ့သာသမီမှာတွေ့ပါတယ်မိဘတွေကသာသမီပေါ်မှာ ကိုယ်ထက်သာသမီပေါ်မှာကိုယ်ထက်သာသေးခြင်းရတယ်အဲ့ဒါပါတတ်လေမေတ္တာမိဘသာသမီပေါ်မှာမေတ္တာတွေမကဘူးသူတို့ကကိုနောက်မှမွေးလာတာကိုမွေးမှလူဖြစ်တာဆိုတော့သူတို့အမြဲတမ်းငဲ့ညာတယ်သနာတယ်အဲ့ဒါကရုဏာနောက်တစ်ခါမိဘသာသမီတွေခုနပြောသလိုပဲတခုခုဖြစ်လာရင်ဟောဒါကြီးပွားတိုးတက်သွားရင်ဝမ်းမြောက်နဲ့အဲ့ဒါမုဒိတာသာသမီကကိုယ့်ကိုယ်ကလန်ကဆန်လုပ်ရင်တောင်းတန်ရောဂယုမဆိုင်ကိုခ
lo babi lale, kudo pire, tazo yen sira dei ha, agudo ga sen namyo, kudo ga nasene ngamyo, azene namyo shire tega, tororo biwa babi, no? Biduma dure to bodi ya ha, toro line bare, kub yoga dari ha, kusai ma tege pire lam pibla, durain shija, akongle pire dave, sole pire dave, erau kwe pire tara, เออเราก็คว้ยปะทาดาเบบงก็เยลุอมีตัดลุยาล่ะไม่อยากว่าอุตจามินนี่แหละไปผิดดาเวเนาะลุเมนน่ะเมนเปมาเมนนี่แหละผิดดาเวโอ้ตรองซาเกบารีแหละผิดดาเวคุยจองขึ้นแหละผิดดาเวอารมณ์มาตะเบี้ยนี่ผิดนี่แหละตรุว่าอสงฆ์อมันเตยาโหลขอเลยอภิธรรมอภิธรรมบารีแหละอสงฆ์อมันเตยาอสงฆ์อมันเตยาเบดุตันนามาเวผิดๆมันเนี่ยแหละเราไม่รู้อสงฆ์อมันเตยาดีနိုင်ငံမှာမလို့ဒီလူတွေဖြစ်တာမလို့ခွင့်လွတ်ပြီးမျက်နှာလိုက်ပြီးကြောင်းသ
ဒီလိုမျိုးဆက်လက်ပြီးတော့ဒီညာရှိတယ်နေ့စဉ်ညခံဆိုတဲ့သဘောမျိုးကုသိုလ်စိတ်ကနဲ့ဆယ်နဲ့တမျိုးဆယ်လေးတာမရှိဘူးဒါလောက်မကောင်းတဲ့နေရာမှာသွားဖြစ်လို့လည်းပဲခွင့်လွတ်တယ်ဆိုတာမရှိဘူးသူ့မှာဒီသဘောဖြစ်ရင်ဒါပဲဆိုတဲ့အဆုံးသတ်မှန်တယ်အတိအကျမှန်တယ်ဘယ်သူမှမပြောင်းလဲလို့အဲ့ဒီတရားကိုဘာလို့ခေါ်လဲအဘိဓမ္မာအဘိလွန်ခဲ့တဲ့မြင့်မြတ်တဲ့ထူးခြားတဲ
ကုသိုလ်စိတ်ကနှစ်မျိုးအဓိကတော့မိမိတို့မှာသိဖို့ဟာပါစေတသိတ်တွေလေကုသိုလ်နဲ့အကုသိုလ်စေတသိတ်တွေသိဖို့ပါဝိဘက်နဲ့ကရိယာဆိုတာကတော့လက်ခံယူုံမြပဲကုသိုလ်ရဲ့အကျိုးလက်ခံရင်ဝိဘက်အကုသိုလ်ရဲ့အကျိုးလက်ခံရင်ဝိဘက်အဲ့တော့အဲ့ဒီဝိဘက်တွေကရိယာတွေမှာကရိယာဆိုတဲ့ပြုကမြတ်တာဆိုတဲ့စိတ်တွေမှာလည်းပဲအကုသိုလ်ကနေဖန်ဒီကုစေတသိက်ကနေဖန်ဒီလိုက်လို့ဒါတလို့
မကောင်းတဲ့အကျိုးခံရမှာပဲအဲ့လိုရလာတဲ့အကျိုးစိတ်တွေဟာဝိဘက်စိတ်အဲ့ဒီဝိဘက်စိတ်တွေကလည်းဘာမှန်ကြီးလဲဆိုတော့စေတသိက်ကပဲဖန်ကြီးတာအဓိကတော့ကိုကုသိုလ်နဲ့အကုသိုလ်အတိပိုရေးကြည့်ပါတယ်ကုသိုလ်နဲ့အကုသိုလ်အတိပိုဒါတော့မှအချိန်ရတဲ့လောက်လေးပြောတာဒီထက်ကျေပြန့်တာရှိပါသေးတယ်တိတိကျကျလေးလေးနက်နက်ကြည့်မယ်ဆိုရင်ဒီနေရာတွေကတအားကျေပြန့်ပါတယ်ကျေပြန့်တယ်ဆိုပေမ
ပရိသတ်သမုပ္ပါဒမှာပြောလာခဲ့တာရှိပါတယ်ပရိသတ်သမုပ္ပါဒမှာပထမပိုင်းအဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာဝိညာဏဆိုပြီးတော့အဲ့ဒီမေခွန်းနဲ့ပတ်သက်ပြီးဖြေရှင်းခဲ့တာရှိတယ်။ညသောဘုရားဟာညရဲ့ပထမဥပိုင်းမှာကဆုံလာပြည့်မဟာတဂရတရားသုံးခုနဲ့ကဆုံလာပြည့်နေ့ညပထမဥပိုင်းမှာဘယ်ဉာဏ်ကိုရပြီးဗာတိမြင်သွားလဲဆိုတော့ဥပ္ပေနိဝါဒနုဒတိဉာဏ်ရပြီးတော့ဒ
ဝါဘုံများတော့အကြည့်တော့ဒီအမိတွေနဲ့တွဲပြီးကြည့်တော့ဆုံးနိုင်ရလားဘသူဖေရဘသူဘသူဖေရဘသူဘသူဖေရဘသူဆိုတော့အဲ့ဒီအမိတွေနဲ့မျိုးနွယ်တွေနဲ့ရှုပ်ချက်ကပြီးတော့နောက်ဆုံးဒါဖေရမလို့ညံကောင်းလို့ဒါကိုတာမန်ပုဂ္ဂိုလ်တွေနေနဲ့စဉ်းစားလိုက်ရင်ခေါင်းမူပြီးတော့စဉ်းစားကြည့်ပြစ်လဲသွားမှာဟုတ်တယ်မလားစဉ်းစားကြည့်တွင်တွင်နဲ့ဘာဖြစ်မလဲမူပြီးပြစ်လဲသွားမှာကဲအဲ့
ဘာဖြစ်လဲသိတယ်ကွာဘဝဆုံးကသိတာဘာလို့သိလဲအိုလို့သိတာနော်ဘာဖြစ်လို့အိုလဲမွေးလို့အိုတာဘာဖြစ်လို့မွေးလဲသူကံနေပြုလို့လို့မွေးတာဗောကံနေဘာလို့ပြုလို့လဲဆိုကြောင်ပြုလို့တယ်ဆိုပြီးတော့အဆုံးကနေစလာတယ်အဆုံးကနေလာလိုက်တာဝိညာဉ်ဏယုတ်တလာရင်နာဖတ်တာဝေဒနာတဏှာဥပါဒံဘဝဇာတိသရမရဏဆိုပြီးတော့အဲ့ဒီမှာသူကပြိမိသွားအောင်အဲ့ဒါညရဲ့ပထမဥပိုင်းမှာ တကယ်တော့လူဆိုတာအမိပဲရှိပါတယ်အမိတွေဖယ်လိုက်ရင်တော့အခုပြောတယ်တေမှုကနေပြန်လာရင်ဒီဘက်ကဘဝအစစတင်ဖြစ်ပေါ်ခြင်းဝိညာဉ်ဆိုတာရောက်မလားမရောက်ဘူးလားဝိညာဉ်ဆိုတာဘဝအစစစတင်သိမှုဘဝတစ်ခုမှစတင်ပြီးသိတဲ့အမှုဝိညာဉ်အဲ့ဒီသိမှုလေးကနေပြီးတော့နံရုပ်ဆိုတဲ့သဘာဝနှစ်ခုသိမှုလေးစဖြစ်တော့အဲ့ဒီသိမှုမှာသူဟာဒီသိမှုလေးဟာသူ့ကြည့်ပဲသက်သက်ဖြစ်လို့မရဘူး ยุคมามีบี้ဖြစ်ရတဲ့အတွက်လူတွေရဲ့ယုံနဲ့နံကိုခွဲကြကြည့်ယုတ်ကမျက်စိနားနှာခေါင်းရှာကိုယ်နံကတိတဲ့စိတ်အဲ့တော့ကိုယ်နဲ့စိတ်ကိုကြည့်သမားတဲ့ကိုယ်မရှိဘဲနဲ့စိတ်ဖြစ်မလားဖြစ်ပါဘူးဝိညာဉ်ဆိုတဲ့တိတဲ့စိတ်လေးဟာလည်းပဲကိုယ်ဆိုတဲ့ကာယကိုမိရမှာဘာကာယလဲဆိုတော့အဲ့ဒီကဟရိယဝတ္တုယုတ်ဆိုတဲ့ယုတ်ကလေးကိုမိရတာအဲ့ဒီယုတ်ကလေးကိုမိပြီးတော့မှဒီ
ဝိဘဝိညာဉ်စိတ်လေးကုသိုလ်ကံရဲ့အကျိုးဝိဘဝိညာဉ်စိတ်လေးဖြစ်ပေါ်တဲ့အချိန်ခါမှာအဲ့ဒီဝိဘဝိညာဉ်စိတ်ဟာစေတသိက်တွေပေါင်းနေတယ်စေတသိက်တွေပေါင်းနေတော့အဲ့ဒီစေတသိက်ကိုနံအဲ့ဒီဝိဘဝိညာဉ်စိတ်လေးမိပြီးတော့ဖြစ်ရတယ်ဖြစ်ပေါ်ခွင့်ရတယ်တပေါ်တရားကမိပြီးွားတယ်ယုတ်တရားအမှန်နံယုတ်ဆိုပြီးတော့ဝိညာဉ်ကြောင့်နံယုတ်နံယုတ်ကြောင့်ဝိညာဉ်အဲ့
ตัมมะไลเดะคาจะรอเมสิอนานะคองชาโกโซบิ่รอตะลายะระนาโซบิ่รอ6မျိုးเอ่อปิสิยาวุฑุ6မျိုးบ่เมสิอนานะคองชาโกสိတ်ဆိုတဲ့6မျိုးဒါဝဲပြန်ပြောတာအလုံးထဲအနေနဲ့ပြန်ပြောလိုက်တော့အလုံးလေးတွေဒီလိုချုံလေးတွေအဲ့လိုပုံစံလေးတွေနဲ့ကြည့်ပြောလိုက်တော့ဘာဖြစ်သွားလဲတာလာယရနာနာယုတ်ရှိတော့တာလာယရနာဆိုတဲ့အမိရသလားမရဘူးလားတာလာယရနာကြီးတော့မျက်စိရှိတော့ဟိုကြီးဒီကြီးနဲ့မျက်စိရဲ့အဆင်းရဲ
ဒီတိရတော့ကိုကိုစီမှာရှိနေတဲ့အရာဒါတော့တွေ့ထီမှုဆိုတာနန္ဒဘောတရားပါလာပြီစိတ်နဲ့တွေ့ထီတာစိတ်နဲ့တွေ့ထီတာတွေအရာတော်တော်ထင်ရှားပါတယ်เนาะအဲကြားတွေ့ရင်ကြောက်တယ်ဒုဒုံနေမွေတွေ့ရင်ထခုံနေအဲ့ဒါစိတ်နဲ့တွေ့ထီတာမွေရကိုကိုကြိုက်လားမကြိုက်သေးဘူးတွေ့တဲ့အခုံနေပြီဘာနဲ့ထီတာလဲစိတ်နဲ့ထီတာเนาะတယောက်ကသံဃာဒီဆိုင်တယောက်ကချင်းနေပြီဘာနဲ့ထီတာလဲစိတ်နဲ့
ဒီလိုကံစားချက်အာကောင်းတယ်မကောင်းဘူးကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ဗာတိပါဒာပဲဆိုတော့ဝေဒနာကံစားချက်ပေါ်တယ်အဲ့ဒီကံစားချက်ကြောင့်ကံစားချက်ကြောင့်တဏှာဆိုတဲ့ဒါရနှစ်သက်မှုကံ့ညီမှုဖြစ်တယ်ကံ့ညီမှုဆိုရင်ဘုရားဘာဝကြတယ်ကံ့ညီမှုကြောင့်ဥပါဒံဆိုတဲ့အစွဲဥပါဒံကြအစွဲ ဥပါဒံဆွဲကြတော့ဆွဲတာနဲ့တပြိုင်နဲ့ကမ္မဘဝပဇက်ကနေပြောတော့မယ်ထုတ်ပြီးတော့ကိုယ်စိတ်ထဲမှတ်လာတာလေးပြောသလားမပြောဘူးလားရုပ်ရှင်သွားကြည့်ပြီးရင်ပြန်ပြီးတော့ဟိုရှင်းလင်းချက်ထုတ်တယ်သတင်းစာရှင်းလင်းပွဲကမ္မဘဝအဲ့တော့ကမ္မဘဝပဇက်ကပြောတယ်အဲ့ဒီအစွဲအားလေးတော့ဆိုတာပဲလက်ကလည်းသွားတယ်
စိတ်ကလည်းကြံ့နေဒါပြုလုပ်ပြီးလှုပ်ဆောင်ကြတယ်ပေါ့စိတ်နဲ့ပြုလုပ်တယ်နှုတ်ပြန်ပြောဆိုတယ်အဲ့တော့ကမ္မဘဝဖြစ်တော့အလုံးလုံးတော့ပုံစံကြီးပေါ်လာသလားမပေါ်လာဘူးလားလက်သေးနဲ့ထိုးရင်ထိုးတဲ့ပုံစံပေါ်လာပဲเนาะအဲ့တော့ကမ္မဘဝဆိုတာလှုပ်တဲ့အတွက်ကြောင့်ဥပပတ္တိဘဝဆိုပြီးတော့ဓမ္မဇာတိဘဝကြီးဖြစ်ပေါ်လာပြီးဖြစ်လာပြီးဖြစ်ရကြည်တခုပေါ်လာပြီး အဲ့ဒါလိုဘဝဖြစ်ပေါ်လာတဲ့ခါဇာတိဖြစ်တာနဲ့တပြိုင်နက်စရာဆိုတဲ့ဆွေးမြေမှုလာမလားမလာဘူးလားစရာဆိုတဲ့ဆွေးမြေရင်းရော်အိုမင်းမှုဆွေးမြေရင်းရော်အိုမင်းဓမ္မခန္ဓာနိုင်တော့ဘူးဆိုရင်ဘာဖြစ်မလဲမရဏသေပြီပြတ်ပြီလူဆိုတာဖယ်ထားကြည့်သေတာကနေစလာဘာဖြစ်လို့သေလဲအိုလို့သေတယ်ဘာဖြစ်လို့အိုလဲမွေးလို့အိုတယ်ဘာဖြစ်လို့မွေးလဲအလုတ်လုတ်လို့မွေးတယ်ဘာဖြစ်လို့လဲဆွ
ဒီကြောင်းကျိုးပဲရှိတယ်ပုဂ္ဂိုလ်တတ္တဝါမရှိဘူးကွာဒီကြောင်းကျိုးပဲရှိတယ်ပုဂ္ဂိုလ်တတ္တဝါမရှိဘူးကွာဘာပဲရှိလဲဒီကြောင်းကျိုးပဲရှိတယ်တယောက်ကြည့်လဲဒါပဲနှစ်ယောက်ကြည့်လဲဒါပဲယောက်ျားကြည့်လဲဒါပဲအဖိုးကြည့်လဲဒါပဲအဖွားကြည့်လဲဒါပဲဆိုတော့ဘာပြုတ်သွားလဲအဲဒီတော့အဲ့ဒီဟာပြီးသွားတော့ညလေပိုင်းရောက်သွားပြီအဲညလေပိုင်းကြီးပြောချင်လို့ပါကြံခဲ့မှာဆိုလို့
အဲ့ဒါလေးဆက်ပြောပြညရဲ့ဒုတိယပိုင်းလဲကြလဲကြောဘုရားကဘာညံရတယ်ကြားဘူးလဲဒိဗ္ဗစက္ခုညံရတယ်တဲ့ဒိဗ္ဗစက္ခုဆိုတာကနတ်မျက်စိပါဒိဗ္ဗဆိုတာကနတ်ဘောစက္ခုကမျက်စိနကုဘောင်းတော့နတ်မျက်စိနတ်မျက်စိဆိုတာအဝေးကြီးကလည်းမြင်နိုင်တယ်ဖုံးသား꿰ထားတာတွေလည်းမြင်နိုင်တယ်အဲသေးသေးမောမောလေးတွေလည်းမြင်နိုင်တယ်အခုသိပ္ပံဆရာတွေဓာခွဲကန်ထဲမှာကြည့်နေတယ်မှန်ဘလူးလို့ပဲအဝေးကြီးလည်းကြည့်လို့ရတယ်ဟုတ်လားဟိုဒီကနေစက်ကြော်လားကြယ်တွေကိုကြည့်တဲ့နက္ခတ္တရာကြီးမှန်မြောင်းကြီးနေရှိရဲ့အဲ့ဒီမှန်မြောင်းကြီးကရိုးမျက်စိနဲ့ကြည့်ရင်မမြင်ရပေမဲ့သူတို့နဲ့ကြည့်ရင်တွေ့ရတယ်အဲ့ဒါလိုမှန်မြောင်းလို့မျက်စိမျိုးရတယ်နော်မှန်မြောင်းလို့မျက်စိမျိုးကတော်တော်ထူးထန်းတယ်ဒီမျက်စိကတော့အဝေးကြီးလည်းရတယ်မုံမုံသေးသေးလေးလည်းရတယ်နာရံဖောက်ပြီးလည်းကြည့်လို့ရတယ်အခုမှန်မြောင်းတော့အဲ့လောက်ကြည့်လို့မရသေးဘူးသို့တော်ဘုရားဒီအဲ့ဒီမျက်စိကိုရတယ်ဘာနဲ့ရလဲစိတ်တကိုးနဲ့ရတာအဘိညာဉ်တကိုးပေါ့အဘိညာဉ်စရာထူးသည့်တဲ့စိတ်တကိုးနဲ့သူကရဒေဝသကုညံရတာဟုတ်ပြီဒေဝသကုညံရတော့သူ့အတွက်ဘာအကျိုးရှိသလဲဘာအကျိုးရှိသလဲဆိုတော့သူကဒေဝသကုညံရတော့ကြည်တာပေါ့ဟိုဒီဒီတွေကြည်တယ်သူကကြည်တယ်လူတယောက်ကိုကြည်လိုက်တယ်သေတော့မဲ့ကောင်ကြည်လိုက်တယ်ဟာဒီကောင်သေတော့မဲ့သေပြီးဘာဖြစ်မလဲလှမ်းကြည်လိုက်တယ်အာသေပြီးဟိုဟာဖြစ်မယ်လူပြန်ဖြစ်မယ်အဲ့တော့သူကတမထားပါတော့ဒါတကားပေါက်လေးတကားပေါက်လေးဘေးနားမှာလူတယောက်ကထိုင်ပြီးတော့ကြကြနာနာပေါ့ထိုင်ပြီးတော့ဒီအဝင်ထွက်ကိုစောင့်ကြည့်နေအဝင်ထွက်ကိုစောင့်ကြည့်နေတော့ဝင်တာလည်းတွေ့မလားတွေ့တယ်ထွက်တာလည်းတွေ့မလားတကားဘောက်ကနေထိုင်စောင့်ကြည့်အဲ့ဒီဒိဗ္ဗစကုညံကိုနောက်ညံတစ်ခုနေနဲ့သုံးပါတယ်စုတူပပါဒညံစုတူပပါဒဆိုတာသုတိနဲ့ဥပပတ္တိလို့ခေါ်တယ်နှလုံးသုတိဥပပတ္တိသုတိယသေးတာဥပပတ္တိယမွေးတာအဲ့ဒါဒိဗ္ဗစက္ခုဉဏ်ကိုသူအသုံးချတာအဲ့ဒါအသုံးချလူတွေဘလို့မွေးသလဲဘလို့သေးသလဲဘသူတွေဘလို့မွေးပြီးတော့ဘယ်ကံတွေကြောင့်ဘလို့မွေးပြီးဘလို့သေးသလဲဟောဒီလိုမဟုတ်ဘူးလူတွေဘယ်ဘသူသေးပြီးတော့ဘာပြန်ဖြစ်လဲနော်ဒီလူကဘလို့သေးပြီးဘလို့ဖြစ်လဲဘလို့သေးပြီးဘလို့ဖြစ်လဲဆိုတာဒိဗ္ဗစက္ခုနဲ့ကြည့်နေတာသူကကြည့်တတ်တဲ့မှန်မြောင်းကြီးပေါ့မှန်မြောင်းနဲ့တူတဲ့မျက်လုံးရတော့သူအဲ့ဒါထိုင်ကြည့်တာညလေပိုင်းမှာကြည့်လေကြည့်လေကြည့်ရောတကားဘောဝါနေအဝင်ထွက်ကြည့်သလိုပဲအာဝင်သွားတယ်ထွက်သွားတယ်ဝင်သွားတယ်ထွက်သွားတယ်ဝင်သွားထွက်တဘောဝင်လာပြီတဘောထွက်သွားပြီတဘောဝင်လာပြီတဘောထွက်သွားပြီလူတိုင်းလိုက်ကြည့်တာအဲ့တော့လိုက်ကြည့်တော့သုတိနဲ့ဥပပတ္တိမွေးတာနဲ့တေတာကိုကြည့်တယ်ဖြစ်ပေါ်တာနဲ့ပျက်စီးသွားတာကိုကြည့်တော့မြင်ပြီလေလူတွေဟာနော်တကယ်တော့ဘာမှမဟုတ်ပါလားနှစ်ခုတည်းရှိတယ်ဘာနဲ့ပါလဲမွေးတာနဲ့တေတာဘယ်လိုပဲကြည့်ကြည့်မွေးသေးမွေးသေးမွေးသေးကြီးပဲချုံလိုက်ပြီခုနတုန်းကလူဆိုတာမရှိတော့ဘူးဘာကြီးပဲရှိတော့လဲကြောင်းကျိုးဖြစ်စဉ်ကြီးကြောင်းကျိုးဖြစ်စဉ်တော့ယူမပြောက်ပြီယူမပြောက်ပြီမဲ့သူ့စိတ်ကအမှန်ကိုမပေါက်သေးဘူးနိဗ္ဗာန်မမြင်သေးဘူးလို့ပြောတာနိဗ္ဗာန်ဆိုတဲ့ငြိမ်းမှုကိုမမြင်သေးဘူးမမြင်တော့ဒီဒိဗ္ဗစက္ခုဉဏ်ရတဲ့အခါကြည့်ကြည့်တော့မွေးတာတွေ့တယ်သေတာတွေ့တယ်မွေးသေးကိုစကလုံးလေးနဲ့ပြောင်းလိုက်မယ်သေတာကပြက်တာမွေးတာကဖြစ်တာသေရင်ပြက်တာမပြက်ဘူးလား
ပါကြည့်လေဗျာကဖြစ်ပြကြည့်တာမိမိတို့ဝိပဿနာလုပ်ငန်းတင်ခိုင်းတာဗျာအဲ့ဒီကနေရလာတဲ့နီးစနစ်ပရိသတ်သမုပ္ပါကနေရလာတာဖြစ်ပြကြည့်ဖြစ်ပြကြည့်လို့ပြောနေတာအဲ့ဒါကိုပြောတာနော်ကိုကြီးမှာဖြစ်တယ်ဖြစ်ပေါ်လာတဲ့ဟာဖြစ်ပြကိုရှုခိုင်းတာအသာထားအောင်ကဲဒီတော့ဗျာဘာတွေ့လဲဖြစ်ပြကိုတွေ့ပြီမွေးတေကိုတွေ့တာဘာတွေ့တာလဲဖြစ်ပြကိုတွေ့ပြီဖြစ်ပြကိုတွေ့
ဒီကြောင်းကျိုးဖြစ်စဉ်ဒီကြောင်းကျိုးဖြစ်စဉ်ညဒေသာကြီးလိုက်တော့ဖြစ်တာနဲ့ပြတ်တာပဲရှိဘယ်နှခုရှိလဲဖြစ်တာနဲ့ပြတ်တာပဲရှိတာလိုက်ကြည့်အကုန်လုံးကြည့်စရာဖြစ်ပြီးပြတ်တာပဲမရဏဖြစ်ပြီးပြတ်တာပဲဇာတိတစ်ခါပြတ်တော့ဖြစ်ပြီးပြတ်တာပဲကာမဘဝမိမိတို့ပြုလုပ်ချက်တွေပါတွေ့ဖြစ်ပြတ်တယ်ကြီးပဲတွေ့ရဘယ်ကနေရလာတဲ့အတိညာလဲဒေဝဇကုကနေရဒေဝဇကုနဲ
ဒီမှာကြောင်းရှိတယ်เนาะဘုရားလည်းပဲသူကဒီညာရပြီဒီလိုဘုရားဖြစ်တာအလကားကြီးဖြစ်တာမဟုတ်ဘူးကဲမိမိတို့လည်းစဉ်းစားကြည့်လူတယောက်မှာဘာလာလာဖြစ်ပြီးဖြစ်တာရှိသလားမရှိဘူးရှိတယ်ဘုရားအဲ့ဒါမြင်သွားတယ်ဖြစ်ပြလဲမြင်လဲမြင်ဟောပရိသတ်သမုပ္ပါဒ်သူကသောက်ထုတ်ပြန်လဲဘလို့ပြန်လဲလဲเนาะအပြည့်ဘက်ကနေသူအချုပ်ဘက်ကနေသူပြန်လဲအကယ်၍မြာအကယ်၍မြာသူက ကိုယ်တော်ကဘာမှဆုံးတာလဲဝိညာဉ်မှာအကယ်၍မြာဝိညာဉ်ဒီကပြည့်သွားပြီဘာမှမရှိတော့ဘူးဆိုရင်ဝိညာဉ်မဖြစ်နာယုတ်ဖြစ်ပါမလားဝိညာဉ်မဖြစ်နာယုတ်မဖြစ်နာယုတ်မဖြစ်နာယုတ်မဖြစ်သာလယနာမဖြစ်သာလယနာမဖြစ်ဖာတာမဖြစ်ဖာတာမဖြစ်ဝေနာမဖြစ်ဘူးဆိုပြီးတော့သူအဲ့ဒီမှာသဘောပေါက်ပါတယ်မဖြစ်တဲ့ဘက်ကနေပြန်ကြည့်တာအဲ့တော့ဒါကိုပါဠိလိုခေါ်လိုက်တော့ဝိညာဏဝိ
นิโรธมาตัวบาตัวด้วยเลยสรเฉุบเปี่ยวเหงิงสรตัวด้วยนิโรธมาบาด้วยเลยเฉุบเปี่ยวเหงิงเฉุบเลยสรแล้วไม่ใช่หรอกเปี่ยวเลยสรไม่ใช่หรอกไอ้นี่เฉุบหมู่เปี่ยวหมู่นี่ติยงเนี่ยไม่อยากบาบาดีกว่าเหงิงน่ะบาดีกว่าแล้วมันนี่บ่มีน่ะเว้ย ဖြစ်ပြက်ကွာတယောက်လာလဲဖြစ်ပြက်တယောက်လာပြက်ဒီဖြစ်ပြက်တွေမကြည့်ချင်တော့ပါဘူးဆိုပြီးတော့ပိုင်လဲပိုင်ချလိုက်ကောခုနကတော့အမိတွေနဲ့သတ်မှတ်ထားတယ်တဘာဝလေးအကြောင်းအကျိုးဖြစ်စဉ်တွေလဲမရှိတော့ဘူးဖြစ်ပြက်ဖြစ်စဉ်လဲမရှိတော့ဘူးဆိုတော့ဘာပေါ်လာမလဲအငြိမ့်တတ်ကြီးပေါ်လာတယ်နိရောဓကိုသွားမြင်တာဘာမြင်တာလဲအဲ့ဒီနိရောဓနိဗ္ဗာန်နဲ့ဒါမှအပြင်စာပေမှာသိနေတာကဒီ
ဒါပေမဲ့ဘုရားကချုပ်ပြောင်ငြိမ်းအကုန်လုံးသိသွားတာငြိမ်းတာပါလေနိဗ္ဗာန်ချုပ်တာကရိုးရိုးအပြင်ဖြစ်ပြီးပြတ်သွားတာချုပ်တယ်လို့သုံးလို့ရအဲ့ဒီချုပ်မှုပြောင်မှုနောက်မှာဘာရှိငြိမ်းနေတာရှိအဲ့ဒါကြီးသွားမြင်တာမြင်လဲမြင်ဝိညာဏနေတော့တာဝိညာဉ်သာငြိမ်းသွားမယ်ဆိုရင်နာယုတ်တွေလည်းငြိမ်းမလားမငြိမ်းဘူးလားငြိမ်းနေတယ်ဒီတော့ဒီဝိညာဉ်သာဘဝဆက်စားခြင်းဆိုတော့ကြော်ခ
ကောင်းတယ်ကောင်းတယ်ဆိုတော့ဘာဖြစ်လဲတဏှာဆိုတဲ့ကံကြီးမှုလာတယ်ဝေဒနာခံစားချက်ကကောင်းတယ်ဆိုရင်ဘာလာမလဲတဏှာကံကြီးမှုလာဝေဒနာနေရာမှာဘုရားကဖြတ်ချလိုက်တယ်ငြိမ်းသွားပြီကွာဝေဒနာငြိမ်းသွားပြီဆိုတော့ကောင်းတာတော့တိတော့တိလိုက်တယ်ဒီကောင်းတာကြီးကဘာဖြစ်လဲငြိမ်းသွားပြီငြိမ်းတော့တော့သွားကတ်လို့ရသေးလားအဲဒီမှာနေတော့တာပေါ်တာပဲနေတော့တာပေါ်နေမှမြင်တာနေဗံနေဖြတ်ချလိုက်တ
ဒီနေ့ကျွန်တော်တို့ဘုရားကမှားထားလို့ဒီအစမှာလာဖြတ်ပြတာဒါပေမဲ့ငြိမ်းနာတော့တောက်လျှောက်ကုန်ငြိမ်းသွားတယ်တော်တော်လူတွေတိဖို့အတွက်ပြစ္ဆုတ်ပံတဲ့ထဲမှာတိဖို့အတွက်ကျတော့ဒီနာမှာဖြတ်ဟေလို့ဘုရားကပရိသတ်ဘုရားဆက်ဝါကြီးမှာပြထားတယ်ပြထားတယ်ဝေနာနဲ့တနာကြမှာတစက်အစက်ကလေးအဲ့ဒီအစက်ကနေဖြတ်တယ်ဖြတ်ဖို့အတွက်ပြထားလို့ဒီနေရာမှာလာဖြတ်ပြတာမန္တကယ်ကတော့ငြိမ်
ဝိညာဉ်ငြိမ်းတာရှာလို့ရသေးလားမရတော့ဘူးဝိညာဉ်ငြိမ်းတော့သာလာယရဏဆိုနံယုတ်ကိုကိုယ်မှနံယုတ်ကြီးရှိနေတော့ငြိမ်းနေလားမငြိမ်းဘူးအဲ့ဒါလဲရှာလို့ရလားမျက်စိနားနှာခေါင်းရှာဆိုတဲ့သာလာယရဏကိုယ်မှရှိသလားမရှိဘူးလားရှိတော့အဲ့ဒါကိုငြိမ်းလို့ရလားမရဘူးအဲ့ဒီငြိမ်းတာကိုကြည့်လို့မရဘူး
အဖာသာတွေ့ထိမှုကလည်းမျက်စိရှင်ဖြတ်ဆိုကြည့်တာပဲအဲ့ဒါကိုငြိမ်းလို့ရလားဒါပေမဲ့ဝေဒနာခံစားချက်ရှိတယ်ဝေဒနာခံစားချက်ကြတော့စဉ်းစားကြည့်တာဝေဒနာခံစားချက်တာငြိမ်းသွားရင်ကံ့ကြီးမှုဆိုတာလာပါတော့မလားအဲ့ဒီမှာပြတ်ကြတယ်အဲ့ဒီနေရာမှာငြိမ်းဆိုပြီးတော့ဘုရားကဒီနေရာမှာဖြတ်ဆိုပြီးတော့အစတုံးမှမသူပြတယ်ကဲအဲ့ဒီအဲ့ဒီနေရာလေးနေရာအဲ့ဒီနေရာလေးဖြတ်ရင်ပြ
ကောင်းမှုမကောင်းမှုကြီးဟာဖြစ်ပြီးပြတ်သလားမပြတ်ဘူးလားပြတ်တာနဲ့တပိုင်းနဲ့အဲ့ဒီပြတ်နောက်မှာပါကတ်လာလဲအငိမ့်တတ်ကြီးကတ်လာအဲ့ငိမ့်တတ်ကြီးကိုမြင်အောင်ကြည့်ပြတ်သွားတာပြတ်တဲ့အတိုင်းထားရင်နောက်ထပ်အဖြစ်တစ်ခုကဝင်လာတော့ငိမ့်တတ်ပေါ်သေးလားနေတော့တာမမြင်ဘူးနေတော့တာမမြင်တဲ့အခါနောက်တစ်ခုလာနောက်တစ်ခုကိုပြေးပိုက်လိုက်ဒါခါတဲ့ဆက်သွားဆက်သွားနဲ့တကယ်လို့
우바란 소야 라비 소야 석가인 하라비 석가인 하라리에 도장 아이 소에네 베바다비 도자메 소자메 니냐메 공자메 도자메 제자메 소라리 필라비 필라로 감마보와 자디 소비로 레드라 말레우라 바야디 냐예 두디야 바이마 바미엔 바니안 야레 대바자구 냐예 나우드미오가 수두바 바다냐 수두바 바다냐 소라 바오 뚜이라레 무에베오 뚜이라 무에베오 아미 뿅라이로 바 뚜이레 피비에 ဖြစ်ပြကိုတေချာမြင်တော့အာဖြစ်တာနဲ့ပြက်တာပဲရှိတယ်ဆိုတော့တခါလာလဲဖြစ်ပြတကောင်လာလဲဖြစ်ပြနှကောင်လာလဲဖြစ်ပြကြည်ကျင်နေလားမကြည်ကျင်တော့ရင်မကြည်ကျင်တော့ရင်ကိုဟာကူဟာအမီလဲမပြောက်ဖြစ်ပြလဲမမြင်ဆိုတော့နိဗ္ဗာန်ဟာဝေးလာနီးလားအဲနီးနီးလေးဟာမဝေးပါဘူးဒီနှစ်ချက်သေးကြော်လိုက်ရမှာကြော်လိုက်လို့သိသွားရင်ဒီနေရာမှာဝေဒနာမှာပြတ်ကြပါတယ်ဘာလာလာဘာစားစားဘာသွားသွားဘာတွေ
တော့တော့သွားကတ်မကတ်ပဲကွာွားတာဘာကွာွားတာလဲကတ်မကတ်ပဲကွာွားတာဒါဟိုမောဟဆိုတခါတည်းတွေးဝယ်မိတ်မော်ပြီးတော့ဒါကြီးကလာလာမလာလာမသိဘူးလာလဲလာမှန်သိတယ်ကောင်းလဲကောင်းမှန်သိတယ်ဒါပေမဲ့ဘာဖြစ်လဲသွားမကတ်တော့ဘူးဘာဖြစ်လို့မကတ်တာလဲငြိမ်းသွားလို့ဘာဝမြင်လို့လဲငြိမ်းအောင်မြင်လို့ငြိမ်းအောင်မြင်တာနေတော့တာနေတော့တာဒီပါလဲနေပါအဲ့ဒါကိုမြင်ဘယ်မှမကတ်တော့ ကလုလည်းမရတော့ဘူးလေမရှိတော့တဲ့အရာကြီးဒီမှာငြိမ်းနေတဲ့အရာကြီးကိုကလုရသေးလားမရတော့ဘူးအဲ့ဒါမြင်ဖို့အတွက်တရားလုလို့ရတာတဲ့ကဲဒါဆိုရင်ညရဲ့ဒုတိယပိုင်းမှာဖရာဟာဖရာမဖြစ်သေးဘူးနိဗ္ဗာန်မှာမြင်သေးတာတတိယပိုင်းကျမှသူဖရာဖြစ်မှာကဲဖရာဖြစ်တဲ့အပိုင်းကအာသဝေခယညာလို့ခေါ်ပါတယ်အဲ့ဒီအာသဝေခယညာရဖို့အတွက်ကြတော့ကိုယ်ဘက်ကအဝိဇ္ဇာဆိုတဲ့ကောင်တခါပြန်ရှင်းရ
ဟုတ်ကောနေရာပြင်ကြည့်ရင်ဒိဋ္ဌိပြုတ်သွားတော့သောတာပန်အဆင့်ကိုရောက်ပြီသောတာပန်အဆင့်ဒီနေရာမှာဝေဒနာတွေကနေခွာလိုက်တဲ့ခါကျတော့အဲတဂရကနာကံအဲ့ဒီအဆင့်ထိရောက်လာပါပြီเนาะဒါပေမဲ့ဆရာဖြစ်ဖို့အတွက်အာသောတရား၄ပါးကုန်ပြီးတော့ရဒ္ဓမဉ္ဉံရဖို့အတွက်နောက်တစ်ပိုင်းကသွားအောင်မယ်အဲ့ဒီတစ်ပိုင်းသွားတော့မှဘုရားလည်းပဲရဒ္ဓမဉ္ဉံရရဒ္ဓမဉ္ဉံရတော့သူကယဟနာ
ဘာသူမှမပြောဘဲနဲ့တိတာမလို့နောက်တခါအရေးအတွက်ကိုအရေးချင်းရောတိတာမလို့တပည့်ညူတာဆိုတဲ့အမိရတာသူတိထားတဲ့နိဗ္ဗာန်နောက်ဆုံးတပ်ပေါ့လေအာလောတရားတွေကုန်တဲ့နိဗ္ဗာန်နဲ့ယဟန္တာတွေတိတဲ့နိဗ္ဗာန်နဲ့အတူတူပဲပါမှမတူနိဗ္ဗာန်တိတာရင်ကတော့အတူတူပဲသို့တော်ဘုရားကတော့အကုန်တိတယ်နော်ကြိုကြိုကြားကြားပါမကြံတိတယ်ယဟန္တာတွေကတော့နိဗ္ဗာန်ကြောင်းပဲတိတယ်သူတို့ကအဲ့ဒါလို့မသိဘ
ဒါကြောင့်ဒီနေ့ဒါဘီမနက်ဖြန်ကြမှာပဲဆက်မယ်ဗုဒ္ဓသာသနာစီတံတိဋ္ဌုသုံးကြိမ်နဲ့ဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီတံတိဋ္ဌုဗုဒ္ဓသာသနာစီတံတိဋ္ဌုသာဓုသာဓုသာဓု မေးလို့ရပါသေးတယ်။
နာဘာထရာအလုံးစုံလေဟုတ်ကြတယ်တက်ပြီးနေတယ်ဟုတ်ပါဘူးတက်ပြီးကြည့်ကြညာဆိုရဲအိတ်ကိုကြည့်ကြကြတယ်နာဘာထရာအလုံးစုံပြောတာအလုံးစုံတဲ့နေရာမှာဟိုဘက်ကအင်ညာအတိတာလေအင်ညာတိတာတက်ပြီးအင်ညာဆိုတာတိခြင်းလို့အဓိပ္ပာယ်တက်ရောက်တယ်အလုံးစုံကိုတိခြင်းပေါ့အလုံးစုံကိုတိတဲ့နေရာမှာသူကအလုံးစုံဆိုတဲ့နေရာမှာနှမျိုးရှိတယ်အရေအတွက်နဲ့အရေချင်းနဲ့လူပနယောက်ဆိုတာအရေအတွက်ဒီတယောက်တယောက်ကဘာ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 ဆိုတာဒါအရေချင်းအရေအတွက်ကောအရေချင်းကိုအကုန်သိတယ်တချို့ကအရေအတွက်သိတယ်ဘယ်နှယောက်လာတယ်ဟဲ့သိတယ်ဘယ်သူကဘာဘယ်သူကဘာဆိုတာမသိတချို့ကြတော့ဒီထဲကဘယ်သူဘာဘယ်သူဘာဆိုတာသိတယ်ဘယ်လောက်ရှိမှမသိအဲအဲ့တော့ဘုရားကတော့အကုန်သိတယ်အရေအတွက်ကောအရေချင်းရောသူသိချင်တဲ့အရာမှန်တယ်များအကုန်သိတယ်သူကအမြဲတမ်းသိနေသလားဆိုတော့အမြဲတမ်းတော့မသိဘူးသူသုံးဖုံးမိနေတဲ့အချိန်ခါမှာသုံးစားတာပဲသူသိတယ်။ကုတီတဲ့အချိန်ကုတီတဲ့တာပဲသိတယ်။သို့တော်လည်းပဲသူသွားမေးတဲ့အချိန်သူမေးတဲ့အကြောင်းအရာအကုန်သိတယ်။ထို့လိုဒါကတော့အကြောင်းအရာလေးမေးဘုရားအဲ့ဒါနဲ့ပတ်သက်ပြီးပြောဦးတယ်လေ။ငါ့ကိုအကုန်သိတယ်အကုန်သိတယ်နဲတဲ့။နော်။အဲ့လိုပြောတာဆွတ်ဆွဲတာတဲ့။အကုန်လုံးသိတယ်ဆိုတာအချိန်တော့ရှိတယ်တဲ့။ဘယ်အချိန်လဲဆိုရင်လာမေးတဲ့အချိန်ကုန်သိတယ်။မမေးတဲ့အချိန်သူမသိဘူး။အဲ့ဒါတပ်ပင်မြူတညာဆွမ်းမယ်။မမေးတဲ့အချိန်ခါမှာသူ့မှာပြောစရာဘာမှမရှိဘူး။အဲဒီအချိန်ခါမှာသိသလားဆိုတော့ဘာမှလည်းမသိဘူး။ဒါပေမဲ့သွားတော့မမေးနဲ့မေးလိုက်ရင်အဲ့ဒီအကြောင်းကကြည့်ရနေအာတီသူကုန်ပြီ။ဘာကြောင့်မေးမေးပေါ့။သူကခုမေးတယ်မလားချွတ်လာကြတာပဲ။အာအိမ်ဆောင်ရေးအကြောင်းလည်းမေးတာပဲ။လူမှုရေးအကြောင်းလည်းမေးတာ၊ဈေးဝယ်အကြောင်းမေးတာ။ဘုရားကကုန်ပြောပြ။ဘာလုပ်ရင်ဘလို့ဖြစ်တယ်ကွာ၊ဘယ်ရောက်တယ်ကွာ၊ဘလို့နေဘလို့ထိုင်တာအကောင်ဒါဆိုအကုန်ခွဲပြ။အဲ့မှာအဲ့ဒါတပ်ပညုတညာလို့ခေါ်တယ်။ဒါပေမဲ့ဆုံးဖုံးမေးနေတဲ့အချိန်သူသမင်းနေဟင်းနေပြီတော့သမင်းဟင်းပဲတည်တာဟိုဟာတွေတကူမှသတိမရအောင်အဲ့ဒါအဘိဓမ္မာအရာကြည့်လည်းပဲမှန်တယ်နော်အကုန်လုံးတည်တယ်ဆိုပေမဲ့သူဟာအချိန်တိုင်းတည်တာမဟုတ်ပါဘူးကဲ့သဗ္ဗညုတဆိုတာအခုပြောတဲ့အလုံးစုံပေါ့ဖခင်နဲ့ယဟန္တာတွေကွာသွားတာအဲ့မှာကွာသွားတာယဟန္တာတွေကအလုံးစုံမတည်ဘူးသဗ္ဗညုတမဟုတ်ဘူးသူတို့ကရိုးရိုးပဲတည်တယ်သူတို့တလန်းချောင်းနဲ့ပဲတည်တယ်နိဗ္ဗာန်သူတို့ကောင်းကောင်းမြင်တယ်မကောင်းမှုဒုစရိုက်တွေအကုန်ဖွဲတယ်အဲ့ဒါတော့ဘုရားနဲ့တူတယ်သူကအဲ့ဒီအရေးသွေးမှာတော့ဘာမှမကွာဘူးဒီဘက်ကလောကီဂုံခေါ်မှာပေါ့ခုနပြောတဲ့အကြောင်းအရာမျိုးမျိုးမှာအကုန်သိတာကြတော့ဘုရားအကုန်သိတယ်ယန္တာတွေကမသိကြတပ်ပညုတညာလောကီအရဟတမညာလောကုတ္တရာလောကုတ္တရာမှာအတူတူပဲလောကီမှာတော့မတူကြဘူးဘုရားကလောကီမှာသာတယ်သူကအဲ့ဒီကတော့ဒီလိုကြားလို့နိဗ္ဗာန်၃မျိုးရှိတယ်လို့မှတ်သားလို့ရခင်ဗျာအဲ့မြတ်စွာဘုရားပထမအဲ့ညလေပိုင်းမှာသိတဲ့နိဗ္ဗာန်ကိုရောတာကအဲ့နိဗ္ဗာန်သိတာ၃မျိုးလုံးကိုတစ်ခါတည်းသိလာတာဒါမှမဟုတ်ရင်တစ်မျိုးပြီးမှတစ်မျိုးသိလာတာဘယ်လိုလဲဆိုတော့နိဗ္ဗာန်၃မျိုးဆိုတာအမိအားဖြင့်ပဲ क्वे တာသဘောအားဖြင့်တစ်ခုတည်းသဘောအားဖြင့်တစ်ခုတည်းသူ့မှာနိဗ္ဗာန်မှာတုံညတအာနိမိတ်တာအပရိဟိတဆိုပြီးအမိ၃ခုရှိတယ်တုံညတဆိုတာကပုဂ္ဂိုလ်တ attva တွေမှာကင်းစိတ်တာအာနိမိတ်တဆိုတာအယိတ်နမိတ်ပုံသဏ္ဍာန်တွေမရှိတာအပနိဟိတဆိုတာတောင်းတခြင်းကင်းတာပေါ့အလိုဆန္ဒတွေမရှိတာသဘောသွားအတူတူပဲငြိမ်းသွားတာနဲ့တပြိုင်နဲ့အကုန်ငြိမ်းသွားတယ်အကုန်ငြိမ်းသွားတာဟုတ်ပဲသူ့ရဲ့ဂုံပုတ်တွေထုတ်ခြင်းတော့အိဗံဒီကတုံညတအာနိမိတ်တအပနိဟိတလုံရတဏံပုံဝံနမိတ်ကင်းစိတ်တော့နိဗ္ဗာန်တောင်းစားတိမ်၍မိငြိမ်းသောနိဗ္ဗာန်ဆိုပြီးအဲ့လိုတွေလျှောက်ပြီးတော့ပြောကြတာအရေသွေးရတခုတည်းအမိသတ်မှတ်ချက်တာကွာပါတာအရေသွေးရတခုတည်းပြန်ကြအဲ့လိုပြောလိုက်တဲ့အခါကျတော့နိဗ္ဗာန်ကိုသူတို့ကအမျိုးမျိုးထင်နေကြနိဗ္ဗာန်ဟာခွဲရင်နှမျိုးပဲရတယ်တရှိခန္ဓာနဲ့ပြီးရင်သာဥပါတိဒေသနိဗ္ဗာန်နိဗ္ဗာန်အစ်စ်မဟုတ်ဘူးလို့ပြောလို့ရတယ်ဘာဖြစ်လဲရုပ်နာဖြစ်ပြရှိနေသေးတော့ဘဝချုပ်ဆုံးပြီးတော့နောက်ဆုံးသူတိစိတ်ကြပြီးဝင်ရောက်သွားရင်အနုပါတိဒေသနိဗ္ဗာန်အဲ့ဒါကိုပရိနိဗ္ဗာန်လို့ခေါ်တယ်ဘာမှမရှိတော့တဲ့အခြေအနေလို့လည်းပြောလို့ရတယ်အဘာဝပြညာအဘာဝဆိုတာမဖြစ်တော့တဲ့ပြညာဆိုတဲ့အခေါ်မဖြစ်တော့ပါဘူးဆိုတဲ့အခေါ်လည်းအဲ့လိုသုံးလို့လည်းရတယ်သူကဒီလက်ရှိဘဝနဲ့တည်ထားတဲ့တာဥပါတိဒေသနိဗ္ဗာန်ရတော့မှဟိုပဲအနုပါတိဒေသနိဗ္ဗာန်ကိုကူးနိုင်မယ်ဥပါဒဏ်တွေမရှိတော့တဲ့အ
อนุบาริเตตนิพพานเลจีบัวมาวพญายานาริยาอซวยอุบาทานရှိသလားဆိုတော့อซวยอุบาทานတော့မရှိဘူးတိုးတော်လည်းပဲယုံနာဖြစ်ပြက်ကသူတို့ကမလွတ်သေးဘူးကြံနေတယ်အတိတ်ကံကပေးတဲ့ယုတ်ပြဏံတွေရှိနေသေးလို့နိဗ္ဗာန်အစ်စ်မရောက်သေးဘူးပေါ့နိဗ္ဗာန်ရဲ့တဘာဝတဲ့မပူပေါင်းနိုင်သေးဘူးပေါ့နောက်ဆုံးပရိနိဗ္ဗာန်ဆိုတာပရိယာထက်ဝန်းကျင်ထက်ဝန်းကျင်ဆိုတာအလုံးစုံပဲခုနတပ္ပဆိုတဲ့စကားလုံးနဲ့အတူတူပဲထက်ဝန်းကျင်ဆိုတာပပလည်းအလုံးနိဗ္ဗာန်ချုပ်ငြိမ်ရုပ်သိမ်းပြီးတော့အေးငြိမ်သွားတာသူကြတော့ပုဂ္ဂိုလ်တ attva ရေလည်းမရှိတော့ဘူးယုံနံဖြစ်ဖြစ်လေးလည်းပဲမရှိတော့ဘူးဘာရှိလဲဆိုရင်အခုလောကမှာပေါ်နေတဲ့အငြိမ့်တ္တဘောကြီးပဲကျန်တော့အဲ့ဒီမှာမာယာနာတွေရဲ့နိဗ္ဗာန်နဲ့အခြားခြားဘာသာတွေရဲ့နိဗ္ဗာန်နဲ့ကွာသွားတာအဲ့မှာကွာသွားတာဟာတကယ်လေဟာအင်းအခုလိုရှိနေတဲ့မောဟနဲ့ဒိဋ္ဌိနဲ့အဲမောဟကဒီလိုအမားကိုအမှန်ထင်တယ်အမှန်ကိုအမားထင်တယ်သူက तू ကနှစ်ခုလုံးရဒိဋ္ဌိကအမားကိုအမှန်ထင်တာတချက်တည်းအမားကိုအမှန်ထင်တယ် तू ကပြောင်းပြန်မလဲဘူး तू ကလူမဟုတ်ပဲနဲ့လူလို့ထင်တယ် तू ကဟိုမောဟကြတော့ तू ကနှစ်ဖက်လုံးလူမဟုတ်တာကိုလူလို့ထင်တာတစ်ချက်နောက်ဘယ်လိုခေါ်မလဲဆိုတော့သူဥပမာလေးနဲ့မှတည်မယ်လွှာလွှာနှစ်ဖက်သွားလွှာပေါ့နှစ်ဖက်သွားလွှာဒီဘက်နဲ့တိုက်လဲပဲပြတ်တယ်ဟိုဘက်နဲ့လည်းတိုက်လဲပြတ်တယ်အဲဒီသဘောတရားကိုပြောရင်အမှန်ကိုအမှားလို့ထင်တယ်အမှားကိုအမှန်လို့ထင်တယ်သူကပြောင်းပြန်ဘယ်ဘက်မှလက်လို့မလွတ်ဘူးဒိဋ္ဌိကလက်လို့လွတ်တယ်ဒိဋ္ဌိကအမှားကိုအမှားတိုင်းသူကအမှားကိုအမှန်လို့ထင်တာတစ်ချက်တည်းအမှန်ကိုတော့သူကအမှားလို့တိတဲ့ထဲမှာဒိဋ္ဌိမခေါ်အမှန်ကိုအမှားလို့သူကမသိဘူးမောဟကြတော့အမှားကိုအမှန်ထင်တယ်အမှန်ကိုလည်းအမှားပြန်ထင်သူကနှစ်ဖက်ပြန်လဲထားတာနှစ်ဖက်ပြန်လဲထားတော့သူကမောဟဖြစ်သွားတယ်ဒိဋ္ဌိကတော့ပုပ်ကိုရေးရဆိုင်တယ်ဟိုမောဟကြတော့အာလုံးနဲ့ဆိုင်တယ်သူကသဘောပေါက်ရလားမင်းဟမ်ပုပ်ကိုရေးဆိုင်သူငါဘောပုပ်ကိုတတ်တော်ပါဘောမောဟကြတော့အကုန်လုံးခြုံပြီးတော့ပုဂ္ဂိုလ်တ attva တွေမကဘူးသူဟာဒီအမားကိုအမှန်ထင်ုံနဲ့မကဘူးအမှန်ကိုပါအမားပြန်ထင်မှန်နေတဲ့ဟာကြီးကိုအမားပြအောင်သူကလှဲ့လိုက်တယ်သူကအာရုံနဲ့တန်တယ်သူကအဲ့ဒီလူကဟိုဟိုလာပြအဲ့လိုပုံတော့ဘောလောကဘုံမှာလည်းမဟုတ်ဘူးအဲ့လိုအဲ့မှာပုဂ္ဂိုလ်ရေးရဆိုတာဟိုဒိဋ္ဌိယာငါသူဆိုတဲ့ပုဂ္ဂိုလ်တ attva အာလုံးနဲ့ဆိုင်နေဆိုတာဒိဋ္ဌိယာလောဘဟိုကမောဟကဒေါသမှာလည်းပါတယ်လောဘမှာလည်းပါတယ်ဒိဋ္ဌိယာပုဂ္ဂိုလ်ရေးဆိုတော့ငါဆွဲပေါ့ငါဆွဲကလောဘမှာပဲပါတယ်ဒေါသမှာမပါဘူးဒေါသထွက်ရင်ဒိဋ္ဌိမပါဘူးသောတာထွက်ရင်ဒိဋ္ဌိမပါဘူးမာနဖြစ်ရင်ဒိဋ္ဌိမပါဘူးဒါပေမဲ့သူဟာအနုတ္တယဆိုတဲ့အတွင်ဓာတ်ခံအနေနဲ့တော့လောဘတို့ဒိဋ္ဌိတို့ဟာပါပြီးသားအတွင်မှာအဆောက်အဦအနေနဲ့ပါပြီးသားအပေါ်ယံဘိုင်းမှာသူတို့မပါဘူးမောဟကြတော့အကုန်လုံးမှာပါတယ်သူကဘာလာလာအတွင်လည်းပါတယ်အပြင်လည်းပါတယ်သူကဟိုလိုရာဆုံးပေါ့အကုန်လုံးထဲမှာသူကပါတယ်ဥပမာလောဘဖြစ်လည်းသူပါတယ်ဒေါသဖြစ်လည်းသူပါတယ်ဒိဋ္ဌိဖြစ်လည်းပါတယ်မာနဖြစ်လည်းပါတယ်လောဘကြတော့လောဘမာနနဲ့လောဘကအတူတူပါပဲလောဘနဲ့မာနတူတယ်လောဘနဲ့ဒိဋ္ဌိနဲ့တူတယ်ဒါပေမဲ့မာနနဲ့ဒိဋ္ဌိနဲ့ကြတော့သူကမာနကဟိုဒိဋ္ဌိကအောက်ခံခြေနေတဲ့နေရင်မာနအပေါ်ထဲမှာနေတယ်အဲ့လိုတော့နေတယ်သူတို့ကဒိမာနဖြစ်ရင်ဒိဋ္ဌိမထက်ဒိဋ္ဌိမဖြစ်ဘူးဒိဋ္ဌိဖြစ်ရင်မာနမဖြစ်ဘူးသူတို့လိုင်းကွဲထားတယ်ဟိုမောဟကတော့အကုန်လုံးမှလိုင်းဖြစ်တယ်မတိမှုဆိုတဲ့သဘောတရားအမှားကိုအမှန်ထင်တာလေအမှန်ကိုအမှားထင်တာတဲ့ကံတာတော့ဒေါသကလေးလည်းပဲ तू ကသူအပူပေါင်းပါဝင်တယ်အပြည့်ပဲလောဘကလေးလည်းပါဝင်တယ်ဒိဋ္ဌိကလေးလည်းပါဝင်တယ်မာနကလေးလည်းပါဝင်တယ်အဲ့ဒီလိုပါဝင်တာဒါမှမဟုတ် तू ဟာဟိုအားတော့ခုနပြောတဲ့တိကျပုဂ္ဂိုလ်ရေးရဆိုတာသက္ကလုံသုံးတာလွယ်သွားလို့သူတို့တိကျလေးသွားတာဒိဋ္ဌိကဒေါသမှာဒိဋ္ဌိမပါဘူးမာနမှာဒိဋ္ဌိမပါဘူးအဲမောဟကြတော့မာနမှာလည်းပါတယ်တိကျမဟုတ်တော့ तू ဟာဟိုအကျဉ်းရယ်ပေါ့အထွေတွေပေါ့အထွေတွေမှသူပါတာ
အဲ့ဒါကိုပဲခုနပြောလိုက်တဲ့စကားလုံးကပုဂ္ဂိုလ်ရေးရဆိုတော့ပုဂ္ဂိုလ်သဘောမျိုးဖြစ်သွားတယ်။အဲ့ဒါကိုပါလေဝေဒနာပေါ်မှာချုပ်ပြောင်းခြင်းရှိရမယ်ဆိုတော့အဲ့ဒါအမြဲဝေဒနာပေါ်မှာအဲ့ချုပ်ပြောင်းခြင်းကိုအမြဲဟိုသဘောတရားကိုပဲသိမြအောင်အချိန်တိုင်းလုပ်ရမှာပြောတာလား။တကယ်သူကလုပ်ငန်းစဉ်ဟာဖြစ်ပျက်ရှိရမှာဖြစ်ပျက်ဆိုတာကမရှိတော့တာကိုသိတယ်ဆိုတဲ့ဉာဏ်ရဲ့အဲ့မရှိတော့တဲ့အရာပေါ်မှာအကောင်းလို့မမှတ်ပါဘူးနဲ့ဒုက္ခပဲလို့ဆိုတဲ့သဘောဉာဏ်ရဲ့နောက်တကအဲ့ဒီသဘောဉာဏ်ကနေပြီးတော့ဒါတွေဟာဖြစ်ပေါ်လာတာလည်းဘယ်သူမှဒါလို့မရစီးလို့မရကိုမဖြစ်စီခြင်းလည်းပဲဖြစ်တယ်အမိတ်မေတောင်းမှန်စေခိုင်းတိုက်တွန်းလို့မရအခိုင်အမာနဲ့သာရမရှိဘူးအဲ့ဒါလို့အနိစ္စဒုက္ခအနတ္တဉာဏ်၃ခုထည့်ရဖြစ်လာတဲ့ဝေဒနာပေါ်မှာအဲ့ဒီဉာဏ်နဲ့ထည့်ကြည့်ရင်ဒီဝေဒနာဟာနောက်တော့ညင်းဝေးစရာဖြစ်လာအာရစရာလည်းမဟုတ်မကျေနပ်စရာလည်းမဟုတ်ပေါ့အဲ့ဒီခုနပြောတဲ့ဉာဏ်နဲ့ထည့်ကြည့်ရင်ဝေဒနာကြီးကဘာမှမရှိတော့တဲ့အရာကြီးဆိုတော့ဘာမှမရှိတာကြီးကြည့်နေရတဲ့အခါမှာစိတ်ထဲမှာကြာကြာမကြည့်ချင်တော့ကြာကြာမကြည့်ချင်တော့လို့အဲ့ဒါကိုလှည့်ထုတ်လိုက်ရင်မကြည့်တော့ပါဘူးလို့ဆုံးဖြတ်ချက်ချလိုက်ရင်ဒီဘက်ကအငြိမ့်ဓာတ်ကပေါ်လိမ့်မယ်အဲ့ဒီအငြိမ့်ဓာတ်ကရှားဖွေထုတ်ယူလို့ရတာမဟုတ်ဘူးဒီဘက်ကလှုပ်ဆောင်ချက်တွေသူ့အစင်းစင်းအားလျော်စွာပေါ်ပေါက်လာလုံဆောင်ချက်မှာပထမတိမယ်တိပြီးတော့ထချိန်များစွာပြုတ်လုံးမယ်ပြုတ်လုံးပါများတော့ညင်းဝေးညင်းဝေးပါများတော့မလုံချင်တော့လို့လွတ်ချလိုက်တဲ့အချိန်ငြိမ်းတာတော့သူပေါ်လာလိမ့်ငြိမ်းတဲ့ကိုရှုမြင်သုံးသပ်လို့မရဘူးမိကြီးမှာမိကြီးလေးကောက်ချစ်လိုက်ရင်မိဝင်တော့သူပေါ်လာသလိုပဲကိုကချစ်ဖို့ပဲရည်ကြီးတယ်မိတော့ထွက်လာဖို့အတွက်ကိုကဒီကနေဘိန်းလေးရဲ့ဓာတ်စီရဲ့တို့မုတ်ခဲ့တဲ့မီးကြောက်ပဲအဲ့ဒါ၃ခုပေါင်းပြီးတော့ပုတ်မိဖို့ပဲအရေးကြီးတယ်အဲ့လိုပုတ်မိရင်မီးတော့ကတူပေါ်လာလိမ့်မီးတော့ကြီးပေါ်ပါလို့ပွားများစရာမလိုနိဗ္ဗာန်ပွားလို့ရတဲ့အရာလည်းမဟုတ်ဘူးသူကပွားမှဒီဝေဒနာကိုခုနပြောတဲ့ဝိပဿနာဉာဏ်ခေါ်တာပေါ့အတူရုပ်ပြောရင်ဖြစ်ပြက်ပေါ့ဒါပေမဲ့ဖြစ်ပြက်ဆိုတဲ့စကားလုံးနဲ့မလုံလောက်ဘူးမလုံလောက်တော့အနိစ္စဒုက္ခအနတ္တဆိုတဲ့စကားလုံးနဲ့လုံးတယ်အနိစ္စဆိုတာကမရှိတော့တာတည်းဒုက္ခဆိုတာမရှိတော့တဲ့အတွက်အကောင်းမထင်တာအနတ္တဆိုတာအဲ့ဒါလိုဖြစ်ပေါ်နေတဲ့အခါမှာကိုဘာမှမတတ်နိုင်ဘူးကိုလည်းမတတ်နိုင်ဘူးလို့ပဲပုဂ္ဂိုလ်တ attva မှာတတ်နိုင်တာမဟုတ်ဘယ်သဘာဝတော့တောင်ရည်မြင်မှလည်းတတ်နိုင်တာမဟုတ်သူ့သဘာဝအလျော်စာသူဖြစ်နေတာအတ္တလည်းမဟုတ်ခိုင်မာလည်းမရှိဘူးဆိုပြီးတော့အဲ့လိုဉာဏ်နဲ့ပေါက်သွားတယ်ဉာဏ်နဲ့ပေါက်သွားတော့တစ်ချက်တည်းပေါက်ရသလားဆိုတော့မဟုတ်ဘူးတစ်ချက်ပေါင်းများစွာကြည့်ရကြည့်ပါများတော့ဖြူတယ်ကြီးတစ်ခုတည်းကြည့်နေတဲ့အခါဒီဖြူတယ်ကြီးကဘယ်ကြည့်ရှင်တော့မကြည့်ရှင်တော့ဘူးဆိုရင်ဒီသဘာဝကိုသူကဖြတ်ချလိုက်ဖြတ်ချလိုက်ရရင်ဗိုင်းနဲ့စိတ်ဟာတစ်ဖက်ကိုလဲသွားအာယုန်သစ်ပေါ်လာတယ်ခေါ်တယ်အာယုန်သစ်ဟာနိဗ္ဗာန်ပဲအဲ့ဒါအဲ့ညာအမြဲဖြစ်နေဖို့လို့တာမလို့ပါဘူးမလို့ဘူးနော်မြင်သွားဖို့ပဲဘောဖို့ပဲလို့လာပါပထမဦးဆုံးတစ်ချက်သိရင်တော့တော့ဒါမှဖြစ်ပြီးပြန်ပြောက်သွားမှာလားပြောက်သွားပြီးအမြဲဖြစ်အောင်ပြန်ဟိုကဖြစ်လို့ရတယ်သူကတနေရာရောက်ပြီးသားနေရာနောက်တစ်ခေါက်သွားလို့ရတယ်လို့ပဲတတိလေးတာထားလိုက်ချက်ချင်းပြန်ရောက်အော်သဘောပေါက်ပြီအဲ့တော့သိချင်တယ်လို့ကျခြင်းပြရောက်တယ်ဥပမာဒီနေရာပါရမီတစ်ခါလာဘူးရင်နောက်တစ်ခါလာရတယ်ဒီလမ်းသိနေတာဟုတ်အဲအဲ့ဒီသဘောပဲအဲ့ဒါကိုပဲဖလားသမဘဝင်စားတယ်ခေါ်တာပေါ့သောတာပန်ပုဂ္ဂိုလ်တွေကတစ်ချိန်တိပြီးပြတ်ကျသွားတာပြတ်ကျသွားပြီးသူကသူနေရိုးနေတဲ့အတိုင်းနေသူတို့သိပ်ပူလာတဲ့အချိန်ခါမှာဒီဘက်ကိုပြန်လှည့်မပူသေးဘူးဆိုရင်ဒီငိမ့်တက်ကိုသူတို့မယူပြေပြေလွာလွာစားစားမျိုးမျိုးဒီလိုလှုပ်နေသေးတာပဲအိမ်တော်သားမွေးလည်းလှုပ်တာပဲအဲ့ဒါကပြဿနာမရှိဒါပေမဲ့ယဟန္တာအဆင့်ကျတော့အဲ့လိုမဟုတ်အကုန်ဖြတ်သွားပြီအကုန်ဖြတ်သွားတဲ့အတွက်ကြောင့်သူတို့မျက်စိထဲမှာကြည့်လိုက်တဲ့ဟောကိုအနိစ္စဒုက္ခအနတ္တမြင်ပြီးသားဘာရာပဲကြည့်ကြည့်ပစ္စည်းဝတ္ထုတွေတွေ့တာနဲ့တူကြိုင်နေသူတို့ကအဲ့ဒီညာရောက်ပြီးသားတာမန်ပုရုဒင်ပုံကိုယ်တွေလို့မဟုတ်တော့အဲ့မှာကြတော့အပိုင်း၄ပိုင်းတောင်ရှိတယ်သူကလူတွေမှတ်ထားတဲ့မြဲကောင်းပိုင်ပေါ့မြဲတယ်ဆိုတာအနိစ္စကောင်းတယ်ဆိုတာဒုက္ခပိုင်နေထင်တာကအတ္တမြဲကောင်းပိုင်အဲ့ဒီထဲပို့ပြီးတော့သူဟာတင်နေတယ်ဆိုတော့သူ့ပါလာသေးတယ်သောတာပန်ဆင့်ဟာမြဲကောင်းပိုင်မှာပိုင်နေဆိုတဲ့ခန္ဓာပြုတ်သွားတယ်မြဲတယ်ကောင်းတယ်ဆိုတဲ့ခန္ဓာမပြုတ်သေးဘူးတင်နေတယ်ဆိုတဲ့ခန္ဓာမပြုတ်သေးဘူးသူတို့မှာ၃ချိုးတောင်ကျန်နေအဲ့ဒီ၃ချိုးကျန်နေတဲ့အတွက်လူလူချင်းကြည့်ရင်လည်းသူတို့ကကြိုက်ရတယ်နောက်တစ်ခါမာနတွေလည်းဖြစ်ကြတယ်ဒေါသတွေလည်းဖြစ်ကြတယ်ဒါဒီဆင့်မကုန်ဘူးကုန်ရင်လည်းသူကယဟန္တာနဲ့အတူတူဖြစ်သွားမှာသူတို့ပိုင်တာအနတ္တတခုပဲပိုင်တယ်။အနိစ္စလည်းအကုန်မမြင်ဘူး။ဒုက္ခလည်းအကုန်မမြင်ဘူး။အတုပလည်းအကုန်မမြင်ဘူး။
အတုပအကုန်မမြင်လို့ခြေကြခင်ကြနေတဲ့ကြအနိစ္စအကုန်မမြင်လို့ပူပန်မှုတွေဖြစ်ကြဒုက္ခအကုန်မမြင်လို့အဲ့ဒီဒုက္ခထဲမှာသူတို့နေကြခုနှစ်ဘဝလောက်တော့သူတို့နေကြသေးတယ်အဲ့ဒါကသောတာပန်ဆင့်တဂရဂံကလည်းနည်းနည်းပါတယ်နာဂံဆင့်ကြတော့နောက်ထပ်ချိုးထပ်ပြုတ်ပါတယ်အနာဂံဆင့်မှာသူကအနိစ္စတော့အကုန်မမြင်ဘူးအတုပနဲ့သူကအတုပနဲ့ဒုက္ခကို तू ကမြင်တယ်။အတုပမြင်တဲ့အတွက်ကြောင့်အနာဂံနေရာအိမ်တော်သားမှုမရှိတော့ဘူး။ဒုက္ခမြင်တဲ့အတွက်ကြောင့်ဒီကာမဂုဏ်အာယုန်တွေသူတို့အကုန်ဆော့တယ်။စားတော့နေထိုင်သွားလာအကုန်။အဲ့မှာအတုပမြင်တယ်ဒုက္ခမြင်တဲ့အတွက်။သို့တော့သူတို့လည်းပဲအနိစ္စအကုန်မမြင်ဘူး။အနိစ္စအကုန်မမြင်လို့အနာဂံနေရာမာနရှိတယ်။သူတို့ဘဝကိုညစ်သက်နေတယ်။အပြက်ကိုသူတို့အကုန်မမြင်ဘူး။ပြည်ပြည့်ပြတ်တာတော့မြင်တယ်နော်။အရေးအသွေးအဖြစ်မြင်တယ်အိုးရေချင်းအားဖြင့်စိတ်စိတ်လေးတွေသူတို့မမြင်ကြဘူး။ကြံနေသေးတယ်သူတို့တင်ကြံနေသေးတယ်။ယဟန္တာကျတော့အဲ့အနိစ္စအချက်ပါအကုန်မြင်တာ။အနိစ္စမြင်တဲ့အတွက်ဘာမှမရှိတော့ပါဘူးလို့သိတဲ့အတွက်ယဟန္တာဘာအကုသို့မှလုပ်စရာမရှိတော့ဘူးသူတို့က။ဘာဆွဲမှလည်းမပေါ်တော့ဘူး။ဒါရီယာတေချာရေးပြရင်တော့ပို့ပြီးတော့သဘောပေါက်မှာပါ။အရှင်မြတ်လောဘနဲ့ဒေါသတစ်ချိန်နဲ့ပူလာသလားသို့မဟုတ်တစ်ခုစီလာသလားအကြောင်းတပည့်တော်ဥပမာလေးပြပြောတပည့်တော်ဖြေပြပါဗျာပူလာရင်ပူလာတယ်မပူလာရင်တစ်ခုစီပဲလို့လာတယ်လဲဆိုတာပူလာလို့တော့မရဘူးသူကစိတ်ကစိတ်ကိုသူခုနဓမ္မအဘိဓမ္မာမှာအုပ်စုလေးတွေခွဲထားတယ်နော်အကုန်လုံးအကုသိုလ်တိုင်းမှာပါဝင်တာမောဟဟိရိကအနုတ္တဘဥဒိစ္စလေးလုံးအဲ့ဒီလေးမျိုးကတော့ပူလိုက်အလုံးလိုက်လေးလာတယ်လောဘဖြစ်ရင်လည်းအဲ့ဒီလေလုံးကပါပြီးသားလောဘဖြစ်ရင်ပါပြီးသားဒေါသဖြစ်ရင်လည်းပဲပါပြီးသားဒါပေမဲ့လောဘနဲ့ဒေါသကြတော့တဘာဝချင်းမတူဘူးလောဘကနုညံ့ပြော့ပြောင်းတာဒေါသကတင်းမှခက်ထန်တာလိုချင်တဲ့သူကဘယ်တော့မှမတင်ဘူးမျက်နှာလေးအောက်ကျိုပြီးသွားတယ်မကျေနပ်တဲ့သူကမျက်နှာတင်းပြီးသွားတယ်လောဘနဲ့ဒေါသဘယ်လို့မှမတူဘူးမတွဲဘူးတွဲလို့မရဘူးဘာဖြစ်လဲအတင်းနဲ့အပြော့กว่าလေလိုချင်တဲ့သူကဘယ်တခါမျက်နှာတင်းလဲမတင်းဘူးသူကချိုချိုသားသားလေးပဲသွားတယ်ဒါလောဘကိုတယ်ဒေါသဓမ္မကြတော့မရဘူးเนาะအဲ့လိုကွာပါတယ်ဟိုဒီဘိုင်းသူမဖြစ်ဘူးဆိုတော့ဘိုင်းသူဥပမာပေးလို့မရဘူးခုပြောတဲ့ဥပမာအတိုင်းပဲကြည့်ရမှာပဲနောက်မောဟကြတော့လည်းပဲအဲမောဟကဒေါသမှလည်းပါတယ်လောဘမှလည်းပါတယ်သို့တော့သူ့မောဟတတ္တပြီးကြာကြီးလည်းဖြစ်တာရှိတယ်ဆိုတော့မောဟတတ္တကဝိသိကိစ္ဆာနဲ့ဥဒိစ္စအဲ့ဒီနေရာမှာသူကမောဟတတ္တကမောဟကြီးပဲတတ္တဖြစ်ရင်သူကလိုချင်ရကောင်းမှလည်းမသိမလိုချင်ရကောင်းမှလည်းမသိဒေါသထွက်ရကောင်းမှလည်းမသိဒေါသမထွက်ရကောင်းမှလည်းမသိသူကဝေဒိတိဝါဒတာဖြစ်အဲအဲ့ဒါကမောဟတတ္တကြီးရှိတယ်အဲ့တော့လောဘဒေါသမောဟကလောဘနဲ့ပေါင်းနေတဲ့မောဟရှိတယ်ဒေါသနဲ့ပေါင်းနေတဲ့မောဟရှိတယ်မောဟသူ့ကြီးပဲတတ္တလည်းရှိတယ်သူ့ကြီးပဲတတ္တဆိုတာအဲ့လိုပေါ့ငူတူတူငိုင်းတိုင်းတိုင်းနဲ့ဖရာတွေ့လည်းပဲဖះကောင်းမှမသိဆိုးမှမသိဒေါသကတော့ပြတ်သားတယ်ဒေါသကတော့တိတ်ကြီးတွေကဖះတွေ့မကြိုက်ဘူးกว่าဆိုတယ်ဒေါသနော်မိမိတို့ဗုဒ္ဓဘာသာတွေကတို့ဖះပဲခင်မရမှာပဲတွေ့တာမှာပဲဆိုရင်တဏှာနဲ့လောဘနဲ့ဆိုရင်ဒါတို့ကជីညိုတဲ့တဏှာနဲ့ကတတ်တာအခုရွှေတကုံမရသွားပြီးတော့ရွှေကြီးကြည့်ပြီးတော့ကြည့်လို့ကောင်းလိုက်တာဆိုအဲ့ဒါလောဘပဲဘာတတ်တာမှမဟုတ်ဘူးအဲအဲ့ဒီလိုသဘောတရားတွေတော့ရှိတယ်အဲ့လိုပေါ့ဖះမြင်ပြီးတော့ကျေနပ်နှိမ့်သက်နေတာလေဘုရားလက်ထက်ကရှိပါတယ်ဝက်ကလိယံဆိုတာဘုရားရုပ်ရည်ကြည့်ပြီးသဘောကျတိုက်ကြည့်နေအရေးကြီးကြီးနေအဲ့ဒါလောဘတတ်တာမဟုတ်ဘူးသူကဒါအောင်ဘုရားမောင်းထုတ်တယ်မင်းကမမြင်သေးဘူးတရားမြင်မှဘုရားမြင်တာအခုမြင်တာရုပ်ကြီးပဲမြင်တာဘုရားမြင်တာမဟုတ်ဘူးဆိုပြီးတော့အဲတရားသွားအထုတ်ခိုင်းအဲတော့မောဟသမားကတွေ့ဝေတော့ကောင်းမှလည်းမသိဆိုးမှလည်းမသိသူကအဲ့လိုဒါပေမဲ့လောဘဖြစ်ရင်မောဟပါတယ်မသိလို့လိုချင်တာတို့ရင်မသိတော့ဘူးတို့ရဲ့မသိလို့ဒေါသထွက်တာဒေါသထွက်ရင်လည်းဘာမှမသိတော့ဘူးဒေါသထွက်ရင်မျက်စိတည်းဘာမှမမြင်တော့ဘူးသူလာလာဘာလာလာဖះလာလာဘာကောင်းမဲ့ဖြစ်ဖြစ်ဆိုပြီးတော့အဲ့လိုဖြစ်သွားတယ်သူကဒီမျိုးတို့ဒီမှာဟိုအဝေယဝက်ဆကျွေးမွေးနေတဲ့လူတွေရှိတယ်လေရှင်ဗျကျွေးတဲ့လူဘက်ကတော့မေးစရာမရှိတော့ဘူးအာလောဘလည်းပါတယ်စေတနာဆိုတဲ့နာလီလည်းပါတယ်ဆိုတော့အဲ့ဒီဘက်ကပြည့်စုံတယ်စားတဲ့လူဘက်ကလာစားတဲ့အခါမှာတိလပြည့်စုံတာရှင်းရှင်းပဲမရှိဘူးပြအဲ့လိုကြရင်စားတဲ့လူတွေမှာအဲ့ဒီကျွေးတဲ့လူရဲ့တရားကိုအတိအမှန်ပြည့်ရတဲ့နည်းသူတို့မှာဘယ်လိုအကျိုးပြည့်ဖြစ်တယ်လဲ
ဘလို့စားရင်ဖြင့်တော့သူတို့ကုသို့ရတယ်ဟိုအဲ့ဒါတပြည့်တို့နည်းနည်းရှင်းပြပါဒီစားတဲ့လူဘက်ကစေတနာကဘယ်လိုထားမှကောင်းတယ်လဲဒါမှဝေယဝဆတစ်ခုဝင်လုံလိုက်ခြင်းအဖြစ်ဒီတွေးတဲ့လူရဲ့စေတနာကိုတုံ့ပြန်ရရောက်သလားမရောက်ဘူးလားအဲ့ဒါတပြည့်တို့နည်းနည်းရှင်းပြပါဘလို့အလွယ်ဆုံးဆိုရင်တော့မေတ္တာပို့လိုက်ရင်ရပါတယ်အလွယ်ဆုံးကတော့သူတို့မေတ္တာထားလိုက်မေတ္တာထားလိုက်လို့ရှိရင်စားသမျှအကုန်ကြည့်တယ်သူကမေတ္တာပို့ပါတယ်မေတ္တာမပို့နိုင်ရင်သူတို့မပို့ရင်ကိုယ့်ကိုယ်ကိုဆင်ခြင်ရတယ်။ဘာအတွက်စားရလဲ။တို့ဒီမှာဒီသင်္นานတရားတွေနားထောင်ခြင်းလို့စားတာဆိုအဲ့လိုဆင်ခြင်လိုက်ရင်ရတယ်သူက။သူကလုံးဝကုသိုလ်ကောင်းမှုကိုဒီအတွက်ကိုစားတာ။သူစားခြင်းလို့မဟုတ်ပါဘူးဆိုရင်အဲ့ဒါလည်းလွတ်တယ်။ဝေယဝိသဒုက္ခန္တာသူကသူလောက်ကြတာ။အဲသူကသူ့ကိုယ်သူအဲ့ဒီလိုအပြစ်မတင်အောင်နေလိုက်ရင်ကျန်တဲ့ပုဂ္ဂိုလ်ကစေတနာတွေကသူတို့အပေါ်မှာလာပြီးတော့နော်စေတနာကောင်းတဲ့ထာတာစေနာဇုနဲ့ထာတာသူတို့မထိခိုက်တော့ဘူး။ဟိုဘုန်းကြီးနေအနေနဲ့ပြောရင်ပစ္စဝခနာဆင်ခြင်းနဲ့ခေါ်တာပေါ့။ဘုန်းကြီးနေလဲစားတဲ့ကအဲ့တဘောတိုင်းစားရတာ။ဒါကဓမ္မတွေလာကြည့်ရင်သူတို့မေတ္တာပို့ပါ။မေတ္တာမပို့နိုင်ရင်ကိုယ့်ကိုယ်ကိုပြန်ဆင်ခြင်းရ။ကိုယ့်ကိုယ်ပြန်ဆင်ခြင်းတဲ့နေရာမှာဘလတောက်မှုစားတာမဟုတ်ဘူး၊ရုပ်ချောမှုစားတာမဟုတ်ဘူး။နော်နောက်တခါမန်တက်ဖို့စားတာမဟုတ်ဘူး။ဘာအတွက်စားတာလဲ။ဝေဒနာပေါ့အဟောင်းဖြစ်တဲ့ဝေဒနာအတိဖြစ်တဲ့ဝေဒနာတွေမဖြစ်ပေါ်ဘူးဟမ်အဲလူလူပဲလူလူပဲအဲ့ဒါပဲအဲအဲ့ဒါဆိုလိုက်ရင်ပြီးတော့ဆိုလိုက်လို့တော့မပြီးဘောလေစိတ်နဲ့ညွတ်လိုက်ရင်ပြီးတော့စိတ်ထဲမှာအဲ့လိုသဘောထားလိုက်ရင်ရတယ်ဒါမှမဟုတ်အဲ့ဒါဒါအကျဉ်ဆုံးအဆင့်ပေါ့ဒါအောက်ထစ်ဆုံးအညံ့ဆုံးအဆင့်ဒီတဲ့မြင့်ချင်မြတ်တာပို့လိုက်လူတဲ့တက္ကရာမကြီးကျမ်းမာဖို့ချမ်းသာဖို့ဆိုရင်ဒါလည်းတောင်းအောင်ကြည့်တယ်ဒီတဲ့အဆင့်မြင့်လိုက်ရင်ဖြစ်ပြနှလုံးသွင်းပြီးသားအဲ့ဒီပုံမှာလောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့အဲ့ဒါဆိုလေလွတ်တယ်။သူကတလန်းချောင်းမိရင်လွတ်ပါတယ်။တလန်းချောင်းမိရင်လွတ်တယ်။အခုဒီမှာလာတဲ့ပုံကိုယ်တွေလည်းပဲအခုပြောတဲ့အတိုင်းပေါ့။အ ਨੇ ဆုံးတော့တော့အလွယ်ကူဆုံးကတော့မေတ္တာပို့လိုက်ပဲသူတို့ကျမ်းမာဖို့ချမ်းသာဖို့။အဲ့ဒီလိုမေတ္တာထားနိုင်ရင်သူတို့လွတ်ပါတယ်။ဘုရားကဒိဋ္ဌာရမလာပြီးအဲ့လိုပဲ။ဘုန်းကြီးနေရာလဲဟောတော့တကယ်စေတနာတရားတရားနဲ့လာတရားထုတ်သိချင်းလို့လာထုတ်ထမင်းမစားရဲဘူးသူကဒါကြောက်နေတာနော်ဒါကိုညံနဲ့ဆက်မှာညံနဲ့မဆိုင်ခန္ဓာနဲ့ဆက်ရမယ်ဆိုတော့သူကပြန်ပြီးတော့ကိုယ်ဖြစ်နွားဖြစ်ကျွဲဖြစ်ဆိုတော့သိကြောက်တာတကယ်လည်းပဲအမျိုးကောင်းတာသူကတကယ်စေတနာနဲ့လာတာသို့တော်လည်းပဲဟောတဲ့ပုဂ္ဂိုလ်ကပြည့်စုံအောင်မဟောတော့မဟောတတ်တော့ကြောက်နေတာမစားရဲဘူးအဲ့ဒါ10ရက်မှာ5 6ရက်လောက်ကငတ်တလို့လို့တော့ဖြစ်တာနော်နောက်ဆုံးတော့အိမ်ရပြန်မှပြီးစားရတဲ့ပုံစံမျိုးဒီကပြောထားတာလက်ပြောထားတာဟုတ်မစားတတ်လို့ရှိရင်တော့အဲမစားတတ်ရင်တော့မစင်ခြင်းမနဲ့စားရင်တော့ဆိုတော့ဟိုကလည်းအစအလာကစားဆိုတော့ဘာမှလည်းမသိဘူးလေဘလို့စင်ခြင်းရမှလည်းမသိဘူးဘလို့လောက်ရမှလည်းမသိဘူးဒီကလည်းလက်ပြောထားတော့ဒုက္ခတွေရောက်အဲအဲ့တော့ဒါပြောတဲ့ပုံစံတွေဘက်ကမပြေစုံထုံးတန်ထုံးတန်းစင်လာအတိုင်းပြောမန္တကယ်ကခုနပြောသလိုပါပဲတကယ်တရားအထုတ်ပဲဆိုရင်တကယ်တရားကိုလေ့လာတယ်ဆိုရင်စိုက်တယ်လို့စားလို့ရတယ်။သူပြဿနာမရှိဘူး။ဒီအတွက်စားတာဒီအတွက်စားတာဆိုရင်ကိစ္စပြီးတော့အဲအဲ့လိုမှမဟုတ်ဘဲနဲ့ဆိုလည်းပဲအပျော်လာစားရင်လည်းရမြစ်တာပို့လိုက်။အဲ့ဒါလည်းရ။ဒီတဲ့အဆင့်မြင့်တာကတော့အခုပြောတဲ့အတိုင်းပေါ့။တရားလုပ်ငန်းကိုစဉ်းကျင်နှလုံးသွင်းပြီးတော့ဖြစ်ပျက်ကိုရှုပြီးစားနိုင်ရင်တော့ဒီပေါ်မှာလူကျင်တတ်မှတ်မှုကိုခွာပြီးတော့စားနိုင်ရင်တော့ဒါအကောင်းဆုံးပဲဒါတော့ဒီရရှိတာဒီရရှိတာသုံးအောင်ရှိပြီးတော့ရှင်ပြတ်ဖက်လှည့်လိုက်တဲ့အခါအဘာအိဗယ်ပြောရလဲ။ဖက်လှည့်တဲ့ဆာစိတ်ကအာယုံတစ်ခုပဲယူလို့ရတယ်။ဒီတစ်ခုလွတ်ချပြီးတော့ဟိုဘက်ကလည်းပဲညှို့လိုက်ရတယ်သူက။အဲ့ဒါဘယ်လိုသဘောပြောလဲဆိုတော့ကိုယ်လုံးကြည့်မှပဲသိမှာလေ။ဘာဖြစ်လို့လဲဆိုတော့ဒီတစ်ခုညှိမွေးလိုက်ဒီတစ်ခုကိုပြစ်ချတော့မယ်။အဲ့တော့ညှိမွေးတဲ့အဆင့်မရောက်ဘဲနဲ့ဒီကဒီလိုလှည့်ဆိုကိုယ်လည်းပဲလှည့်တတ်တော့တကယ်လုံးလို့ညင်းငွေ့လာပြီဆိုရင်အဲ့ဒါစိတ်ကိုဒီဘက်မှာမလှဲ့တော့ပါဘူးဒီဘက်မလှဲ့တော့ရင်ဟိုဘက်ကိုလှဲ့မယ်သူကလွယ်လွယ်လေးအခုမိမိတို့ကဒီဘက်ကိုမျက်နှာလှဲ့ထားတယ်ဖျားဆိုနောက်ပြန်လှဲ့လိုက်ရင်သူကနောက်ပြန်ရောက်သွားနိဗ္ဗာန်ကဘာမှမဝေးဘူးကိုယ်စိတ်ကဒီဘက်မှာဒိဋ္ဌိဆိုတဲ့အမားနဲ့တစ်ချက်အုပ်ထားတယ်ဒီဖြစ်ပျက်တို့ရဲ့ငြိမ်းရာကိုလည်းမမြင်ဘူးဖြစ်ပျက်ဒီဖြစ်ပျက်ကိုလည်းမမြင်ဘူးဖြစ်ပျက်တို့ရဲ့မမြင်မှမမြင်တော့ဒီအမားကလည်းတစ်ချက်အုပ်ထားသေးတယ်ဒီမာကြီးကြော်တော့မှညင်းငွေရမယ်ကိစ္စကြီးကိုလည်းပဲကိုကမလုပ်ရသေးဘူးဆိုတော့အဲ့ဒီကန္တာကြတော့မေးတာအလုတ်သဘောရနေပေါ်လာမှဖြစ်တဲ့အတွက်ဒါလုပ်ပြီးတော့မှပဲဒီဒါနှေးခြင်းလဲနှေးမယ်မြန်ခြင်းလဲမြန်မယ်အဲ့ဒါ
ပြောလို့မရဘူးမမြင်ရင်လည်းမြင်တယ်ခဏပဲဒီပြောတဲ့အချက်လက်တွေကမှတ်ထားပါအဲ့ဒါမှတိုက်ရိုက်ရှိပါတယ်ပါဠိတော်တွေကမေ့နေလို့ပါဠိတော်တိုက်ရိုက်ရှိတယ်ဟုတ်ပါဘူးဥစ္စာမှသောတေဤဓမ္မေစိတ်တံပရိဝါပိဖြစ်ဆိုပြီးတော့အခုကိုဖြစ်ပြရှုနေတဲ့ယုံနာတွေကိုပရိဝါပိဆိုတာတားလိုက်တာညီငွေလာတဲ့အခါမှာဒီဘက်ကိုတားပြီးတော့ဟိုဘက်ကိုငိမ့်တဲ့ဘက်ကိုပြန်ပြီးတော့ကတ်ဆိုပြီးတော့အဲလိုကတ်လိုက်လို့ရှိရင်စိတ်ကလှဲ့သွားအောင်အဲ့ဒါကိုစိတ်လှဲ့လိုက်တယ်ဆိုတာပေါ့တစ်ဘက်ကိုလှဲ့တယ်ဆိုတဲ့သဘောဖြစ်သွားတယ်ဒီဘက်တစ်ခုလွတ်ချတော့မှဟိုဘက်တစ်ခုပေါ်လာတဲ့သဘောပါအဲ့ဒါကိုပဲလဲ့တယ်လို့ပြောတာပေါ့စိတ်ကလည်းပဲအဲ့ဒီအချိန်ကျရင်တော့သိပါလိမ့်မယ်ဤသရာကိုယူထားတဲ့အာယုံကိုလွတ်ပြီးတော့နောက်အာယုံတစ်ခုသူလဲ့ယူမှာဘူးတဲ့ပါလဲ့ယူမှာဟိုအနေဥပမာပေးရင်ရပါတယ်လူတယောက်ဟာသဘာဝတစ်ခုပေါ့မိမိတို့နှစ်သက်တဲ့ဇာလံတစ်ခုရှိလိမ့်မယ်ဇာလံမထားပါနဲ့တခြင်းပဲထားပါတော့တခြင်းတဘုတ်ကိုကသိကြိုက်တယ်သိကြိုက်တော့ကဲဆဲတဲ့ထဲဖွင့်ပြီးနားထောင်အာရကနားထောင်တော့ပျော်တာပေါ့နောက်တစ်ခါနားထောင်ပျော်သေးတာပဲနောက်နားထောင်အခါတရားအခါတသောင်းတသိန်းနားထောင်ကြည့်ပျော်နိုင်မှာတော့မလားမပျော်နိုင်တော့မပျော်နိုင်တော့ဒီဟာကြီးကိုသူပါလို့ချင်ပိတ်ချင်းလာပြီပိတ်ချလိုက်ပေါ့ပြောင်းဆိုဘယ်လိုဖြစ်လာအခုမှနားထဲအေးသွားတာပဲပေါ်သလားမပေါ်ဘူးလားအဲဟိုဘက်ကပိတ်ရင်ဒီဘက်ကပေါ်တာပဲအဲ့တော့စိတ်ထဲမှာလေအဲ့ဒီခံစားချက်ပေါ်လာ။အခုမှအေးသွားတယ်၊လွတ်သွားတယ်၊ကျွတ်သွားတယ်အဲ့ဒါနိဗ္ဗာန်ပဲ။အဲ့ဒီသဘောပဲ။အခုကဒီဘက်ကဖြစ်ပျက်ကိုလည်းကိုကမမြင်ဘူး။ဖြစ်တာဖြစ်ဖြစ်ခြင်းတော့ဖြစ်ပြောနေ။နားထောင်နေတော့မဲ။ဖြစ်ပျက်ပေါ်မှာဘာဖြစ်လို့ဖြစ်ပျက်ကိုပြောလဲဆိုဖြစ်ပျက်မှာမသိဘူး။ဖြစ်ပျက်မှာမသိအောင်ဘယ်သူကအုပ်လဲ။ဒီအမည်နာမပြည့်ညတ်တွေကအကုန်အုပ်ထားတာ။အမည်တွေကကိုကိုငါတင်သူထင်းသူထင်းငါထင်းဆိုတော့ဖက်လိုက်ပြီးသူမကောင်းငါကောင်းတဲ့အဲ့လိုတွေနဲ့ခွဲခြားပြီးတော့အဲ့ဒီအမည်မပယ်နိုင်နေသမျှသဘာဝမပေါ်စိတ်တရားအဲလောဘအစွန်ဒေါသအစွန်ပြည့်ပြည့်ကပ်မြင်တိုင်းတွေ့တိုင်းမှာအဲအစွန်တစ်ဖက်ကိုပြည့်ပြည့်ကပ်တယ်ကြိုက်တယ်မကြိုက်ဘူးကြိုက်တယ်မကြိုက်ဘူးကြိုက်တယ်မကြိုက်ဘူးမသိရင်လည်းပဲဇဝေဇဝါနဲ့ပြီးသွားတာဘာမှမသိညာမှမသိနဲ့ပြီးသွားရောပြီးသွားပြီမဲ့အခုပြီးသလားဆိုတော့မပြီးနောက်တစ်ခုကထပ်ဖုံးတာနောက်တစ်ခုကအတင်းဒုံဆိုင်ပြီးလိုက်ဖုံးနေတာမျက်စိဘောက်ကဖုံးလိုက်နားဘောက်ကဖုံးနှာခေါင်းရှားခန္ဓာကိုထောက်လျှောက်ကိုဖုံးနေတော့ကိုကမမိပဲနဲ့အဲ့မှာလဲနေရောဒီတော့ဒါကြောင့်မလို့တရားလုံငန်းမှာအထိုင်ချအထိုင်ချပြီးတော့ဒီလောက်များနေတာစိတ်တွေရောက်ရက်ခတ်နေတာ哦တတ်နိုင်နေတာစိတ်တွေဝင်ပေါက်ထွက်ပေါက်မရှိအောင်ပိတ်ခိုင်းတာမျက်စိပိတ်အဲမှာခန္ဓာကိုယ်ငြိမ်ချလက်တွေငြိမ်ငြိမ်ထားပါးစပ်ပိတ်ထားအတင်းကြီးစိတ်ခိုင်းတာတော့မဟုတ်ဘူးပြီးတော့မှထွက်လေဝင်လေမှာစိတ်ကိုဖမ်းတစ်ချက်တည်းမိမယ်အဲတော့ထွက်လေဝင်လေတာတေချာမိရင်စိတ်ကဒီမှာငြိမ်သွားပြီငြိမ်သွားတော့မှခုနပြောတဲ့အမိတွေကိုဖယ်လိုက်အမိဖယ်လိုက်ရင်ရုပ်တဘာဝနံတဘာဝပေါ်လာမယ်။သဘောပေါ်ရင်လည်းပဲအမိတွေပြောက်။အမိတွေပြောက်ရင်လည်းပဲသဘောပေါ်မယ်။အဲအပြန်လန်ဆက်ဆက်။အဲဒီသဘောပေါ်တာတော့မှအဲဒီသဘောကိုအနိစ္စဒုက္ခအနတ္တဆိုပြီးတော့သူ့မှာဖြစ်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 နဲ့လောနေလို့အဲဒီဖြစ်ဖြစ်ကိုပါတစ်ခါလိုက်ပြီးတော့ညံထည့်ပြီးလိုက်ကြည့်။ညံထည့်ပြီးလိုက်ကြည့်ကြည့်ပါများတော့ဘာမှမထူးတော့ဘူး။ခုနဒီတစ်ချိန်နားထောင်ရတာကြာလာပြီးခါတသောင်းတသိန်းလဲကြာတော့ဘာမှမထူးရိုးနေပြီးထောင်းထောင်းညံ့ညံ့ကြည့်နေပြီးနားတော့ငီးလာပြီ။အဲညင်းဝေးလာပြီဆိုတော့မှအဲ့ဒါကြီးရချလိုက်ရလေရချလိုက်ကောလွတ်သွားအောင်အေးသွားအောင်ငြိမ်သွားအောင်အဲ့တော့မှဒါနိဗ္ဗာန်ဆိုပြီးတော့စိတ်မှာအာယုံတစ်ပေါ်တာဒီဘက်ကအမိတွေကလည်းပြန်ကတ်လို့မရတော့ဘူးဖြစ်ပျက်တွေကလည်းသူ့ကိုနှိပ်စက်လို့လှုပ်ရှားအောင်လုပ်လို့မရတော့အဲ့တော့အမိတွေကတ်လို့မရတဲ့အတွက်အပူတွေအေးတယ်ဖြစ်ပျက်တွေငြိမ်သွားတဲ့အတွက်လှုပ်ရှားမှုတွေငြိမ်တယ်အဲ့တော့အေးငြိမ်မှုဆိုတာနိဗ္ဗာန်ရဲ့သဘောဆိုပြီးတော့ဒါပြောပြတယ်စိတ်နဲ့သိပါတယ်ဒါဟုတ်ပါအချင်းရောအိမ်ငိတစ်ချင်းသားခေါင်းတိုင်းနားရေးသွားတဲ့ဆိုလိုက်တဲ့သိတဲ့စိတ်ကိုအဲ့ဒါကိုတစ်ဖက်လှမ်းမဟုတ်ဘူးအဲ့ဒါဥပမာပေးတာသူ့ကိုနိဗ္ဗာန်လို့သွားမတွေ့နဲ့ဟမ်ဟုတ်ပါဘူးအဲ့ဒါကတစ်ချင်းသားပြောတဲ့စိတ်ကိုဆက်လိုက်တယ်ဆိုတာအဲ့ဒါသိလိုက်တဲ့စိတ်ကိုပြောလိုက်တာသိလိုက်တဲ့စိတ်စိတ်ကသိရောသိတယ်အခုကတော့တစ်ချင်းသားထောင်ကြီးနားပူလောက်အောင်နားထောင်ကြီးပိတ်လိုက်ကြည့်စိတ်ထဲမှာဘယ်လိုခံစားအခုမှအေးသွားတာပဲဆိုတာဒါကဥပမာပေးပြတာနိဗ္ဗာန်ကြတော့အဲ့လိုအေးတာမဟုတ်ဘူးနိဗ္ဗာန်ကအဲ့လိုအေးတာမဟုတ်ဘူးဒီဘက်ကဖြစ်ပျက်တွေညင်းဝေပြီးသူ့ဘက်သူရက်လိုက်ရင်မဖြစ်မပျက်တဲ့အာယုံငြိမ်ပြီးတော့တဒန်းနဲ့သွားနေတဲ့အာယုံပေါ်လာလိမ့်မယ်အဲစိတ်ကအဲ့ဒါကိုသိမှာစိတ်ကအဲ့ဒါကိုသိမှာ
ဒီဒီသိရမှာမဟုတ်ဘူးသိရောသိတယ်အဲ့ဒါလားအဲ့ဒါအလုံးသဘောရပေါ်တာမလို့အခုလို့မေးပြီးတော့အာယုံနဲ့ပေါ်နေလို့ကတော့ဘလို့နီးနေမှာမပေါ်ဘာဖြစ်လဲဆိုတော့အလုံးတစ်ခုလုံးကြီးမှတိမှငရုတ်ဒီစားကြီးတော့မှစက်မှန်တိမှဟိုငရုတ်ဒီစက်တာဘလို့လဲဘလို့လဲမေးနေလို့ကတော့စက်တယ်ဆိုတာပဲတိမှဘလို့မှမတိနိုင်ပြီးတော့အလုံးကနေပြီးတော့ပဲပေါ်လိုက်မယ်ဒါကမပြောချင်လို့ပိတ်လိုက်တဲ့စကားမဟုတ်ဘူးဒါမှဒီလမ်းလျှောက်ရင်ဒီကိုရောက်မယ်ပြောပြီးပြီကိုမလျှောက်ဘဲနဲ့ဒီလိုကြီးမေးနေလို့ကတော့အဲ့ညာမေးရအောင်နော်အာဥဘယ်လိုရောက်သွားလဲဘယ်လိုရောက်သွားလဲမေးလမ်းလျှောက်လို့ရောက်တာပဲသိတယ်ခိုးနေရာရောက်တဲ့ခါကြီးပြောပြလဲပဲဘလို့မှပြောပြလို့မရအောင်တခါဥပပေးတယ်မလားငားနဲ့လိတ်တယ်ကြားဘူးတယ်မလားအဲရောက်ဘူးတယ်လိတ်ကအပေါ်မှာကုန်းဘုံကနေငားဟုတ်ပြန်ပြောရအောင်ကုန်းဘုံမှာကွာသိတာဒါပဲတိပင်တော့တော့ရေးမိတယ်ငားကအာမဟုတ်မင်းပြောတာဘာမှမဖြစ်နိုင်နော်ဘာမှမဟုတ်ပါဘူးဆိုပြီးငားခံရင်အာမဟုတ်ပါဘူးဆိုပြီး तू อ่ะမေးရောကဲတကယ်လို့ကုန်းပေါ်မှာသူရေထဲမှာလို့အသက်ရှူလိုက်ရင်ဘလုံးစီတက်လာဆိုတော့လက်ကအဲ့ဒါတော့မဟုတ်ဘူးအဲ့ဒါမဟုတ်ဘူးဆိုတော့ငါကပြန်ပြောတယ်ငါပြောစားပဲမင်းဘာမဟုတ်ဘူးဆိုတာအဲနောက်တစ်ခါကျတော့ပြောပြန်အောင်အဲရေထဲမှာဒီလိုသွားရင်လိုင်းတွန်းလေးတွေထတယ်ကုန်းပေါ်မှာရောသူအဲ့လိုသွားရင်လိုင်းတွန်းထသလားဆိုတော့အာဒီလိုလည်းမထဘူးငါပြောစားပဲမင်းဘာမဟုတ်ဘူးဆိုတာနော်ငါကပြောတာဘာပြောစားငါပြောစားပဲမင်းဘာမဟုတ်ဆိုတာအောက်သွားလို့မြေကြီးရောက်ရင်အနယ်တွေထတယ်ရေထဲမှာကျတော့အနယ်ထတာဘူးကုန်းပေါ်မှာလည်းပဲအဲ့လိုထလာပြီးတော့စိတ်ကဒါလည်းမဟုတ်ဘူးပြောအဲ့တော့ငါကဆုံးဖြတ်ချက်ချတယ်လေငါအစတွေကပြောတာပဲဘာမှမဟုတ်ပါဘူးဆိုတာအဲနိဗ္ဗာန်အဲ့လိုပဲအခုလို့ပြောပြနေလို့ကတော့ဘာမှမဟုတ်ပါဘူးဆိုတဲ့စကားလုံးနဲ့ပဲဆုံးသတ်တော့မှာအဲ့ဒါလို့ဆုံးသတ်သွားလိမ့်မယ်သူကဘာလဲဆိုတော့အလုံးလုံးလို့သိရတဲ့ကိစ္စကိုလုံးဖို့အတွက်လမ်းစဉ်မှန်မှန်သာလုပ်အမိတွေဖဲဆိုဖဲမဖေရသေးပဲနဲ့တော့ဘယ်တော့မှမမြင်ဖြည့်ပြည့်ကိုအိစ္ဆဒုက္ခအနတ္တနဲ့မုံလောက်အောင်ကြည့်ညီငွေလောက်အောင်ကြည့်ဘာမှမထူးဆက်ပဲလို့သိလောက်အောင်ကြည့်အဲ့ဒါလောက်ထိကြည့်ပြီးပြီဆိုရင်တော့ပြောစရာတော့မလိုတော့အခုပြောရတာတော့မှတော်တော်လေးကိုလေးပုံနဲ့ပြောရမှာဘယ်ဟုတ်မလဲဆင်ခြင်ညာမဟုတ်ဘူးပွားများတဲ့ညာဘာဝနာမရခေါ်တယ်သုတမယစိတ်ဓာမယဘာဝနာမရသုံးခုရှိတယ်အခုကြားတာသုတမယပဲရှိသေးတယ်သုဒ္ဓမယနောက်မှာမှလေ့ကျင့်ရင်စိတ်ဓာမယဆိုတာပေါ်လာလိမ့်မယ်စိတ်ဓာမယနောက်မှာမှပွားများပြီးတော့ပုပ္ပများလို့ပေါ်လာတဲ့ဉာဏ်ကြတော့ဘာဝနာမယအဲဒီကကြတော့ခိုင်မြဲသွားပြီသူများတွေပြောစရာလည်းမလိုတော့ကိုယ့်ဘာသာကိုတည်သွားပြီအဲဒီထိရောက်အောင်မှာအခုကတော့သုဒ္ဓမယပဲရှိသေးတယ်ဇာဘူးနာဝပဲသူလည်းပညာပဲပညာအရေးအသွေးกว่าတာပေါ့ပြီးတဲ့ဆိုတဲ့ဉာဏ်ပညာအရေးအသွေးกว่าတာပညာ1နဲ့3ဆိုရင်ဒါပညာ1ပေါ့သုဒ္ဓမယပညာ1ပေါ့စိန္ဒမယပညာ1ပေါ့ဘာဝနာမယက3ပေါ့သူ့မှာရှေ့ဆက်တိုးစရာမရှိတော့ပညာဂိတ်ဆုံးသွားပြီအဲ့လိုသဘောပေါ့တတိယတော့တခုတည်းအဲ့ဒီလုပ်ငန်းစဉ်တကယ်လို့ဝင်ပြီးတော့ဆက်ပြီးတော့ဟိုမလေးချစ်ဘူးဆိုရင်ပျောက်သွားမှာလားပြန်ပြီးတော့ဥမာဒီလမ်းစဉ်လျှောက်ပြီးသွားပြီဒီလမ်းရောက်ပြီးသွားပြီပေါ့နော်ဒီဟာကိုလည်းသဘောတရားမြင်ပြီးသွားပြီဆက်ပြီးတော့ဟိုအလေးချင်းမလုပ်ဘူးဆိုရင်အဲ့ဒါပြန်ကြသွားနိုင်မှာမဟုတ်ဘူးမကြသွားဘူးယေရှုမတ်နဲ့တခါပြောပြီးပြီရေခွက်တစ်ခွက်ကိုရေကိုအပူဒီဂရီ100ဒီဂရီပေးလိုက်ရင်အဲ့ဒီရေဟာကျက်သွားအဲ့ဒီရေပြန်အေးသွားလဲရေစိမ်းမဖြစ်တော့ဘာခေါ်လဲဆိုတော့ရေကျက်အေး100ဒီဂရီမပြည့်သေးသမျှတော့ပြန်အေးသွားရင်ဘာခေါ်လဲရေစိမ်းသောတာပန်ဖြစ်ပြီးသွားပြီးနောက်မှာ100ဒီဂရီပြည့်သွားပြီသူကသူဘလို့နေနေချွန်းထိုးမောက်ခုံနေနေဘလို့ပက်လက်လန်နေနေသူကနိဗ္ဗာန်မြင်ပြီးသားပဲမြင်ချင်းချိန်မြေးပြန်ကြည့်လို့ရအရေးသေးတူပဲအဲခန္ဓာရင်ရှိမရှိမှာတော့ကွာတယ်သောတာပန်ရင်တူပြီမဲ့ခန္ဓာရင်ရှိတဲ့သောတာပန်နဲ့ခန္ဓာရင်မရှိတဲ့သောတာပန်အဲ့ဒါကွာတယ်ဘာကွာလဲဆိုတော့ဘာဝနာမရမှာကွာတယ်ပွားများမှုအာကောင်းတဲ့ပုဂ္ဂိုလ်ကြတော့သူကပိုခန္ဓာရင်ဒါကြောင့်သောတာပန်ကခုနှစ်ဘဝနေတာလည်းရှိတယ်ငါးဘဝလောက်နေတာလည်းရှိတယ်တဘဝတည်းနဲ့သွားတာလည်းရှိတယ်ဆိုတော့ဧကပီစီတို့တတ္တခတ္တုတို့ကောလံကောလာတို့ဆိုပြီးခွဲပလိုက်တာဘာဝနာကမ်းမှာကွာပါတယ်နိဗ္ဗာန်မြင်တာအတူတူပဲသို့တော့အဲ့ဒီနိဗ္ဗာန်တို့ပြန်မပွားဘူးထက်ကြိမ်ညာစွာနဲ့ပြန်ပြီးတော့အာယုံမျိုးမဆင်ကျင်ရင်သူတို့ကကြားတယ်တကယ်လို့အာယုံမျိုးဆင်ကျင်တော့အဲ့ဟာသူကမြန်တယ်တဘောကနဲ့เนาะဧကပီစာဧကပီစီဆိုပြီးတော့ဧကပီစာပဲလေတဘောကပဲအဲ့လိုနေပြီးတော့ဒါနိဗ္ဗာန်ကိုကူးသွားတဲ့ဘုရားပေါ့ယန္တာဖြစ်ကိုသွားတဲ့ပုံကိုရှိပါတယ်အဲ့လိုမှမဟုတ်ရင်တော့သူတို့ကကြားတတ်တယ်အဲ့ဒီဟာကိုခဏခဏပြန်ရောက်ဖို့တော့မလွယ်ဘူးပေါ့ပြန်ပွားများနေပြန်ရောက်ဖို့မလွယ်တာမဟုတ်ဘူးရောက်တယ်သူကမေ့နေတာတတိမထာဟုသာကတော့ကသွားကနေကနေနေတယ်
เดี๋ยวนิพพานขณะนั้นอายุไม่อยู่ป่ะแต่ชั่วจ้ะတော့นิพพานขณะนั้นอายุอยู่ดิไอ้หลุชื่อตัวขณะขณะอายุอยู่ในปุคคะชื่อตัวผู้ปูนี้ได้ขณะขณะอายุไม่อยู่ในปุคคะအဆုံးသားမှာတော့သူတို့ခုနှစ်ဘဝတည်းမပို့ဘူးမပို့ပေမဲ့အဲအဲ့ဒီလောက်ထိအောင်သူတို့လက်ပြီးတော့နေနေနေဦးမယ်တင်ပါနေနေနေဦးမယ်ဒါပေမဲ့သူတို့ဒီကစိတ်ချနေရပြီပြန်မလှဲ့တော့အပဲလေးဘုံပြန်မကြတော့ဘဝတဏ္ဍာလုံးဝဟိုအပြတ်ဘဝတဏ္ဍာထွက်မဲ့ပုံစံဒီသာပေါက်ဖြစ်နေတယ်ဒီသာပေါက်ဖြစ်နေပြီသူကပွားများတာမပွားများတာနဲ့မဆိုင်ဘူးဗျာအလေးရှိဟင်ပွားတာဆိုင်တယ်လေပွားများတာမြန်ရင်သန္တရာကအမြန်ဆုံးသူကျွတ်မယ်ပွားများတာမမြန်ရင်ကျွတ်တော့ကျွတ်မယ်ဘဝနည်းနည်းကြာသွားမယ်ရတယ်သူကမြန်မြန်ရတယ်ဆက်မလုပ်ပဲနေရင်သူလည်းပဲအပူသောကတွေနဲ့လဲဒါပေမဲ့သူတို့ရဲ့အပူသောကကလူများလို့မတူတော့သိပ်ပူလာရင်သူတို့ကတည်ပူလာမှန်းလဲတည်တယ်အဲ့ဒီအပူရဲ့ထွက်ပေါက်ကိုလည်းသူကတည်အမှန်ပုံကိုယ်တွေဟာပူလို့ပူမှမသိဘူးပူလို့ပူမှသိလဲမထွက်တာဘူးသူတို့ကထွက်တတ်တယ်ဘိုးတော်ကဥစဉ်ခေါ်တာတာရှိတယ်ဘဝစမ်းရည်အာရည်ဆိုပြီးတော့ဒီအာရည်လေးတစ်ခုရထားတဲ့သူတို့လဲကိုယ်ဘေးနားမှာစမ်းကြောင်းလေးစမ်းရည်အာရည်တစ်ခုရှိတော့အပြင်ကပြန်လာရင်ထဲပူရင်ရည်လေးခတ်တော့လိုက်အေးတော့အာခန္ဓာကိုယ်ကပူရင်ရည်ထဲဆင်းစိတ်လိုက်အေးတော့အဲ့ဒါသောတာပန်ပုံကိုယ်တွေဟာအဲ့ဒါလိုစမ်းရည်အာရည်ရထားတဲ့သူလိုပဲသူတို့ရင်ထဲမှာလောဘပူဒေါသပူတွေတိတ်ပြင်းထန်လာရင်နိဗ္ဗာန်အာရုံပြုလိုက်စိတ်ချင်းအေးတော့အမှမရှိတော့အဲ့လိုနီးနဲ့ခဏခဏလှုပ်တဲ့သူကြတော့ဒီအေးဒါကခဏခဏရပြီးတော့သူကအမြန်ဆုံးအပူတွေအပူတွေနောက်ကတိတ်မခံရတော့ဘူးတချို့ကြတော့လည်းပဲအဲ့လိုပဲတာမာဖြစ်မဲ့မိမိရော့ရော့နဲ့နေရင်ဒီလိုပဲဟိုပါပေါ့ကြာသွားတာပေါ့ကြာပြီမဲ့သူ့မှာသူတို့ကရတာပြီးသားဒီဆိုင်ရိုင်ရှိပြီးသားသူတို့မစိန်ရင်လို့တာမစိန်ပါဘူးနော်အပူတန်လေးသူတို့ခံနိုင်သေးတယ်ကွာခံနိုင်သေးတယ်ကွာဆိုပြီးဒီတိုင်းရနေတာမခံနိုင်တော့ရင်သူတို့ကခုံချလိုက်တော့အဲနိဗ္ဗာန်ကိုအဲ့လိုပေါ့အရှင်ပြားဆိုလို့ကရေကူးတတ်တဲ့သူတို့ပေါ့တခါရေကူးတတ်ထားပြီးရင်နောင်ဘယ်တော့ကရေထဲကိုပြစ်ချပြစ်ချသူပြန်ကူးလာတဲ့သဘောအဲ့လိုလားဗျာအဲ့ဒါတတ္တိတွေတိုင်းဒီတိုင်းရှိတယ်လေတတ္တိဆိုရယ်ဆိုရင်တတ္တိဟာအဲ့ဒါတတ္တိလို့ခေါ်တယ်တတ္တိတိုင်းကအကုန်ရှိတာပဲစက်ဘိန်စီးတတ်တဲ့သူကလည်းစက်ဘိန်မတွေ့ခင်မရှိဘူးစက်ဘိန်တွေ့ရင်ရှိတယ်ပေါ့ကံရဲ့အကျိုးပေးတွေကအဲ့ဒါကံရဲ့အကျိုးပေးတွေလို့လည်းပြောလို့ရတယ်။အဲ့ဒါဟိုတုန်းကပဋ္ဌာန်းကမ္မပစ္စည်းမှာအဲ့ဒါကြီးပြောထားတာရှိပါတယ်။စာဖတ်တတ်တဲ့သူကစလုံးမတွေ့ရင်မဖတ်ဘူး။စလုံးတွေ့ရင်ဖတ်လို့ရတယ်။စလုံးမတွေ့မချင်းရတော့သူစလုံးဖတ်တတ်တဲ့စာဖတ်တတ်တဲ့တတ္တိကမပေါ်ဘူး။အဲ့ဒါကြတော့တတ္တိခေါ်တာ။ဘိုးဘကလည်းအဲ့ဒါတတ္တိပြောမှာပေါ့မေဃတတ္တိပေါ့မေဃတတ္တိပေါ့သူတို့ကနိဗ္ဗာန်ကိုအာယုံပြုခြင်းချက်ချင်းအာယုံပြုလို့ရတယ်။မပြုခြင်းလည်းသူတို့ကနေတယ်ဆိုလိုတာဝိသကာတို့ဆိုခုနှစ်နေ့ရာဖြစ်တယ်သူကသူယောက်ျားယူတယ်ယောက်ျားယူတဲ့အချိန်ရင်ယူသားမွေးချိန်ပဲနိဗ္ဗာန်အာရုံပြုမလဲသူတောင်မလို့သားတွေသမီးတွေမွေးတာသူအဲဒီမှာပျော်တဲ့အချိန်ပျော်တယ်သို့တော်လည်းပဲသူတို့ဒီကလက်မှတ်ရထားပြီးထွက်ခြင်းထွက်လို့ရပြီထွက်ခြင်းထွက်လို့ရပြီသူတို့မထွက်ခြင်းတယ်လို့လက်နေရင်လည်းပဲနောက်ဆုံးသူတို့ရဲ့တရားရဲ့အရှိန်ဟောတတ္တိယခုနှစ်ဘဝတက်တော့မကျော်ဘူးခုနှစ်ဘဝတက်တော့မမဟုတ်ဘူးသူကသူတွန်းတင်ပါလားအလိုလျောက်ကိုတွန်းတင်တယ်တရားရဲ့တတိအခုဒကမကြီးဒီနေ့နည်းနည်းသိတယ်နောက်တနေ့လာရင်နည်းနည်းပို့သိသွားတယ်အဲ့ဒါတရားရဲ့တတိသွားရင်လာရင်ねဘဝအတွေ့အကြုံကဥစဉ်ပြောတာပဲတရားဆိုတာကိုယ်ဘဝဖြစ်စဉ်လေဘဝဖြစ်စဉ်မှာအတွန်းတိုက်တွေလာတာပဲအတွန်းတိုက်တွေလာရင်အပူတွေလာပြီအဲ့ဒီအပူတွေကသူကရှင်းသွားရှင်းသွားရင်ねနောက်ဆုံးသူတို့လက်တာငင်းငွေတော့ကဲမထူးတော့ပါဘူးဆိုပြီးဝင်တော့သူတို့ကတဖြည်းဖြည်းအသိဉာဏ်ရင့်တာပဲလေပြပင်းနေကြီးရင့်တယ်လို့ပေါ့အတိဟာတဖြည်းဖြည်းနဲ့သူ့ဘာသာကြီးပြီးရင့်တယ်လို့သူတို့ကတေချာဘောက်ကိုဟိုပါပေါ့လက်မရပြီလားဆိုတော့ရှေ့ဆက်သွားတယ်ကိုကအဲ့ဒီအဆင့်ကိုမရောက်သေးတဲ့အခါကျတော့ထပ်မရင်ထပ်မရင်သူတို့ကတော့အလကားနေလဲရင့်တာပဲအလကားနေလဲရင့်တယ်ဆိုပေမဲ့သူတို့စိတ်ထဲမှာတရားနဲ့တွေ့ရင်တွေ့သလောက်သူတို့တက်တရားကိုအထူးရှာเสียရလဲမလို့တော့သူတို့တကယ်လို့များသောတာပန်ပုဂ္ဂိုလ်တွေတရားနာကြတယ်ဆိုတာကနောက်လူတွေအစင်လာပေါ့တရားရဲ့ဂုံတတ္တိနဲ့နောက်ကပုဂ္ဂိုလ်တွေအစင်လိုက်ဖို့အတွက်သူတို့ကလှုပ်ကြတာဘာဖြစ်လို့အစင်လိုက်ဖို့အတွက်လှုပ်လဲဆိုတော့ဒါတရားလမ်းကြောင်းကို
မဟုတ်ရင်နောက်လူတွေကပြောမှာပေါ့သောတာပန်ရင်ဖြစ်နေပြီတရားလေးတော့ငေါငေါမနာဘူးဆိုပြီးတော့အဲ့ဒါလို့ဒိဋ္ဌာနုပတိခေါ်တယ်နောက်ကလူကြည့်ပြီးတော့အတူလိုက်တယ်အရှင်မဂ္ဂတ္တဝကြီးကြောင့်ပြောတာပဲအရှင်မဂ္ဂတ္တဝသာသနာတော်မှာနံပါတ်3အကျင့်ကောင်းတယ်မျိုးရိုးကောင်းတယ်သူရဟန္တာဖြစ်နေမှာဘာမှမကျင့်လည်းရဒါပေမဲ့ဒုတင်ဆက်သုံးမှသူကျင့်နောက်ပုဂ္ဂိုလ်တွေအတူလိုက်အောင်လို့အဲ့ဒါရှေ့ရနေဥဆောင်လမ်းပြအကျင့်အကျင့်ကိုသူကကျင့်ပြတယ်သူတို့ကဘာမှကျင့်ကြရမရှိတော့ရဟန္တာဖြစ်တဲ့အစာမှာသတ်မှတ်ထားတဲ့အချက်ချက်ရှိတယ်နာဗရံဣဒ္ဓဒါယတိအပညာတေပါဠိလိုပြောရင်နာဗရံဣဒ္ဓဒါယတိဆိုတာနောက်ထပ်ပြုလုပ်ွယ်ကိစ္စနာကမရှိတာအပရံဣဒ္ဓဒါယနောက်ထပ်ပြုလုပ်ွယ်ကိစ္စမရှိတော့ဘူးလို့အပညာတေတိအဲ့မှာနာဗရံဣဒ္ဓဒါယငါတို့မှာဘာမှလုပ်စရာမလိုတော့ဘူးဆိုတဲ့အတိညာအဲ့ဒါကိုသူတို့ကိုယ်တိုင်သူတို့သိကြတယ်ရဟန္တာပုဂ္ဂိုလ်တွေအပညာတွေဒါပေမဲ့သိပေမဲ့သူတို့ဟာတီးကြအကျင့်တွေကိုကျင့်သူတို့ရဲ့ဘဝဟိုးလုံးကပါရမီဖြစ်လာတဲ့ပါရမီတက္ကံအခြေအနေရသူတို့ကကျင့်ပြတယ်ဘာဖြစ်လို့ကျင့်ပြလဲဆိုတော့ခုနဆိုတဲ့နောက်ပုဂ္ဂိုလ်တွေအတုလိုက်အောင်လို့အတုယူပါစေကောင်းတဲ့အတုတွေယူပါစေဆိုပြီးတော့သူတို့ကကျင့်ပြတယ်ဒီတိုင်းပဲသောတာပန်ပုဂ္ဂိုလ်ဟာတရားမနာလဲသူတရားသူနှလုံးသွင်းပြီးအချိန်တန်တော့ပရိနိဗ္ဗာန်ဆိုတဲ့ရဟန္တာဖြစ်ဖို့သူရောက်မှာရမှာဒါပေမဲ့သူတို့ကတခါတည်းရန်တရားနာရတရားပွဲနဲ့ကြုံတဲ့အခါနာရတရားမှာအနေမြင့်ရဲအဲကောင်းတာမကောင်းတာရဲသူတို့ကမခွဲဘူးတရားရဲ့အရေးတွေ့သိပုဂ္ဂိုလ်အားလျော်စွာဒီပုဂ္ဂိုလ်ကတော့ဟောဒီလောက်ပဲဟောနိုင်တယ်ပြောနိုင်တယ်ဒီပုဂ္ဂိုလ်ကတော့ဒီတဲ့သူပို့ပြောနိုင်တယ်ပို့ပြောနိုင်တယ်သူတို့နားလေတယ်ဒါပေမဲ့တရားကိုနှိမ့်တယ်မြင့်တယ်သိတယ်ကြီးတယ်ပုဂ္ဂိုလ်ပေါ်လိုက်ပြီးတော့သူတို့ကမယုံမသိမဖြစ်ဘူးတရားအလုံးကုန်ကောင်းပြီမဲဒီတရားသူတို့မသိလားဆိုတော့သိတယ်ဒီထဲပို့ပြီးတော့လည်းပဲသူတို့သိတာရှိတယ်ပေါ့သို့တော်လည်းပဲခုနပြောသလိုဒိဋ္ဌာနုပတိဆိုပြီးတော့မျက်မြင်နဲ့နောက်ကလူတွေအတုလိုက်အောင်ဆိုပြီးသူတို့ကတရားနာကြမေးပါမေးရရှိတယ်ကျွန်တော်တားဉာဏ်စင်တွေကိုပညာစင်စိတ်တယ်အပညာရဲသွားမှာပဲအမောဟပေါ့အမောဟဆိုတဲ့ခုနပြောတဲ့ကုသိုလ်ထဲမှာပါတယ်အမောဟလည်းထည့်ရမယ်အမောဟနဲ့ပညာအတူတူပဲဟင်ရပါတယ်မေးပါမေးတာဘာပြဿနာမရှိဘူးဟာကဲဒီ